ကျေးဇူးအားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ Love Story Channel ကနေကျေးဇူးသူပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ပရိသတ်တွေကိုကျွန်တော်တို့ Channel ကနေဇလံအသက်လေးတစ်ပုဒ်တင်ဆက်ပေးတော့မှာဖြစ်ပါရစေ။မင်္ဂလာရေးသားထားတဲ့ပြားရည်စန်းဆိုတဲ့ဝတ္ထုဇလံလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားကြတာလည်းဖြစ်ပါရင်ရှင်။ဇလံလေးကိုမစသေးခင်မှာတော့အရင်ဆုံးကျွန်တော်ရဲ့ Channel ကို Subscribe နဲ့ Notification ခေါင်းဆောင်လေးဖွင့်ခဲ့ပြီးဖို့တောင်းဆိုကြပါရစေ။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုဇလန်လေးကိုအခုပဲစတင်လိုက်ပါတော့မယ်။မင်းဆိုကို့ကိုပတ်စံသုံးသောင်းချီကွာ။လက်ဖက်ရည်တောင်းနေတဲ့မင်းဆိုတီးသွားပါရဲ့။ပါးစပ်အတွင်းကလက်ဖက်ရည်တွေထွက်ဆင်လာသလို Three စိတ်ပြက်လက်ပြက်နဲ့လဲမင်းဆိုသတွေးထွေးလိုက်တယ်။ရှေ့တက်တဲ့မှာဝင်ထိုင်လို့မပြီးသေးခင်ပတ်စံချီတဲ့နိုင်တကာကိုအတန်တိတ်ဆဲပြီးတော့မင်းကွာသူများစားတောက်ကောင်းပြီဆိုလို့ရှိရင်လာပြီ။နည်းနည်းပါးလိုက်တီစမ်းမှာမတိကျင်ဘူးကွာ။ဟုတ်မမင်းဟာဟုတ်တယ်လေကွာအလိုက်တိနေပတ်စံကြည့်ဖို့ပြောထွက်မှာမဟုတ်ဘူးကွာအဲ့ဒါကြောင့်အလိုက်မတိရကဲမင်းဆိုချီးစမ်းပါကွာနိုင်တကာအာမနာတန်းပြောပြနေမင်းဆိုနှကန်းတဝိုက်ကိုတီရှူနဲ့တစ်ချက်ပုတ်တော့ပြီးတော့စားပြရစီတောက်ပြရစီအောင်ကွာကဲကဲစားပြီးလို့ရှိရင်တော့ချီးကွာ3000တိတိနော်တပြားမှမရောစီနဲ့နိုင်တကာကလုံရင်ကိုပဲထမှန်ပြောပြီးတော့ခရရရရှင်တွေတစ်ခွက်ကိုငှဲ့ပြီးတော့တောက်ပါလေမင်းဆိုဘာမှမပြောတော့ပါဘိုက်ကစားနေရမှုကျုပ်ဥပူတင်ဆိုင်ရင်နဲ့လက်ဖိရည်ကိုဂမန်ကတန်းတောက်လိုက်တယ်တောက်ရင်းစားရင်နိုင်တကာကိုကွက်ကြည့်ကွက်ကြည့်ကြည့်တယ်နိုင်တကာမျက်နာကစိတ်ရှုပ်ထွေးနေတယ်လို့ညနေကလည်းပါနေရမှုနေစမအောင်မင်းဒီနေ့ကားဆွဲရမလားဆွဲတယ်အဆင်မပြေဘူးလားဘူးကြီးကွာပြက်ပြက်ကြီးပြောလိုက်တဲ့နိုင်တကာအတန်ကတစုံတစ်ယောက်အပေါ်မကြည်မနှံ့နိုင်တဲ့ဒေါသတွေနဲ့အပြားခံနေတယ်မင်းဆိုပူတင်စားလက်စားကိုတက်ပြီးတော့တနေလုံးဘူးကြီးလာဘူးပေါ့ကွာဘူးဘူးဘယ်ဘဝရေစမ်းမန့်ကိုမသိဘူးဘူးမနဲ့ကိုစုံလာဟမ်ဘူးမဘယ်ရဘူးမတော့ကွာမင်းဆိုမေးတဲ့အခါမှာတော့သူ့မျက်ဝန်းမှာမြင်ယောင်လာပါတယ်ဒီဇိုင်းကခစ်ဆန်ဆန်အလားပြန်တဲ့တာမန်မင်းကလေးထက်ထူပါတယ်စပင်ကိုလှိုင်းပုံစံဖြစ်အောင်သုံးယောင်ချဲထားတယ်အဝရဲ့မော်ဒန်စင်းရဲ့အနီဆွေဆွေရဲ့ခါလာချထားတဲ့အဲ့ဒီသဖြင့်၃ယောက်ချဲကဘယ်တစ်ဖက်မှာနရွက်ဖုံးယုံအချွန်ဆွဲလေးနဲ့ဖြစ်ပြီးတော့တန်တစ်ဖက်ကကြောတစ်ဖက်လောက်ထိကိုရှည်ကြနေတယ်။မျက်နှာစိတ်အပိုင်းအသီးသီးပေါ်မှာကာလာတို့ကအယောင်ဆုံးနေ။နောက်ပြီးသူမကိုသူမကိုရီးယားမင်းသမီးဝင်စားတယ်ထင်လားမသိပါဘူး။သွေးကြောစိမ့်တွေပေါ်လင်းတဲ့ပေါင်လုံးဖြူဖြူတဝက်ပေါ်နေတဲ့စကက်တူတူကကလေးနဲ့အပေါ်အင်းကြီးတူတူလေးကလည်းခါဖုံးလူယုံဖုံးယုံပဲဖြစ်ပါရဲ့။လက်ကလေးနဲ့ကိုအမူအရာလှုပ်ရှားယုံနဲ့ဘိုက်သားတဝင်းဝင်းပေါ်နေပါရဲ့။တောက်ချွန်ဖနက်က6လက်မမကပါ။အရက်ကလည်းရှည်သွဲတော့သူမပုံစံကိုကထင်ရှားနေတယ်။ပခုံးလွယ်အိတ်ဝိုင်းကြီးကိုဘေးလွယ်ထားသလို fashion နဲ့လိုက်အောင် fancy ပုံစံရတနာအစစ်တွေကိုစင်ထားသေးတယ်။မျက်နှာလေးကတလောကလုံးကိုဇောင်းတင်ထားသလိုပါ။မာကျွတ်နေတဲ့မျက်နှာကလူပေါ်ကျော့ဟန်မူရမျိုးဖြစ်ပါရဲ့။အစိမ်းနီ fashion company ရှေ့မှသူ့တက္ကစီကောင်ကိုလက်ထားစီးပြီးတော့အိမ်မန်ဆွမ်းအားအစစ်မြင့် coffee ဆိုင်ရှေ့မှရက်ခိုင်းတယ်။သူလဲရက်ပေးလိုက်ရမှာတော့ငနေမကကားပေါ်ကနေတုတ်ခနဲ့ဆင်းချသွားတယ်။ဟာဟေးဟေးဟေးတက္ကစီကပေးသွားအောင်လေကွာ။သူကမန်းကတန်းအော်တောင်းပါတယ်။သူမခြေလမ်းဆက်ခနဲ့တွန့်သွားပြီးတော့သူ့ကိုပူကြည့်ကြည့်တယ်။ပြီးတော့ခနဲ့တလူအမူအရာနဲ့ပြောင်းလဲသွားတယ်။စောင့်နေပေးမယ်။ခက်ပြက်ပြက်ပြောပြီးတော့ coffee center ရဲ့ဖနက်တန်တောက်တောက်ပေးပြီးတော့ဝင်သွားတယ်။သူမပြောတဲ့အတိုင်းပဲသူကားထဲပြန်ထိုင်ပြီးတော့စောင့်နေရတယ်။တချို့ခီးတွေကဒီလိုပဲမဟုတ်ပါလား။ကိစ္စလေးရှိလို့ခဏတစ်ဖြုတ်ကားပေါ်အဆင်ပြီးရင်ပြန်တက်လာလိုရာခီးကိုသွားတက်တာမို့သူနားလည်းမူပေးပြီးတော့စောင့်ကြည့်နေလိုက်တယ်။အတန်ကြာတဲ့အထိသူမပေါ်မလာပါ။လာနိုးလာနိုးနဲ့စောင့်နေလိုက်တာတနာရီမကလို့နှစ်နာရီထိုးလူပြီးဖြစ်ပါတယ်။သူဆက်ပြီးတော့မစောင့်ကြတော့ပါ။ထိုင်ဆောင်ရင်းနဲ့အချိန်ဖြုံးမဲ့အစားလမ်းမှာရှောင်မောင်းနေရင်ခီးတဲ့ရဖို့တေချာတယ်။ဒါကြောင့် coffee ဆိုင်ထဲကိုလမ်းဝင်နေသူမစီကတက္ကစီကတောင်းပြီးတော့သူ့လမ်းကြောင်းသူရုံးမယ်ဆိုတဲ့သဘောနဲ့ပါ။ဆောင်းဝိုင်းတိုင်းမှာအပြည့်ဖြစ်နေပြီမဲ့သူမကိုမမြင်ရပါဘူး။ကောင်တာမှာထိုင်နေတဲ့အမျိုးသမီးကိုမေးမိတယ်။ဒီတော့မှအပေါ်တက်တီးတန့်ခံနေမှာတဲ့။ဒါနဲ့အပေါ်တက်သွားပြီးတော့အပေါ်တက်တီးတန့်ခံတာဝန်ခံကောင်တာမှာသွားပြီးတော့ပြန်သွားပြီတဲ့။နိုင်တကာမေးရိုးတက်လျှောက်ခံပြင်းပြီးတော့လှုပ်ခါသွားတယ်။လူပုံကဆိုရှယ်ကျနေပြီးတော့အခုတော့လှည့်ပတ်ညာဝါအတွမ်းမဲနောက်ကျမှတီးခွင့်ရတဲ့ဖြစ်ရင်မှတက္ကစီကရှုံးလို့သာမကသူ့အချိန်လေးလည်းပြုံးရတယ်။သူမညာဝါသွားမှန်းသိလို့ကားရှောက်မောင်းနေတော့လေခီးတယ်မရပါဘူးဒါပြင်ကားကစီချေးပြီးပြီးတော့ထိုးရက်သွားလို့ဝက်ရှော့ပြရသေးတယ်နောက်တော့ခီးတယ်ရပါတယ်ဘူးကလက်စကားပြောတဲ့အဲ့ဒီခီးတယ်နဲ့လည်းအဆင်မပြေပါဒီလိုနဲ့အဲ့ဒီနေ့တနေ့လုံးဈေးဥမပေါက်ဖြစ်ရတယ်အဲ့ဒါတခြားကြောင့်ဟုတ်ရောလားမင်းကွာ
မင်းဆိုးကဥဆောင်ပြီးတော့ရှိလိုက်တဲ့အခါနောက်မှရောက်လာကြတဲ့သူရောနဲ့အောင်စင်တို့ကပါအားရပါရရှိကြတယ်။ရှိတာသူ့ကိုတယောတာမဟုတ်မှန်းသိပေမဲ့သူ့စိတ်ထဲမှာတင်းနေတာမို့။ဘာရှိတာလဲကွာမင်းတို့ကရှိစရာဟုတ်ကွာ။သူရောကကြာစိတ်တစ်ခွက်လမ်းမရင်းနဲ့ပြောတယ်။သူကမျက်မှောက်ကုပ်ပြီးတော့ဟဲ့အောင်လေဒီမှာငါခံလာရတာနော်။ငါတို့ကောင်းနေလဲကြုံဘူးပါရဲ့ကွာ။အောင်စင်ကအရင်ရရင်နဲ့စာနာတယ်လို့ပြောတယ်။အင်းနေတဲ့ရှင်တွေးတငုံကိုသူကမောတောင်းရင်နဲ့ကိုလောက်ဘူပိတ်မယ်မထင်ဘူးကွာ။ဒါတော့မှန်တယ်။ညာဝါခံရပြီမဲ့ဈေးဥလို့ပေါက်ပါရယ်။မင်းလေကြောင့်မှအလိန်လဲခံရသည်တနေ့လုံးလဲဘူပိတ်သေးဆိုတော့တင်းလောက်ပါပြီတယ်။ရုံနဲ့ကိုမလိုက်ဘူးကွာ။အေးတချို့မင်းလေးတွေကအဲ့လိုပဲကွာ။အမြင်အရတော့အထည်ကြီးလိုလိုရှယ်ကြီးလိုလိုနဲ့ရုံနဲ့ညာဝါနေကြတာ။အဲ့လိုဟာလေးနဲ့ဆုံလို့ရှိရင်လူကခံပတ်ကြည့်ပဲ။ဒင်းတော့ကတက်ပဲတက်နိုင်တယ်။တက္ကစီကမရှိလို့ပါရူးရူးသားသားပြောရင်လည်းရတာပဲကွာ။အောင်စင်စကားဆုံးတဲ့အခါမှာတော့မင်းဆိုးကတမ်းမှချတယ်။နားရညစ်မနေနဲ့ကွာ။ကဲရရမင်းချီတဲ့တုံးတော့တကြမ်းမမရော။မင်းဆိုးကပြပြောဆူဆူနဲ့အနက်ရောင်ခောက်ပတ်စံအိတ်ထဲကနေပတ်စံတုံးတောင်ရေထွက်ပြီးတော့ပေးတယ်။လို့သေးလား။အောင်စင်နဲ့သူရောကကူညီလိုစိတ်နဲ့မေးတယ်။တုံးတောင်ဆိုလောက်ပါပြီကွာ။ဘာလို့ဖို့လဲ။ဒီညနေမမေကိုစေခံပြရမှာမို့ကွ။ဩ။တငယ်ချင်းအားလုံးကမမေယောဂအခြေအနေကိုသိနေတာမို့။တော်တော်ကမတတ်တာဘူးလား။တတ်တာလည်းမဟုတ်ဘူးကွာ။ပို့လဲစိုးမလာဘူး။ဒီညနေစေခံသွားပြရင်ဒေါက်တာကိုတီချပြောပြရမယ်။တငယ်ချင်းနေတမကိုစီချလိုက်တယ်။မမေမှာယောဂဆောင်စွာရှိနေတယ်။အဆုတ်ရောင်တာနဲ့ချောင်းဆိုးတာကပိုဆိုးနေတာဖြစ်ပါရဲ့။ပါရဂူနဲ့ပြချင်ကောင်းမယ်ထင်တယ်ကွ။မင်းဆိုးပြောခြင်းဖြစ်ပါရဲ့။အခုလေအစုပ်ပါရဂူနဲ့ပြနေရပဲကွာခတ်တာသွေးတိုးနဲ့စီးကြွားလည်းရှိပြန်ဒီကြားရဲ့ယောဂဟောင်းလေးပန်းနာကပါပြန်ထလာတော့အလွယ်တကူဆေးမတိုးသလိုဖြစ်ဖြစ်နေရဲ့ကဲကိုသွားတော့မယ်ကွာမမေစေကန်းချိန်နီးနေပြီโอเคโอเคတငယ်ချင်းတွေကအလိုက်တတိလက်ပြားတယ်သူလည်းနှုတ်ဆက်ပြီးတော့သူတို့ထိုင်နေကြလက်ဖေးဆိုင်တွေကနေထွက်ခဲ့တယ်ဘူမနဲ့နောက်တော့ဘယ်တော့မှမဆုံပြရစေနဲ့လို့စိတ်ထင်ကကြိတ်ပြီးတော့ဆူတောင်းလိုက်ပါတယ်အဲ့လိုလုပ်တာတော့မကောင်းတင်လေဘာရဲ့စည်းစဝါမွေးပြောတဲ့အခါမှာတော့နှင်းစီခက်ရန်ဆောင်မြင်ဝန်းနဲ့ကြည့်တယ်။ဟိုဟိုလေစည်းစဝါပြောတဲ့မကောင်းဆိုတာခက်ကိုအထင်သေးတော့မှဆိုလို့ဟုတ်တယ်နော်စည်းစဝါ။အလားစင်ကဖဖထီထီဝင်ပြောတယ်။စည်းစဝါမွေးလဲကမန်းကတန်းကောင်းငိတ်ပြီးတော့ဟုတ်တယ်ခက်ရဲ့ခက်ကိုအဲ့ဒီတက္ကစီဒရိုက်ဘာကဘာညာပြောလာလို့ရှင်ခက်ပဲအရှက်ရစရာဖြစ်မှာလေ။လာပြောကြည့်ပါလား။သူ့ကမြို့အောင်ကိုပစံပုံကြီးကိုကျဲပေးလိုက်မယ်။ခက်ကျဲပေးနိုင်မှန်းသိပါရဲ့။ဒါပေမဲ့ဆက်မပြောနဲ့။နှင်းစီခက်မန်နဲ့ဟန်တာရယ်တငယ်ချင်းတွေရောက်ဇက်ကလေးတွေပြုဝင်ပြီးတော့ခက်ကလက်သေးကုံပေါ်ကိုကြောက်ပကြီးအလှချေပြီးနေတဲ့ဖြူတီပါလာမကောင်မလေးပါကိုတွန်ကနေဖြစ်သွားတာဖြစ်ပါရယ်ဟိုဟိုဟိုလေးစည်းစဝါမွေးကဆက်ပြောချင်နေသေးရယ်ဘာဟိုလဲမပြောနဲ့ဆိုမပြောနဲ့ပေါ့နှင်းစီခက်ပါဆိုတာရှင်တို့သိရင်ပြီးရောထီမထင်ဟန်နဲ့နှင်းစီခက်ပြန်ပြောတဲ့အခါမှာတငယ်ချင်းတွေရောက်နှုတ်လျှော့ပြီးတော့ပြောချင်တဲ့စကားလုံးတွေပြန်လည်ပြီးတော့မြှောက်ချရယ်အဲ့ဒီနှစ်ယောက်ကနှင်းစီခက်ရဲ့ဩဇာကံလို့ဖြစ်နေတော့လေညှိနှိုင်းရတယ်။ဘာမှဆက်မပြောဘဲနဲ့နှင်းစီခက်လက်သေးကိုပကြီချဲပေးနေတဲ့ beauty parlor ကအကောင်မလေးရဲ့လှုပ်ရှားပုံကိုတာတာတိတ်တိတ်ဆိတ်ဆိတ်ငေးကြည့်နေတယ်။တငယ်ချင်းနှစ်ယောက်နှုတ်ဆိတ်သွားမှနှင်းစီခက်ချိန်နဲ့သွားဟန်တူတယ်။ဟုတ်တယ်လေ။နှင်းစီခက်ကိုဘသူကဝေဖန်လို့ရဘူးလေ။နှင်းစီခက်ဆိုတာစိတ်ထဲရှိတဲ့အတိုင်းလုပ်လိုက်ရမှချိန်နဲ့တဲ့သူ။ဒါကိုတငယ်ချင်းနေသားမကဒင်းလေတီးတဲ့နဲ့ရှင့်ခက်ကဘယ်တော့မှတက္ကစီစီးရတဲ့အဆက်မျိုးလည်းမဟုတ်ပါ။အဲဒီနေ့ကခက်စိတ်ဆိုးနေခဲ့တယ်။မမစိန်ကိုစိတ်ကောက်ပြီးတော့မမစိန်ရဲ့ fashion company တွေကနေထွက်ခဲ့တယ်။မမစိန်ကအနောက်ကတကောက်ကောက်လိုက်ချော့ပါသေးတယ်။မမစိန်ကိုခက်ကအော်ဟစ်ပြီးတော့အပြင်အရောက်ထွက်ခဲ့ပြီးခက်ကိုယ်တိုင်စီးရတဲ့ Mercedes ကားနဲ့လေးကို company ကားပတ်ကနေရာမှာရှိတာသိပေမဲ့အဲဒီစီအောင်မသွားတော့ပါ။လမ်းမော်တက်ပြီးတော့ရရကားကိုတားဆီးခြင်းဖြစ်ပါတယ်။မမစိန်ကိုကောက်တဲ့စိန်နဲ့ခက်အရာရာကိုမိထားပြီးတော့အိမ်မက်ဆွမ်းကော်ဖီဆိုင်ရောက်လို့ဆိုနဲ့ကော်ဖီဆိုင်ရှိကားရတာနဲ့သူမတန်းကနေကားပေါ်ကဆင်းသွားခြင်းဖြစ်ပါရဲ့ဟေးဟေးတက္ကစီကပေးသွားအောင်ဆိုတဲ့ကားဒရိုက်ဘာရဲ့အော်တောင်းတဲ့အကြောတော့မှတက္ကစီစီးပစ်ခဲ့မှခက်သတိရတယ်ခက်ပိုတင်းသွားတယ်စိတ်ကောက်နေရတဲ့အထက်ရှင်ထဲမှာရောက်ရက်ခက်ပြီးတော့တက္ကစီဒရိုက်ဘာကိုဆိုက်ကြည့်လိုက်တယ်ပုံစံကခက်ကိုအချောင်လိုလိုဖားလိုလိုထင်တဲ့မျက်လုံးနဲ့ပါမသိရင်ခက်ကပတ်စံပေးမစည်းနိုင်တဲ့အစားရရထင်နေလားမသိဘူး။ဒါကြောင့်စောင့်နေပေးမယ်လို့ပြောပြီးတော့ကော်ဖီဆိုင်ထဲကိုတန်ဝင်နေ။ဒင်းကအဟုတ်မှတ်ပြီးတော့စောင့်နေတာခက်ကကော်ဖီဆိုင်အပေါ်ထပ်တီးတန့်ကဲပရိပောက်ကနေလှမ်းမြင်နေရတယ်။သူစောင့်နေတာမြင်ရတော့ခက်အကြည့်နဲ့ကြီးကျေနပ်တယ်။သူဘယ်ချိန်ထိစောင့်နေနိုင်မလဲကြည့်ရသေးတာပေါ့။ခက်သိချင်လာတယ်။စောင့်စမ်းပါ။ဒါကြောင့်တမင်ပေးခဲ့ပြီးတော့ထိုင်ကြည့်နေလိုက်တယ်။
သူမဆောင်နိုင်တဲ့အမှုရာနဲ့ကော်ဖီဆိုင်ထဲကိုတန်းဝင်လာမှန်းသိတဲ့အခါမှာတော့အပေါ်တက်ကောင်တာတာဝန်ခံကိုခတ်မှားထားတဲ့သူမပုံစံကိုပြောပြပြီးတော့မေးလာတဲ့သူကိုတာဝန်ခံကခတ်မှားထားတဲ့အတိုင်းပြန်သွားပြီလို့ပြောတဲ့အခါမှာတော့သူမျက်နှာကချိန်ကန်ပုံးလို့ဝုန်းကနေပေါက်ကွဲသွားပါတယ်ကောင်းတယ်သူပေါက်ကွဲပြီးလှည့်ပြန်သွားတာကိုခက်ကဒူးတနန်းနန်းနဲ့ကြည့်နေလိုက်တဲ့ခက်အတွက်အရသာရှိဆုံးကအဲ့ဒါပဲမဟုတ်ပါလားအိပ်ပျော်နေပြီမဲ့ချောင်းတဆူဆူနဲ့နိုးလိုက်ချောင်းဆူလိုက်ဖြစ်နေတဲ့မမေကိုသူတနာလို့မဆုံးနိုင်ဖြစ်ရတယ်မမေမမေလက်ဖွာလေးကိုသူကျဉ်ကျဉ်နနာဆုပ်ကင်ထားရင်နဲ့ခေါ်လိုက်တယ်မမေချောင်းတစ်ချက်ဆိုရင်နဲ့မျက်လောဖွင့်ကြည့်ပြီးတော့ချောင်းဆူပြီမဲ့အရင်လောက်မပင်မမောက်တားရဲ့နေကွာတဲလုံးမာရဲနိုင်ရဲ့သစင်ချိုကအခန်းထဲဝင်လာရင်းနဲ့တက်ခနေပြောတယ်ဟုတ်တယ်ဒါဆိုရင်လို့နေရပါချိုရဲ့အမေကပါသစင်ချိုဘက်ကိုလှည့်ပြီးတော့ဝင်ပြောတဲ့အခါမှာသစင်ချိုကိုသူမျက်မှောင်ကုတ်ပြီးတော့ကြည့်လိုက်တယ်သစင်ချိုကသူ့ကိုမျက်ဆောင်ထိုးရင်းနဲ့ကဲကဲတဲတာလေးရှောင်းနိုင်အောင်ပါနေရဟဲနေရလေငါအကောင်ပြောတာပါအရင်ကနေအမေချောင်းဆိုးရဲဆိုလို့ရှင်အဆက်မပြတ်ဆိုးရလေပြီးတော့ချွေးဖြိုင်ဖြိုင်ထွက်တဲ့အထီကိုချောင်းဆိုးပြီးလို့ရှင်လဲဖုတ်လိုက်ဖုတ်လိုက်နဲ့မောနေသေးတာအခုအဲ့လိုမှမဟုတ်တာဟုတ်တယ်နော်ကြည်မီသစင်ချိုကတူတက်လက်လက်ကလေးပြောရင်းနဲ့မိမိဘက်ကနေစကားကြောင်းခင်းနေမိမိကလဲနေရကနေထားတယ်သစင်ချိုမြဲ့ပြီးရဲ့ရေချဲအေးတင်းကုန်တောက်ပြီးတော့ဟုတ်တာပဲတားရဲ့မိမိကိုမိမိသိပါတယ်ချိုလေးလည်းတိပါရဲ့ကွယ်တွေ့လားမမေဝင်ပြောတော့သစင်ချိုရဲ့မျက်နှာလေးဝင်းကနေဖြစ်သွားတယ်မမေနဲ့သစင်ချိုတို့လည်းပြောလာတော့သူ့လက်ခံရတယ်ဒါပေမဲ့မမေကစကားပြောရင်းတောင်မှဖြောင်ဖြောင်မပြောနိုင်မင်းနဲ့ချောင်းဆိုးနေတာဖြစ်ပါတယ်ဟုတ်တယ်ဆိုလဲပြီးရောဟာအဲ့ဒါကြောင့်နေုံပြောတာပေါ့ကားဆွဲမယ်ဆိုရင်သွားဆွဲတော့လို့စိတ်ချရပါပြီလို့ချိုပြောတာပေါ့ရလားမမေရပါတယ်တားရဲ့ချိုလေးမမေနာမှာရှိနေတာပဲဘာမှမပူပါနဲ့မမေကလည်းသစင်ချိုရဲ့သဘောအတိုင်းဖြစ်ပါတယ်။အေးလေ၊ तू ကတနေကုန်တနေကန်တက္ကစီပေါ်မှာအချိန်ကုန်နေရဖြစ်ပါတယ်။မမေအနာမှာသစင်ချိုအဖို့ရှိနေလို့သာ तू စိတ်ချလက်ချကားဆွဲနိုင်ခြင်းဖြစ်ပါတယ်။နောက်ဆိုရင်တော့မလွယ်ပါဘူး။အမေတခုသားတခုဘဝမှာအခုလိုမမေနေထိုင်မကောင်းဖြစ်တော့အနီးကပ်ပြုစုမဲ့အဖို့တယောက်လိုပါတယ်။သစင်ချိုက तू နဲ့ငယ်ပေါင်းကြီးပေါ်အင်းချင်းကလည်းကက်လျက်မိသားစုချင်းကလည်းဆွေမျိုးတွေလိုရင်းနှီးနေတော့အခုလိုနေထိုင်မကောင်းဖြစ်နေတဲ့မမေအတွက်တအားဖြစ်ရပါတယ်။ကဲတော်တော့လေအေးပါနေရလဲဟောင်းမချိုးကအကောင်ပြောနေရနော်နောက်မှကားဆွဲတာအချိန်သိပ်မရဘူးလေပါလေးနဲ့ညီးမနေနဲ့ဟုတ်ပါပြီဆီယာမကြီးရေလောလောဆယ်နေ့ပတ်စံနဲ့ဈေးဝယ်ပြီးတော့ချက်ပြုတ်ထောင်းနေ့လယ်ထမင်းစားပြန်လာတော့မှပတ်စံပေးမယ်ရပါတယ်တိချမချက်ခိုင်းနဲ့ငါတို့အိမ်မှာပဲပေါင်းချက်ထားမယ်လေကျေးဇူးပဲဟာတွေ့လာကြည့်မေးသစင်ချိုးကသူမကိုကျေးဇူးတင်ကြောင်းပြောရင်တော့လုံးဝမကြိုက်တတ်ပါနှက်ခမ်းချွန်ပြီးတော့မမေကိုတိုင်ပါလေဟုတ်သားပဲသားရဲ့ချိုးလေးမကြိုက်တဲ့စကားလုံးမသုံးပါနဲ့ကဲကဲကဲကျေးဇူးမတင်ဘူးကျေနပ်ပြီလားဒီတော့မှသစင်ချိုရဲ့စူနေရဲ့နှက်ခမ်းလှပစွာပြုံးသွားတယ်ခေါင်းလေးပါတပါရင်းနေတဲ့အခါမှာတော့ကျေနပ်သွားတဲ့သူမဟန်လေးကချက်စပွဲကောင်းနေပါတယ်မမေသားသွားတော့မယ်နော်အေးကွယ်ချိုးမမေကိုစေးချင်အတိုင်းသတိလုပ်ပြီးတော့တိုက်တော့အချိန်မလွဲစေနဲ့တိရဲတိရဲချိုးဆရာလုံးမနေနဲ့ချိုးအငေါ့တူးတယ်လို့ပြောတော့သူရှိလိုက်ပါတယ်ကဲသွားပြီနော်သူပြောရင်းနဲ့မမေကိုကျဉ်ကျဉ်နနာတစ်ချက်ဖက်ပြီးတော့ထွက်ခဲ့တယ်။ဒါ ਉਹ ပဲသစင်ချိုကတဲလုံးတယ်လို့မျက်ဆောင်ထိုးပြန်ပါတယ်။ဒီမင်းနဲ့ဒီသားပဲရှိတော့တဲမှာပေါ့ဟာ။သူပြောတော့မမေနဲ့သစင်ချိုကိုတလဲကြည့်ပြီးတော့ပြုံးကြတယ်။သူအဲ့လိုပြောတော့မမေကသူနဲ့သစင်ချိုကိုတလဲစီကြည့်ပြီးတော့ပြုံးတယ်။အဲ့ဒီအပြုံးကမမေရဲ့ဝေဒနာတွေကိုလျှော့ပါသွားစေတယ်ထင်တယ်။ဒါကြောင့်သူပို့ပြီးတော့စိတ်ချလက်ချဖြစ်ကအလုတ်သွားတဲ့သူ့ခြေလမ်းလေးကတွက်လို့နေပါတယ်။ဒီညတော့လက်ကုံကဲရမယ်ကွာ။ဘာလဲ။မိမအိမ်ပေါ်ပြန်ရောက်နေလို့လား။ဟာချက်။အောင်စင်အားရပါရပြောတာကိုနိုင်တကာခနဲ့တယ်လို့မေးလိုက်တယ်။အဲ့ဒီအခါအောင်စင်မျက်နှာရှုံ့မမဲ့ဖြစ်သွားတယ်။ဟုတ်တာပဲမင်းရလေကွာ။ဖြိုးပုံကမင်းမိမစိတ်ဆိုးပြီးတော့ရောက်ခမအိမ်ကိုဆင်းသွားတာမလား။စိတ်ဆိုးပြီးတော့မင်းအိမ်ပေါ်ပြန်ရောက်နေလို့ဖြစ်မယ်။ဒါကြောင့်ဒီညလက်ကုံကဲရမှာလို့မင်းကလက်ကမောင်းခတ်နေတာမဟုတ်ဘူးလား။ဘယ်ရဟုတ်မှာလဲမင်းဆိုရ။ကဲဒါဆိုဘာကြောင့်ကဲရမှာလဲရှင်းအောင်ပြော။သူကကုန်းဝါနေရင်တန်လန်မေးပါတယ်။သူတို့တက္ကစီသမားတွေကိတ်ထိုးတဲ့စီကန်းရှိအမိုးပါတဲ့အုပ်ခုံမှာလူဆောင်တက်ဆောင်ဖြစ်ပါတယ်။သူနဲ့မင်းဆိုအပျော်ရန်ကြားထိုးနေတဲ့ဝိုင်းလေးကိုအောင်စင်ဝင်ပြီးတော့ပြောပါတယ်။အောင်စင်ပြောတာကိုတငယ်ချင်းနေနားမလည်ပါဘူး။ထင်ရမြင်ရဆက်ဆက်ပြောရင်းနဲ့စူနယ်နေကြတာဖြစ်ပါတယ်။
တကယ်လဲအောင်စင်မိမအောင်စင်ရဲ့စကားများပြီးတော့အိမ်ပေါ်ကဆင်းသွားတာနှစ်ပတ်တင်းတင်းပြည့်ပြီဖြစ်ပါတယ်။အောင်စင်လိုက်ခေါ်တော့လဲအောင်စင်မိမပါမလာပါစိတ်ဆိုးပြီမှလာမယ်လို့ထင်ခန့်နေတာဖြစ်ပါတယ်။မိမနဲ့ဝေးနေတဲ့အောင်စင်အဖြစ်ကမြောင်မီခဲကိုင်မိတယ်လို့ပူဆက်ပူလောင်ဖြစ်နေတာတငယ်ချင်းအားလုံးအသိဖြစ်ပါတယ်။အဲဒီနေ့ကစီကန်းရှိခိတ်မှာကားရက်ပြီးတာနဲ့ကားပေါ်ကဆင်းဆင်းချင်းအဲ့လိုအောင်စင်ပြောချင်းဖြစ်ပါတယ်။သူကရှင်းရှင်းလင်းလင်းမိကမှဒီညငါမိမရဲ့တငယ်ချင်း channel မှာပါတီရှိတယ်ကွာအဲ့ဒါငါမိမငါ့ကိုလာခဲ့တဲ့ဩဒီတော့မှတငယ်ချင်းအားလုံး organize ဖြစ်သွားတယ်အကျိုးနှစ်ပါးသွားကမယ်ပေါ့လေဟာသူကမင်းကွာသူကပြောတော့အောင်စင်ရရှက်ရှက်နဲ့လန်ထိုးတယ်တငယ်ချင်းအားလုံးအောင်စင်ရဲ့ရှက်မျက်နှာကိုကြည့်ပြီးတော့ရီမောကြတယ်တငယ်ချင်းတွေရီကြတော့အောင်စင်အရှက်သေးပြီးတော့ဘာဖြစ်လဲကွာနှစ်ပါးသွားကြိုကတော့ဘယ်သူတရားဆွဲလို့ရမှာမို့လို့လဲဟုတ်ပါပြီကွာဘသူမှတရားမစွဲဘူးမင်းတို့ချစ်ချည်ရေးပွဲစဉ်ဖြစ်သွားတော့ပိုကောင်းသေးတယ်ကွာမင်းမင်းငါ့ကိုနားလေတဲ့နိုင်အမြန်ဆုံးမိမရပါစေကွာအောင်စင်ကိုနိုင်တကာဘူးကြည့်ကြည့်လိုက်တယ်တကယ်ပြောနေတာကွာနော်အောင်စင်မျက်နှာပြောင်ပြောင်နဲ့ပြောရင်းနဲ့ကျန်တဲ့တငယ်စင်းလေးပါပါလာအောင်စီယုံစကားလေးပြည့်သွင်းလိုက်တယ်အောင်စင်စကားလုံးအသွင်းမှန်သွားပုံရတယ်တငယ်စင်းအလုံးသူ့စီကိုအာယုံရောက်လာပြီးတော့ခေါင်းငိမ့်သူငိမ့်အလေးနဲ့ကြည့်သူကြည့်နဲ့ဟုတ်တာပဲနိုင်ရမင်းလည်းမိမမြန်ယူတော့ကွာဟာဘာဆိုင်လို့လဲကြာကစားပွဲလေးရက်တန့်သွားပြီးတော့စကားလန်းချောင်းကသူ့မိမယူရေးကိစ္စစီကိုဥလဲသွားတယ်ဆိုင်နာပေါ့ကွာအားလုံးထဲမှာအိမ်တော်တက်အရင်ဆုံးဖြစ်တဲ့မင်းဆိုးဝင်ပြောခြင်းဖြစ်ပါတယ်မင်းဆိုးကိုသူ့မျက်မှောင်ကုတ်ပြီးတော့ကြည့်တော့မင်းဆိုးကခက်တီတီဆိုရယ်ဘာကြောင့်ဆိုင်လဲမေးလို့ရှိရင်ကြီးကြီးဆိုင်နာပေါ့ကွာစိုးစမ်းမအောင်ခနဲ့တယ်လို့သူ့မေးတယ်မင်းဆိုးမျက်ကုံးနှစ်ဖက်ကိုဟန်ပါပါနဲ့ပင့်ချပြီးတော့မိမရှိရောနောက်ကျောင်းအေးတာပေါ့ကွာထမင်းရင်ချက်ဖို့မပူရဘူးအိမ်တန်ရှေးလုပ်ဖို့လည်းလက်မကြည့်ရဘူးကားဆွဲပြီးတော့အိမ်ပြန်ရောက်လို့ရှိရင်ထမင်းဝမ်းကအဆင်သင့်မယ်လက်ကလေးဆေးပြီးတော့စားယုံမယ်နောက်ပြီးဘာဖြစ်လဲမင်းဆိုးကစကားကိုရက်ထားတယ်ဒါကိုသူကနှာခေါင်းရှုံ့ပြူရင်းနဲ့မေးပါတယ်အောင်စင်နဲ့သူကပြောလိုက်လေဆိုတဲ့မျက်စာနဲ့မင်းဆိုးကိုပြောတယ်မင်းဆိုးကလည်းပြောချင်နေရမို့နောက်ဘာဖြစ်ရမှာလဲကွာညစာစားပြီးတော့ထမိန်ဆွဲလန်ပြီးတော့ဇိန်ခံအိမ်အောင်ပေါ့ကွာဘာကွာထမိန်လန်ပြီးဇိန်ခံအိမ်အဲ sorry ချင်းအောင်လန်ပြီးတော့ဇိန်ခံအိမ်အောင်လို့ပြောတာကွာမင်းပါစက်ကချင်းအောင်နဲ့ထမိန်မှားလန်ရတယ်လို့ကွာဘယ်ဟာလန်လန်ဇိန်နဲ့အိမ်ဖို့ကအဓိကပါပဲကွာခွေးကမင်းဆိုးကိုဖိဆဲပြီးတော့လက်သေးနဲ့လန်ထိုးလိုက်တယ်မင်းဆိုးတဟဲရင်နဲ့ရှောင်းတယ်အစင်သက်ထောင်ထားတဲ့ချင်းအောင်လန်ပြီးတော့အိမ်ရတာဇိန်ပေါ့ကွာနိုင်ရလူကတနေ့လုံးပင်ပန်းထားရမလားပြားရည်စမ်းချင်အောင်ထောင်စီရမလို့ဘူးလေကွာနေရည်စာရည်ဘလောက်အိုကေလဲအဲ့ဒါကြောင့်ပြောတာမင်းအသက်ကချင်အောင်လန့်အိပ်ဖို့အချိန်တန်နေပြီကွာအောင်စင်ပြောတဲ့နောက်မှာတော့သူကအားပေးအားမြောက်သဘောဆိုပါတယ်တိတ်တေးကြတာပေါ့ကွာတငယ်ချင်းတွေအတီပြောလာတော့သူခေါင်းရမ်းလိုက်တာချက်ချင်းမှဘာဖြစ်လို့လဲကွာမင်းဆိုးကအလေးနဲ့မေးတဲ့အခါမှာတော့အမေကျမ်းမကြီးကငါ့အတွက်အရေးကြီးဆုံးပဲမင်းကျမ်းမကြီးလည်းအရေးကြီးတာပဲလေကွာငါဘာဖြစ်နေလို့လဲသူရရမိမယူခြင်းကကျမ်းမာရေးနဲ့ညီညွတ်တယ်တဲ့နှာဘူးကောင်လေဒါပဲဥတည်နေတဲ့သူတို့နာကိုနိုင်တကာမနေချင်တော့ပါတိုက်တိုက်ဆန်ဆန်တက္ကစီငားမဲ့ဦးလေးတို့ရောက်လာတာကအဆင်ပြေသွားပါတယ်တက္ကစီအလဲကသူဆိုတော့အုတ်ခွန်ပေါ်ကထထွက်ခဲ့တဲ့အခါမှာယောက်ျားပိသားကျင်တော့နှာဘူးတော့ထရတယ်နိုင်ရေနှာဘူးမထရင်တော့အပုံးကြီးလို့သူများပြောတာမခံနိုင်ဘူးကွာမိမငတ်ကြောထနေတဲ့အောင်စင်လမ်းပြောလိုက်သေးတယ်မသိရင်ပဲသူပဲအပေါင်းဖြစ်နေတယ်လို့ဘာလို့လို့ပါနိုင်တကာကြိတ်စဲတော့တငယ်ချင်းအားလုံးရီမောချင်ရခဲ့တယ်လောကကြီးမှာမိမယူရေးထက်အရေးကြီးတဲ့ကိစ္စတွေအများကြီးရှိသေးတယ်သူ့အတွက်အမေကျမ်းမကြီးနဲ့သူ့ဘဝတိုးတက်အောင်ကြိုးစားရင်နှာဘူးထဖို့အရေးကတော့ဟိုးအောင်ဆုံးပါပါငါနောက်ချရင်ငါကိုနမ်းမနဲ့နောက်ချရင်နင်းကိုနမ်းမယ်မြမငယ်ရဲ့တချင်းဆိုတဲ့မှာဂုံရည်သစ်မျက်မှောင်ကုတ်ပြီးတော့ကွန်ပျူတာနဲ့အစအုံဒီဇိုင်းတွေရွေးချယ်နေရကနေရက်တန့်သွားပါတယ်။မြမလေးဆိုနေတာပေါ့ပေါ့ပပရဲ့ဒါပေမဲ့သူ့ရင်မှာလေးတန်လာတယ်။ဒီညီမကသူ့နဲ့16နှစ်ငယ်ပြီတယ်။လူပြိုကြီးအပြိုကြီးဘဝကနေနေပြီးတော့ဆွေမျိုးတွေရဲ့ဆက်ဟပ်ပေးမှုကြောင့်ဖေဖေနဲ့မေမေအိမ်အောင်ကြတယ်။အိမ်အောင်သက်3နှစ်ပြည့်မှသူ့ကိုမွေးပြီးတော့တားရာစီးရာမရှိဘဲနဲ့ဖေဖေနဲ့မေမေမှနောက်ထပ်သားသမီးမရခဲ့ဘဲနဲ့သူ့တက္ကသိုလ်ကျောင်းသားရေးဖြစ်ခါမှမေမေမှညီမလေးကိုကိုယ်ဝန်ရခဲ့တယ်။ညီမလေးကိုယ်ဝန်ရချိန်မှာမေမေအသက်က50ဆွန်းနေပြီးတော့အသက်ကြီးကမှရှာရာပပကိုယ်ဝန်ရတော့ဖေဖေနဲ့မေမေကအံ့ဩသလိုဝမ်းလဲတာပြီးတော့အဲ့ဒီကိုယ်ဝန်ကိုတယုတ္တရဖြစ်နေကြတယ်။သူလဲပြောနေပြီးတော့မမေမွေးပေးမဲ့ညီမလေးကိုတမျောမျောနဲ့စောင့်ကြည့်ရင်းနဲ့မမွေးခင်ကလေးကအချက်ပုံနေခဲ့တယ်။ပ
ပါမပြည့်ပဲမွေးလာတော့ပို့ပြီးတော့ကယူဆိုင်ရတယ်ယူရရတယ်မိသားစုဝင်အားလုံးတရုတ်တရဆောင်းလျှောက်ခဲ့ရတဲ့ဒီညမလေးဖြစ်ပါတယ်ညမလေးရှင်းနဲ့မှာဖေဖေအသေးကင်ဆာယောဂနဲ့အဆုံးပါသွားတယ်ဖေဖေဆုံးပါသွားတဲ့နောက်မိမိခင်ဗျာမှလည်းနှလုံးယောဂရပြီးတော့နောက်နှစ်မှာကွယ်လွန်သွားပါတယ်အရိကညမလေးကိုသူ့ပဲအကိုသူ့ပဲအဖေသူ့ပဲအမေအဖြစ်တရုတ်တရမွေးယူခဲ့ရတယ်အထူးသဖြင့်မမေမဆုံးခင်သူ့ကိုတပတ်ခွာမှာသွားခဲ့တာဖြစ်ပါတယ်။ဒါညီမလေးကိုဖေဖေမမေတို့ကိုစားချက်ပါတာရဲ့။တမီးအတွက်မမေတို့နှလုံးသားတွေအေးချမ်းကြပါရဲ့။တမီးလေးစိတ်မချမ်းမသာဖြစ်ရရဲ့။မမေရဲ့နှက်ခမ်းလွာလေးကိုသူ့လက်ညှိုးနဲ့ပိန်ရင်နဲ့စိတ်ချပါမမေ။ညီမလေးအတွက်ကိုစိတ်ချပါ။အဲ့ဒီလိုမျိုးဂတိအချင်းချင်းပေးခဲ့တယ်မဟုတ်ပါလား။မမေကိုပေးခဲ့တဲ့ဂတိထက်ပိုပြီးတော့ကိုအလိုလိုက်ခဲ့တယ်သူတင်မကသူ့ဇနီးစိမ့်စိမ့်ဆိုရလေညီမလေးကိုတမိတပွဲချစ်ခင်ယူရပါတယ်။သူနဲ့စိမ့်ကညီမလေးကိုဘလောက်တောင်ချစ်ပြီးတော့ဘလောက်တောင်အလိုလိုက်မိသည်မသိပါ။ကိုကိုနဲ့မမစိမ့်ကခက်ကိုမချစ်ချင်တော့လို့ကလေးယူမလို့ဟုတ်လား။ညီမငယ်အဲ့လိုမေးတဲ့အခါမှာတော့သူတို့လင်မယားပြရာခဲ့ရပါတယ်။မဟုတ်တာပဲညီမလေးရဲ့မဟုတ်ရပါဘူးကွယ်။အဲ့ဒါဆိုမမစိမ့်ကလေးမမွေးရဘူး။ကိုကိုနော်ကိုကိုခက်ကိုတကယ်ချစ်တယ်ဆိုရင်မမွေးပါနဲ့။ခက်ကကိုကိုညီမကိုကိုတမိလေညီမငယ်အဲ့ဒီလိုပြောတဲ့အခါမှာတော့သူ့နှလုံးသားအရေးပြောသွားခဲ့တယ်။ညီမလေးအလိုအတိုင်းပဲသူတို့လင်မယားကလေးယူမယ့်အစီအစဉ်ကိုဖျက်ခဲ့တာအခုဆိုရင်တော့ဆယ်နှစ်တင်းတင်းပြည့်ခဲ့ပြီဖြစ်ပါတယ်။ကိုကိုရဲ့ညီမလေးအလိုလိုက်တာကိုစိတ်မပြောပါဘူး။ဒါပေမဲ့စိန်းတို့အိမ်တော်ကိုချဲ့လေခံရတဲ့အထိအချက်လွန်လာတာတော့မကောင်းလို့ထင်တယ်။စိန်းတို့မိမာတွေကကလေးမွေးဖို့အယုံရစကားပြောတယ်။စိမ့်ပေါ့ဆိုလို့လဲဆိုတော့သူသိပါတယ်။ဒါပေမဲ့ညီမလေးမျက်နှာညှိုးသွားမှအဲဒီကိစ္စကြောင့်ထင်ရဆိုင်သွားမှာကိုသူမလိုလားပါ။စိမ့်ရဲ့ညီမလေးကကလေးဆန်လို့နဲ့ကလေးဆန်နေသေးတဲ့စိတ်နှလုံးလေးမှာကိုကိုတို့ကြောင့်စိတ်အနာတရားတစ်ခုခုဖြစ်သွားမှာကိုကိုမလိုလားဘူး။အဲဒါကြောင့်ကျေးဇူးပြုပြီးတော့တတစီစီပဲနေရအောင်လားနော်။သူကချက်ချက်မမပြောတော့စိမ့်ရဲ့မျက်နှာမကောင်းဖြစ်ရတယ်။ကိုကိုသဘောပါဆိုပြီးတော့ပြောဆိုရှာတဲ့ဇနီးဖြစ်ပါတယ်။စိမ့်ရတာမလိုက်ရောဆိုရင်တော့ဒီကိစ္စကသူတို့အိမ်တော်ကြီးမှာအကြီးမားဆုံးပြဿနာတက်ဖွယ်ရှိပါတယ်။စိမ့်ကလက္ခဏာတောင်ပတ်ဝန်းကျင်နဲ့စိမ့်မိဘအတိုင်းဝိုင်းကသူ့ကိုသိမ့်မကြည့်ပါဘူး။ညီမကိုအဲဒီလောက်ချက်တာမကြိုက်ဘူးလို့ပြောဆိုတာတွေစကနာထိုးတာတွေရှိခဲ့ပါတယ်။ဘသူပါပြောပြောသူကယူမဆိုင်ပါ။ညီမလေးစိတ်ခုမှာကိုသူကမချစ်လို့ဆိုတာကိုမဖြစ်စေဖို့အတွက်အရာရာအလိုလိုက်ပြီးတော့ညီမလေးကိုမြင်မြချက်မြက်လို့ကြောင့်တက်တည်ပြခဲ့တာအခုချိန်ထိဖြစ်ပါတယ်။ညီမလေးကအရင်ကထက်ပို့ပြီးတော့ချွဲတယ်ပို့ပြီးတော့နှွဲတယ်ပို့ပြီးတော့လည်းအခွင့်အရေးယူပြီးတော့ပြောသလိုနေတဲ့အဖြစ်ပါသူ့အနေနဲ့လိုင်းရောချင်းဖြစ်အရေးတကြီးကြီးချစ်ခင်ခဲ့ပါတယ်အခုနောက်ပိုင်းညီမလေးကအပြင်မှာအချိန်ပြုံးတာများလာတယ်တက္ကသိုလ်ကျောင်းသူဖြစ်နေပြီဆိုတော့ညီမလေးကိုပို့ပြီးတော့သူနားလည်ပေးရတယ်ဒါကိုစိတ်ရသဘောမကျပါညီမလေးကိုအလိုလိုက်တာလွတ်လပ်မှုအပြည့်ပေးတာတွေကိုစိတ်မကန့်ကွက်ပါဘူးဒါပေမဲ့ညီမလေးအလဲပတ်တိတ်များနေတယ်ကိုကိုတငယ်ချင်းနေလဲတာပဲစိတ်ရဲ့ညီမလေးတငယ်ချင်းတွေကရိုးရိုးအေးအေးတွေမဟုတ်ဘူးကိုကိုရဲ့ခိရီစီချောင်းနဲ့ပက်လက်မောက်ခုံမျောနေတဲ့ဟာလေးတွေပြီးတော့မိဘတွေကနိုင်ငံသားမှာသူတို့လည်းနိုင်ငံသားကိုအိမ်ဦးနဲ့ကျန်းပြင်လို့တွာလာနေတဲ့ခက်ရဲရဲခက်သက်သက်ဟာလေးတွေရင်ကျိမှုမရှိဘူးလို့ပြောရင်သူများသားသမီးကိုပုတ်ခတ်ပြီးတော့ပြောသလိုဖြစ်နေမယ်အဲ့ဒါကြောင့်စိမ့်ပြောတာသူတို့တွေနဲ့ပေါင်းလို့ရှင်ခက်လေးလဲသူတို့စရိုက်တွေကိုကူးဆက်ကုန်မှဆိုးတယ်စိမ့်ပြောတော့လေသူရင်မလေးပဲနဲ့မနေတာတက်မရှိကြီးကိုခြာရင်နဲ့ညီမလေးကကိုကိုတို့အုံထိန်မှုအောင်မှာပဲရှိပါရဲ့စိမ့်ရဲ့စိမ့်ကအဲ့ဒါကိုပြောတာမဟုတ်ဘူးညီမလေးတယောက်တည်းတငယ်ချင်းနေနဲ့အပြော်လွန်ပြီးတော့နေချင်းသလိုနေတဲ့အချိန်စိမ့်တို့မျက်ကွယ်မှာမလားဒါတော့လည်းဟုတ်သားပဲစိမ့်ရဲ့အဲ့လိုမျိုးစိမ့်တို့မျက်ကွယ်ဖြစ်နေတဲ့အချိန်မှာညီမလေးမမတဲ့နဲ့အမမျိုးမဟုတ်ရင်တောင်ခြေကျော်လက်ကျော်ဖြစ်ပြီးတော့တခုခုဖြစ်သွားမှာစိုးတယ်အဲ့ဒါကိုစိမ့်ကတွေးပူတာပါစိမ့်ကပြောလို့ဟိုတနေ့ကစိတ်ကောက်ပြီးတော့ကုမ္ပဏီတွေကပြေးထွက်သွားတာကားပါကင်ကကားအောင်မယူတော့ဘူးလေတက္ကစီတားဆီးပြီးတော့ထွက်သွားတယ်။စိမ့်စိမ့်ဆိုအောင့်ဤမထားတော့ပါ။ခင်မွန်းဖြစ်သူကိုပွန့်ပွန့်လင်းလင်းပဲပြောချလိုက်တယ်။သူကတက်ပြင်းချရင်နဲ့ညီမလေးကိုကိုကိုပြောပါအောင်မစိမ့်ရဲ့။ဇနီးတဲ့ကိုပြောပြမယ်ဆိုလို့သူဆိုခဲ့ပေမဲ့ဒီကနေ့အထိညီမလေးကိုသူထုတ်မပြောရသေးပါ။ညီမငယ်မျက်နှာညှို့သွားမလား။ဘာလားညာလားနဲ့ဟိုဒီဒီတွေးကြည့်ရင်လည်းစံကြနေကြတာမဟုတ်လား။အခုပဲကြည့်ဆိုနေတဲ့တချင်းကငါနောက်ကျရင်ငါ့ကိုနမ်းပါနင်နောက်ကျရင်နင့်ကိုနမ်းမယ်တဲ့ဒါတချမ်းလားငယ်ရွယ်ပြုံမြင့်သူလေးများစိတ်လေးပွင့်မွေ့တယန်းသွားအောင်ဖျားယောင်းသွေးဆောင်နေသလိုပဲလို့ဂုံရီသစ်ခံစားရတယ်ဒါကြောင့်အလုပ်စပွဲကနေထားရပါတယ်မပြောမပြီးမတီးမမီဆိုတဲ့စကားလည်းအရှိတာမဟုတ်လားပြောမှပြီးမယ်တီးမှမီမယ်အချိန်လေးရောက်နေပြီဆိုတော့လေပြောရမှာဖြစ်ပါတယ်ခက်တယောက်ထဲလား
နင်းစီခက်ကားပေါ်ဝါဆန္ဒနဲ့ဒီဇိုင်းသစ်နှုတ်ဆက်မိကုန်လေးမေးတယ်။မင်းရင်လည်းခက်ရှိတိုးသွားပြီးတော့ရီဝေစွာစိုက်စီလိုက်ပါတယ်။နင်းစီခက်ကကာလာရင်ရင်ချဲ့ထားတဲ့မျက်နှာလေးကိုမော့ထားရင်နဲ့တယောက်တည်းမျက်နှာမလား။ဟုတ်တယ်လေ။အဲ့ဒါဆိုတယောက်တည်းပေါ့။ဟွန်းနင်းစီခက်ကကိုပိုင်မူဟန်အတိုင်းစတော်ဘယ်ရီသီးရောင်နှကန်းကိုချွန်လိုက်တယ်။အဲ့ဒီနှကန်းစုစုလေးကိုဒီဇိုင်းသစ်ကပြုံးများစွာကျင်းရင်နဲ့ငါကဇီဇဝါမွေးနဲ့အလားစင်းလို့အဖို့ခေါ်လာမယ်လို့ထင်နေရ။ဟွန်းဇီဇဝါနဲ့ဆင်ရပါတီရိုကလပ်တို့စိတ်မဝင်စားဘူးဟဲ့သူတို့စိတ်ဝင်စားတာရင်ကျေးလေးမှတန်းတန်းတက်ဖို့ပဲအလကားဟာရီနင်းစီခက်ရှုတ်ချသလိုပြောတယ်ဒီဇိုင်းသစ်ကပို့ပြီးတော့သဘောကျကရင်ကျေးမှုချင်းမတွေ့ရင်တွဲလို့မကောင်းဟာမူရသွေးလို့ရှိရပဲဟာသိပါရဲ့အခုလဲမူရဖိတ်ချလို့လာခဲ့ရလေโอเคလာဒီဇိုင်းသစ်ကခက်မြူးမြူးလေးဆိုရင်နဲ့နင်းစီခက်ရဲ့လက်ဖျားလေးကိုဆွဲတယ်နင်းစီခက်ကအတုကတ်ထားတဲ့မျက်တောင်ရှိကြီးကိုတစ်ချက်ပင့်ရင်နဲ့သွားပါနင်းဟာနဲ့ခဲ့ရဲ့နင်းနဲ့ငါကာလာချင်းတူပါရဲ့နင်းနဲ့အတူတူဒီပါတီကိုတွဲပြီးတော့တက်ခွင့်ရတဲ့ကုံကိုလိုချင်လို့ခက်ကိုတကူတကစောင့်နေရပါအမေညှို့နေပြန်ပြီညှို့တာမဟုတ်ဘူးချူနေတာဘာရဲ့နင်းစီခဲ့ရဲ့လက်တစ်ဖက်ကအခါပေါ်ရောက်သွားတယ်နှက်ခမ်းကိုလည်းဆွဲကိုက်ပြီးတော့မေးတဲ့အခါမှာဒီဇိုင်းသစ်ကထုံးစံအတိုင်းရှိလိုက်ပါတယ်ဒီဇိုင်းသစ်ရှိလိုက်ရင်သွယ်လေးလှစ်ခနဲပေါ်သွားသလိုသွယ်မှာတက်ထားတဲ့ပရမားကြောက်ပွင့်လေးရဲလက်သွားတယ်ဒီဇိုင်းသစ်ရည်ချင်းနဲ့ပထမရောင်ရဲတက်သွားခြင်းကဒီဇိုင်းသစ်ရဲ့အားအပြည့်ပါတဲ့မူပိုင်ဟန်ဖြစ်ပါတယ်။မာယာသွေးပြောတာကိုခက်လက်မခံချင်မှအနီးကပ်တွေ့လိုက်ရတော့ခက်စိတ်ထရလက်ခံမိသွားတယ်။ဒီဇိုင်းသစ်ကလည်းသိတယ်။သူ့ရဲ့ရှိဟန်မူရာကဘလောက်ထိကိုတာသွားသလဲဆိုတာကိုပါ။နှစ်ယောက်သားအတိနောက်မှာအကြီးတို့ကမိခနဲ့မလီခမြက်လိုပေါင်းစုံပြီးတော့ခွန်အားရှိရဲ့အေယာရီမြက်ဖြစ်တယ်လို့အခုလည်းနှလုံးသားမြက်ဖြစ်ချေတော့မယ့်အလားအလာကောင်းလို့ဖြစ်တည်ကုန်ပါတယ်။အဲ့ဒီခြေလေးကိုဒီဇိုင်းသစ်ဖန်ဆုပ်ထားခြင်းနဲ့ဒါကြောင့်ချူကျင်နေဆိုတာအပျော်စီးနဲ့မဟုတ်ပါဘူးညံ့နိုးတဲ့စိတ်နဲ့တော်ပါနင်းစီခက်အချီလွဲတဲ့အခါမှာတော့လာပါခက်ရဲ့ဟွန်းသွားသွားနင်းဟာနေခက်ကနောက်ကလိုက်ခင်မယ်ဒါဆိုရှေ့သွားနောက်လိုက်ပေါ့ဒီဇိုင်းသစ်ကဟာသညံလေးရှိသူမို့ရည်စရာလိုလိုပြောနေနင်းစီခက်ချီနိုးစွာမျက်ဆောင်ထိုးသလိုအနီးကပ်ကြည့်နေသေးတဲ့ဒီဇိုင်းသစ်ကိုလုံးဖြစ်ဖြစ်ကိုလည်းတွန်းပြလိုက်တယ်ဒီဇိုင်းသစ်ကရှိပြီးတော့နောက်တာပါမနှောင်းနဲ့မကြိုက်ဘူးကြိုက်အောင်အတီပြောမယ်လေအမေအတူတူကားဖို့ပါနှင်းစီခက်နှက်ခမ်းလေးချိုမြသွားသလိုရှက်သွားဟန်နဲ့ခြေဖနှောင်းလေးစောင့်နေနှင်းစီခက်အမူအရာလေးအဲ့လိုပြောင်းလဲသွားတာကဒီဇိုင်းတရက်စိတ်ကိုပို့ပြီးတော့မျိုးစေပါတယ်ကိုကိုရိုင်းဝိုင်းစစိုးလေးတိုက်မယ်ပြီးတော့အတူတူကားမယ်လေကာကွက်အစ်စ်ကိုကိုဖန်တီးထားတယ်ခက်ကိုအဦးဆုံးတင်ပေးမယ်ဟုတ်ပြီလားဒီဇိုင်းသစ်စကလုံးလေးနဲ့အတူအကြည့်တွေပါနွေးလာတယ်။ဒီဇိုင်းသစ်နန်းစားရီပြောင်းသုံးတာကိုလည်းခက်သဘောကျချင်းချင်းပါ။ဟုတ်တယ်။ဒီညခက်စိတ်ကညစ်လာတာဖြစ်ပါရဲ့။ကိုကိုကြောင့်ဖြစ်ပါရဲ့။ညစ်နေတဲ့ခက်စိတ်လေးလမ်းဖို့လိုသလိုမြူးဖို့လည်းလိုတယ်။ခက်ကခက်ရဲ့စိတ်ကိုအလိုလိုက်သူလေးမဟုတ်ပါလား။အဲ့ဒီအချိန်မှာဒီဇိုင်းသစ်ကခက်ရဲ့လက်ပြားလေးကိုဆွဲယူပြန်တယ်။ဒီတစ်ခါတော့ခက်ရှောင်လွှဲနေဖို့စိတ်မကူပါ။ကြည်သာစွာပြုံးမိသွားပါရဲ့။ဘာလို့ပြုံးရတာလဲ။သင်းစင်ချိုမိကမှနိုင်တကာပို့ပြီးတော့ပြုံးမိသွားတယ်။အဲ့ဒီအခါသင်းစင်ချိုကမျက်မှောင်ကုပ်ပြီးတော့ပြောလေမေးလိုက်တော့မှပို့ပြီးတော့ပြုံးကြည့်နေတာအမြင်ကပ်ဖို့ကောင်းတယ်။အဲ့ဒီအခါပြုံးရကနေနိုင်တကာရှီတတ်တဲ့အခါမှာတော့ကြည့်ချိုတက်တက်ရွက်နေရမလား။ပြုံးပြုံးကြီးကြည့်နေရုံမကတခါရီပြန်ပါတယ်။ရီပြီးကြည့်နေတဲ့နိုင်တကာကြောင့်သင်းစင်ချိုမလုံမလဲဖြစ်ရတယ်။ချိုကနိုင်အတွက်ညစာထမင်းပွဲပြင်ပေးနေရလေ။ချိုးအာယုံနဲ့ချိုးမို့နိုင်ပြုံးကြည့်နေရအောင်တတိမထားမိပါထမင်းပွဲပြင်ပေးလို့ပြီးတော့မှမောကြည့်မိတော့နိုင်ပြုံးပြုံးကြည့်နေတာနဲ့ဆုံရတယ်ပြုံးပြီးတော့ကြည့်ပုံကခရီးရူမဟုတ်ပါခံစားမှုတစ်မျိုးနဲ့သဘောအကျကြီးကြည့်နေခြင်းမျိုးဖြစ်ပါတယ်ဒါကြောင့်ဘာလို့ပြုံးတာလဲလို့ချိုးမေးမိသွားတာပါချိုးမေးတဲ့အခါမှလည်းမဖြေပါပို့ပြီးတော့ပြုံးကြည့်နေတာကနိုင်ရဲ့မျက်ခုံးနှစ်သွယ်ကိုပါပင့်တက်စေပါတယ်နောက်ထပ်ထပ်ပြီးတော့မေးပြန်တော့နိုင်ရရီချလိုက်တယ်အဲ့ဒီရည်ချင်းကချိုးရဲ့စိတ်ကိုပို့ပြီးတော့မလုံခြုံဖြစ်ရပါတယ်။ဟုတ်တယ်လေ။နိုင်ရှိနေတဲ့ပုံစံကအတိတ်ပဲတစ်မျိုးပေါက်နေလို့ပါ။မသိရင်ချိုးကပဲနိုင်ရဲ့အဆက်ဖြစ်နေဟန်မျိုးလဲပါ။တော်ပြီတော်ပြီမပြောလဲမမေးတော့ဘူး။နေ့ပါတာနဲ့စားတော့။သစင်ချိုးစိုးစိုးဆက်ဆက်ပြောတော့မှကိုရော်ကအရင်ရက်ပြီးတော့ပြပြတလဲဆိုရယ်။ငါသဘောကျလို့ပါဟ။ဘာရဲ့။သဘောကျလို့။ဘာလို့သဘောကျရတာလဲ။ချိုးဘာရဲ့ဒဇင်ဆိုရဲ့အတန်အုံကနေကျဲထွက်သွားတယ်။ဟိုလီဟာအောင်စင်တို့ပြောတာနဲ့တိုက်ဆိုင်နေတယ်လို့ဖြစ်နေလို့ပါချိုးရဲ့။အဲ့ဒါနဲ့သဘောကျပြီးတော့ပြောမိတာ။ဘာရင်းမှမသိဘူးရှုံနေရပဲ။တော်ပြီးမမေးတော့ဘူး။နေ့ပါတာနဲ့တိုက်ဆိုင်လို့ပဲဖြစ်ဖြစ်သဘောကျလို့ပဲဖြစ်ဖြစ်ရီချင်းကြီးပြုံးချင်ပြုံးချိုးတော့ပြန်တော့မယ်။သ
တစင်ချူကရှက်ရမလို့အနေခံရတယ်လို့လို့နဲ့တမျိုးတမျိုးဖြစ်ပြီးတော့ဒီတစ်ခါတကယ်ထထွက်သွားပါတယ်။ချို့နေုံးလေးဟာနိုင်တကာချို့လက်ကိုဆွဲထားတယ်။အေးချို့ရဲ့မျက်နှာလေးပန်းရောင်တန်းသွားတယ်။ဆွဲထားတဲ့နိုင်လက်ကိုဖယ်ချဖို့ထက်အံ့ဩပြီးတော့ကြည့်မိတယ်။နိုင်ကပြုံးပြီးတော့ချို့ကလည်းငါပြောတာအဆုံးထိကိုနားထောင်ပါဦး။ဒီလိုတွေဟာအောင်စင်တို့ကငါ့ကိုဝိုင်းမြောက်နေကြတာမိမယူတော့တဲ့။မမတကယ်ပြောတာအဲ့ဒါချို့နဲ့ပါဆိုင်လို့လေ။ဆိုင်မဆိုင်မသိဘူးဟာငါ့အတွက်ထမင်းပွဲပြင်ပေးနေတဲ့ချို့ကိုမြင်ရတော့အောင်စင်တို့ပြောတာကိုတတိယပြီးတော့ပြုံးမိသွားတာ။တကယ်လည်းဟုတ်သားပဲလို့။ဟောင်းမနင်ကမိမလိုချင်နေရပေါ့။မိမမလိုချင်တဲ့ယောက်ျားမိမရှာလေ။ဘာရဲ့။ဟုတ်တယ်ချို့ရဲ့ငါကမိမရှာမှမဟုတ်တာ။တီစံဖဲဖဲဖဲလှုပ်။တစင်ချို့စိတ်ဆူဆူနဲ့အကန့်ခံထားရတဲ့လက်ကိုဖယ်ချတယ်။နိုင်တကာရီမောရင်နဲ့ချို့လက်ကလေးတွေကိုဖြေလွတ်ပေးပြီးတော့ချို့ရဲ့ငါအနေကိုစတာပါအောင်စင်တို့မြောက်တိုင်းဂျိုမကြွပါဘူးမိမယူဖို့လည်းစိတ်မကူသူတို့ကဂျိုနဲ့ဟိုနိုင်အောင်ဖြစ်သွားစေချင်ကြတာလေကြည်စံတစင်ချို့ရဲ့မျက်နှာလေးရဲမဲ့နေပါတယ်အတူတူနေလာတာနဲ့ပေါင်းမနေတော့ပါတခါမှဟိုလိုဒီလိုတွေပြောမလာဘူးတဲ့နိုင်တကအခုလိုရီမမောပြောလာတော့ရီပဲရီရတော့မလို့လို့အနေခက်အထန်ခက်ဖြစ်နေရတော့မလို့လို့အဲဒီခါတစင်ချို့ရဲ့မျက်ဆောင်ရင်းရင်းထိုးမိသွားတာဖြစ်ပါတယ်အလကားပါသူတို့ဖြစ်စီခြင်းတဲ့အတိုင်းငါတို့မှမဖြစ်ကြတာပဲနှောင်းဖြစ်စီရလားအေးလေအဲ့ဒါကြောင့်ပြောတာဒီကောင်တွေကနှကောင်းမိတော့ဖို့ပဲတည်တယ်ကဲသူတို့ကနှကောင်းမိတော့ဖို့တည်တယ်လို့နင်းလဲထမင်းစားဖို့တည်တော့ငါကလည်းပြန်ဖို့တည်ပြီဘာမှမတည်ဘူးနိုင်စုပ်ဒီညနေအိမ်မက်တွေမလာပါစေနဲ့သစင်ချိုကခြေလန်းတွေမမှန်ပါဘူးတမူရှူတို့ပြောရင်းနဲ့ထမင်းစားခန်းထဲကနေလေအလင်းလိုပြေးထွက်ခဲ့တာကရင်ကိုတလက်လက်ဖြစ်စီပါတယ်စိတ်ဆိုးရမလားဒေါသထွက်ရမလားရံဖြစ်ရမလားမသိပါတွေးလို့လည်းမရတော့ပါအနေနီးခဲ့တဲ့သူတို့နှစ်ယောက်ကြားမှာဒလုံပွင့်လဲမှုတွေကဘယ်ခံစားချက်စီလဲလောလောဆယ်ချို့ရင်မှာတလက်လက်ဖြစ်ရတာကအရင်ဖြစ်ပါတယ်ညကအကာလာရီနဲ့တရင်ရင်ဖြစ်စီပါပြီညရင်လာလေဂုံရီသစ်စိတ်တွေလေးလာလေးဖြစ်ပါတယ်ဒါအပြင်နိုင်ရိုကြည့်လိုက်တက်မတွေချလိုက်နဲ့စိတ်ကပြေလွှားလှုပ်ရှားနေတယ်လို့ကိုမူဟန်ကလည်းမတည်ငြိမ်ပါပေးအချင်းကားတန်ကြမလဲနားဆွင့်ထားရတာကလည်းအလုပ်တစ်ခုဖြစ်ပါတယ်။ညီမလေးရဲ့ညဉ့်လာပါတော့လို့ဆုတောင်းရတာကလည်းအမောပါ။နာယီကည7နာရီကျော်လာလေဂုံရီတစ်ရှင်နေပူလောင်ပြီးတော့လှုပ်ခတ်လာလေဖြစ်ပါတယ်။ဘဲကလပ်ဘဲပါတီပွဲကိုသွားတာလေဒါလည်းမသိရတော့လိုက်ကြိုးဖို့လည်းခက်သားပါ။ထွက်သွားကနေတုန်းကညီမငယ်ကိုမေးမြန်းဖို့စကားဆမလို့ပဲရှိသေးတယ်။ညီမကသူ့ကိုမျက်စောင်းမထိုးရုံတမိပြောပုံကိုလည်းအလေးမထားဟန်နေပါ။ကိုကကလည်းဘဲပါတီသွားသွားပေါ့ဟုတ်လေ။ဟောတော်ပါတော့ကိုကိုရဲ့ခက်သွားကနေလာကနေမမေးပါနဲ့ feeling အောက်တယ်။မဟုတ်သေးဘူးခက်လေးရဲ့ခက်ကိုကိုကစိမ့်ကညီမငယ်နားလိုက်အောင်ချုံမော့ပြောဖို့အနာတူကက်သေးတယ်။ညီမငယ်ကစိမ့်ကိုခက်စိမ့်စိမ့်ပဲကြည့်ပြီးတော့မမစိမ့်ကခက်ကိုချုပ်ချယ်ဖို့အားပေးနေရလား။ဟမ်ဆိုရင်နေတဲ့စိမ့်ရဲ့မျက်နှာလေးထိခိုက်စွာပြက်ရှာသွားတယ်။စိမ့်ရဲ့စိမ့်ရင်ကဘာဆိုတာညီမလေးနားမလဲတာကဂုံရင်သစ်စိတ်ကိုလည်းထိရှာစေတယ်။ညီမလေးဂုံရီတစ်ဖိခေါ်တဲ့အခါမှာတော့ခက်ကိုစိတ်နောက်ရှက်မပေးနဲ့နော်ကိုကိုဒါပဲခက်သွားမယ်ညီမငယ်ကအေးပင်မဆိုင်ပါရင်ကော့ပြီးတော့ထွက်သွားတယ်အကိုလည်းကယူမဆိုင်ပါရောင်မတော်ကိုလည်းအလေးမထားဂုံရီတစ်တွေးတော့ရင်နဲ့ရှင်မပို့ပြီးတော့ဖီစီပြီးလေးလံလာတယ်ညီမငယ်ထွက်သွားပြီးကလေးကထိခိုက်စိမ့်နဲ့ပြစ်တင်တယ်လို့သူ့ကိုစိမ့်ကကြည်လာပါတယ်စိမ့်ရဲ့သူဘာပြောလို့ပြောရမှမသိအောင်ခံစားရတယ်ကိုကိုအစားရတဲ့ဆင်းပြောပါရယ်ခက်လေးကိုပြောဆိုဖြောင်းပြပါဆိုတော့ကိုကိုလည်းဖြောင်းပြချင်ပါရယ်ဒါပေမဲ့ညီမလေးကစိတ်နှောက်ရှက်ဖြစ်သွားမှစိုးရင်ရတယ်လေအခုတော့ကိုကိုပဲစိတ်နှောက်ရှက်ဖြစ်ရပြီမလားကိုကိုအချိန်ကြီးပြီးတော့ပြောပါမယ်ညီမလေးကိုစိတ်လူလူမရှိပါနဲ့နော်ကိုကိုတောင်းပန်ပါရယ်ကိုကိုပြောလိုက်ရင်ဒါပဲ sorry ပါကွာစိတ်ရကိုကိုဇနီးပါညီမလေးကလည်းစိတ်ညမလိုပါပဲဒါပေမဲ့ပြောရဆိုရမယ်အချိန်ရောက်လာတယ်ဆိုရင်ပြောရဆိုရမှာပဲစိတ်နှောက်ရှက်ဖြစ်အောင်မကဒေါသပဲထွက်ထွက်လေအခုတော့ကိုကိုကြောင့်ခက်လေးကထင်းသလုံးနေဖို့အခွင့်အရေးရသွားတယ်လို့ပဲပြောပါတော့စိမ့်ရယ်စိမ့်မယ်ပြောပါတော့ကိုကိုကိုပြောလိုက်ရင်ဓာကြည့်ပဲကဲကဲခက်လေးသွားပြီပဲဘာလို့လို့ရမှာလဲလိုက်ခေါ်လို့လည်းရမှာမဟုတ်ဘူးကိုကိုစိတ်ကိုကိုကိုအနာပေးအောင်အေးပါကွာစိတ်ပင်ပန်းစွာပြောဆိုရင်လည်းအလုခန်းထဲပြန်ဝင်နေပြီမဲ့အလုဆက်လို့လို့မရတော့ပါနာယိုပဲတကြည်ကြည်ဖြစ်နေတယ်ညနေလာလေသူ့ရင်လေးပူလာလေသူ့အဖြစ်ကိုအကဲခတ်ကြည့်နေတဲ့ဇနီးတွေပဲစိတ်မသက်မသာဖြစ်ပြီးတော့ကိုကိုအိတ်ချင်ရောက်ပြီလို့လာဆွဲခေါ်လို့အိယာပေါ်ရောက်ရပြီမဲ့အိတ်လို့မပြောပါညီမလေးစီကိုဆက်ရောက်ပြီးတော့ပူပူပင်ပင်ဖြစ်နေရမို့စစ်ဇနီးကိုပင်မယူရနိုင်ပါ
ဆင်ရသူ့အပေါ်ကိုအဆာဆာအေးရနားလဲပြီးနိုင်လို့တော်သေးတယ်။နောက်ဆိုရင်တော့မလွယ်ပါ။လင်မယားချင်းရံပွဲဖြစ်ုံသာမကကွဲခြားကွာခြားတဲ့အဆင့်အထိကိုရောက်သွားနိုင်တဲ့အခြေအနေတွေအများကြီးရှိတယ်။ဒါတွေကိုညီမလေးဘာမှမသိဘူး။အေးလေညီမလေးကကလေးသာသာရေးပါ။အခုမှ18နှစ်အဲ့လိုတွေးမိတဲ့အခါမှာညီမလေးကိုအချစ်ပို့ရပါတယ်။ကောင်းရင်နဲ့ရန်ကသူတို့ရဲ့မင်္ဂလာဓာတ်ပုံအပေါ်မှာချိတ်ဆွဲထားတဲ့ဖေဖေနဲ့မမေရဲ့ဓာတ်ပုံကိုမော့ကြည့်ရင်းနဲ့ဝမ်းနည်းတယ်လို့လို့မခံစားနိုင်တယ်လို့လို့စိတ်ကမငြိမ်စွာဖြစ်နေပါရဲ့။တမရီသာအလီလီချိုင်းရင်းနဲ့စိမ့်အိပ်ပျော်တဲ့အထိဆောင်းစားရင်းနဲ့ညီမလေးပြန်လာကိုစောင့်နေကြတာည7နာရီကျော်တဲ့အထိညီမလေးပြန်မလာသေးတော့ဘယ်အကူရင်မပူပဲနေမလဲ။ပါတီသွားတိုင်း7နာရီထက်နောက်ကျလိမ့်မရှိတဲ့ညီမလေးပါ။ဒီညမှာဘာလို့တနာရီမှကနောက်ကျနေတာလဲ။ရောက်မလာသေးပါ။ညီမလေးရဲ့လက်ကင်ဖုန်းကိုခေါ်ကြည့်တော့အချိန်တရာမှကတော့ပါ။ဖုန်းကဆက်ပိတ်ထားရဲ့တဲ့။သူ့စိတ်ကိုဘလို့မှထိမရအောင်ပူလောင်လာတယ်။ညာအီးမင်းဖြစ်ပေမဲ့အာမနာနိုင်မှာညီမလေးရဲ့တငယ်ချင်းနှစ်ယောက်ဖြစ်တဲ့အလားစနဲ့ဇီဇဝမွေးစီကိုဖုန်းခေါ်ပြီးတော့မေးတယ်။အဲ့ဒီနှစ်ယောက်စလုံးအိမ်မုံစုံမွားနဲ့ထားပြီးတော့ပြန်ပြောတာကခက်ဘဲပါတီကိုသွားလဲသူတို့လည်းမသိဘူးတဲ့။ခက်ကပါတီတက်တဲ့တငယ်ချင်းတွေကတက်တက်တဲ့။သူတို့နှစ်ယောက်ကအကြောင်းသွားပေါ်တငယ်ချင်းတွေပဲတဲ့။အရင်ကတော့ပါတီတက်ဖို့ခေါ်ဘူးပါတယ်။အလားစနဲ့ဝါသနာမပါလို့မလိုက်ဖြစ်ဘူး။အဲ့ဒီကလေးကဘဲပါတီပဲသွားသွားသွန်ဘရန်နီရမုံလီလီသူစာချမ်းချမ်းတို့နဲ့သွားစမယ်ပဲအခုလည်းဘသူပါတီကိုဘသူနဲ့အဖော်လုပ်ပြီးတော့သွားတယ်ဆိုတာအလားတို့တကယ်မသိပါဘူးကိုကိုရဲ့ဖះဆူပါအဲ့လိုမျိုးအလားစင်ကရေပတ်မဝင်ပြောသလိုအလားစင်ကိုယ်တိုင်လည်းညီမလေးအတွက်စိတ်ပူမိကြောင်ပြောလာတဲ့အထီးပါခတ်တယ်ညီမလေးရေညီမလေးကြောင့်တိတ်ခတ်တယ်ကွာဖုန်းတန်ကြောင့်နိုင်တကာအိယာကနေနိုးသွားတယ်အခုပဲအိပ်ပျော်ရုံရှိသေးတယ်နိုင်တကာစိတ်ပြတ်သွားတယ်တဖက်ခန်းမှာအိပ်ပျော်နေတဲ့မိမိပါနိုးသွားမှဆိုတာကြောင့်ချက်ချင်းပဲဖုန်းကန်လိုက်ရတယ်။ခေါနီယာအောင်စင်ဖုန်းမှန်ကြည်ုံနဲ့တည်တာမို့ပျော်အောင်စင်ညအချိန်မတော်ဘာလဲကွာ။ဟေးမင်းတို့တတိယလို့အမူးလွန်နေတဲ့အောင်စင်အတန်ကြောင့်နိုင်တကာတင်းသွားတယ်။ဘာကွာတတိယလို့ဘာအတွက်တတိယလဲ။ငါအချိန်လွန်နေလို့ကမမောင်းနိုင်ကွာ။အဲ့ဒါကွာသူတို့ရောခေါ်လိုက်ကွာဟာမဖြစ်ဘူးသူတို့ကမိန်းမနဲ့ဖက်အိတ်နေကြမှာခေါ်လို့မကောင်းမင်းလာခဲ့ပါကွာနော်တင်နာဟမ်နိုင်တကစိတ်နာစွာနဲ့ဖြီးဆဲလိုက်တယ်တကယ်ပြောတာပါကွာမင်းကမိန်းမမရှိတဲ့ကောင်းမင်းအဲ့ဒါကြောင့်မင်းကိုခေါ်လိုက်တာလာပါတငယ်ချင်းရာဒီမှာငါချစ်စနီလေးငါ့ကိုစိတ်ဆိုးပြေပြီတဲ့ငါနဲ့ပါတယ်ဝိရငါထက်မူးနေတယ်ကွာငါတို့အပီကဲကြတာအားကွာအခုခေါင်းထောင်လို့မရဘူးအဲ့ဒါမင်းလာခဲ့ပါကွာဗတောက်လန်းနေရတင်ကြီးရွှေခြံဝင်းနေရပါတီမှာကွာနော်ကြလာရစ်ကြောရှိရှိပြောနေတဲ့အောင်စစ်စကားနောက်မှာလက်ထင်းကဖုန်းလွတ်ကြတယ်မှာကြားရလိုက်သူဘာမှပြန်မပြောရသေးခင်မှာပဲအတန်လိုက်ပြတ်တောက်သွားတယ်နိုင်တကာပို့ပြီးတော့စိတ်ပြတ်သွားတယ်သူတို့ဘာသာသူတို့ခဲကြတာအရေးမကြီးပါသူ့ကိုဇယားရှုပ်အောင်လာလို့တဲ့တငယ်ချင်းဖြစ်ပါတယ်ဗါတဲ့မင်းကမိမမရှိတဲ့ကောင်းတဲ့အကူညီတောင်းတာတောင်ရိုးရိုးမတောင်းမှမိမမယူသေးတာကိုအခွင့်ကောင်းယူပြီးတော့တောင်းဆိုတာကအနေနဲ့တော့မခံချင်ဖြစ်မိတယ်။အကူညီတောင်းတာမခံရအောင်မိမပဲကောက်ယူရမလို့လို့တကယ်ကောင်းမှအကူညီမပေးရင်လည်းမကောင်းဘူးစိုးတူကောင်းဘက်မျှဝေခံစားပြီးတဲ့တငယ်ချင်းမဟုတ်ပါလား။ဒါကြောင့်ဆက်အိတ်နေလို့မဖြစ်တော့ဘူး။အိယာတွေကထားခဲ့ရတယ်။မမေကတော့အိတ်ကောင်းနေစေဖြစ်ပါတယ်။မိမိနဲ့အတူသင်ချိုးကလည်းအိပ်ပျော်နေရဖြစ်ပါရဲ့။ဘာပဲဖြစ်ဖြစ်သင်ချိုးကနင်းနေညမိမိနားမှာရှိနေတာကသူ့အတွက်ခွန်အားတရက်ဖြစ်ရတယ်။အခုလိုညာရင်းညတာအတွက်ပို့ပြီးတော့ကောင်းပါရဲ့။မိမိကိုစိတ်ချလက်ချဖြစ်ပြီးတော့သင်ချိုးကိုလည်းနှိုးပြီးတော့ပြောမနေတော့ပါ။တိတ်တိတ်ဆိတ်ဆိတ်ပဲထွက်လာခဲ့တာကအောင်စင်တို့လင်မယားကိုအကူအညီပေးဖို့အတွက်ဖြစ်ပါရဲ့။ဟမ်ဆူရှာရဲ့မိယောင်ကြောင့်သူ့မျက်လုံးပြဝေသွားတယ်။အဲ့ဒီမိယောင်နဲ့အတူတစ်ဖက်လမ်းကျောမှာပြိုင်ကားလှလှလေးမွေလိမ်မွေကောက်ပြေးလွားကသူ့စီကိုတက်တက်ဝင်လာတယ်။ဟာ?နိုင်တကာရှောင်ဖို့ခတ်သွားတယ်။တိုင်းပြီးတော့မှပဲဆိုတဲ့အသည့်ကနိုင်တကာလမ်းဖြတ်ပြီးတော့တိုက်လူနီနီဖြစ်လာတဲ့အနေအထားမှာရှောင်လွှဲဖို့ကိုသူ့ကိုမြောက်တက်သွားအောင်လို့အပေါ်ကိုအားကုန်ခုံပြီးတော့လမ်းဘေးကလေးရမှာရှိတဲ့ဘာဒန်ပင်ကိုင်းကိုမိယောင်ဖမ်းဆွဲလိုက်ပြီးတော့အဲ့ဒီအချိန်မှာပဲကားနဲ့ဘာဒန်ပင်စီကိုအရိကဝင်ဆောင်မိတယ်။ကားဝင်ဆောင်တဲ့အချိန်ကျတော့သူဖမ်းဆုပ်ပြီးတော့တွေ့ထားတဲ့ဘာဒန်ခိုင်းကြီးကလှုံ့ရမ်းသွားတယ်။တဆက်တည်းအော်တန်ထွက်ပေါ်သွားတာကသူ့စီရမဟုတ်ပါ။အရိကကိုမောင်းလာတဲ့မိန်းကလေးရဲ့အော်တန်ဖြစ်ပါတယ်။အရိအတန်နောက်မှာတော့အရာအလုံးတိတ်ဆိတ်သွားပါတယ်။နိုင်တကာအသက်ဝအောင်ရွှေရင်နဲ့ဘာဖြစ်ကုန်ပြီလဲဆိုတော့ပူပန်စီတွေဖြစ်လာခဲ့တယ်။သူကိုယ်တိုင်လည်းကံကောင်းလို့ပါ။ဘယ်ဘက်ကမှရှောင်လဲလို့မရတဲ့အခြေအနေကနေလျှက်တပြက်အသိဝင်လာတာနဲ့ခေါင်းပေါ်ကဂိုင်းမကြီးကိုခုံဖန်းတွဲခုပ်ပြီးတော့ရှောင်ရှားတာမြန်ပြီလို့ပါ
သူ့အတွက်သူစိတ်မပူပေမဲ့အဲ့ဒီမိန်းကလေးအတွက်စိတ်ပူရတယ်။ဒါကြောင့်တွဲခိုထားတဲ့ခိုင်းစီကနေမြ мян ခုံစင်းပြီးတော့ကားလက်ကင်မှာမျက်နှာလေးမှောက်ပြီးတော့ငြိမ်သက်နေတဲ့အဲ့ဒီမိန်းကလေးကိုတုတ်ခနဲသွားကြည့်မိပါတယ်။အပင်နဲ့ဝင်ဆောင်တဲ့အချိန်နဲ့ကားရှေ့ကန်ပိန်ချိုက်ပြီးတော့သွားတယ်လို့ရှေ့ကန်တကားတစ်ချက်ဖွင့်ထွက်လာပါတယ်။နိုင်ကားထဲဝင်ပြီးတော့အဲ့ဒီမိန်းကလေးရဲ့ပခုံးနှစ်ဖက်ကိုဆုပ်ကန်ယူပြီးတော့ကာလာချဲစပင်ကိုဖယ်ရှားပြီးမျက်နှာလေးကိုစိုးရင်တကြီးကြည့်မိလိုက်တယ်။ဟွနိုင်တကအန်အောလုံးလို့နှက်ခမ်းနှစ်လွာပွင့်ဟသွားရတယ်။ကြည်စံထင်မှတ်မထားတဲ့ပြန်ဆောင်ရတာကအန်ဒီရဲ့ဈာမဖြစ်ပါတယ်။သူ့ရဲ့တက္ကစီကိုစီးပြီးတော့ပတ်စံပြီးမသွားတဲ့အကောင်မလေးပါ။အဲ့ဒီချိန်တော့ကရင်မာတင်းသွားခဲ့မဲ့အခုချိန်ထိမမိသေးပါ။မထင်မဲ့ပဲဒီလိုအခြေအနေနဲ့ပြန်ဆောင်တော့ဘာလုပ်ရမှာလဲလောလောဆယ်ဒင်းလေးကသူ့ရင်ခွင်ထဲမှာပျော့ခွေကြနေပါတယ်လမ်းပြက်အောင်ဟစ်လိုက်တာရဲ့နောက်မှာတတိလစ်သွားခြင်းမျိုးလည်းမဟုတ်ပါတေးကြတာကဒီမင်းကလေးအမူးလွန်ပြီးတော့သူမကိုသူမဘာဖြစ်လို့ဖြစ်သွားမှမသိစွာနဲ့ဖြစ်နေတာဖြစ်ပါတယ်ဝိုင်းချိုချိုရနန်းကလည်းစူးရှာနေပါတယ်ဝစ်စားထားတာကလည်းယောက်ျားသားရဲ့စိတ်ကိုမခိုင်စက်ဝဲပါကဘာကျော်မော်ဒယ်နဲ့ရုပ်တံတင်ဆက်သူဆိုဖီယာဗာဂရလာအောင်မရတဲ့အထိဝစ်ထားတာစားထားတာကရင်အောင်နှစ်ဖက်ဖုံးပြီးုံနဲ့ပေါင်တဝက်သာဖုံးနဲ့အနံ့ရောင်အင်ကြီးတစ်ထည်လည်းဖြစ်ပါရည်အခုအချိန်မှာသူမအလှတွေပေါ်ကြွဖြိုးကြအမူးလွန်နေတဲ့ကိုဟန်သူ့ရင်ခွင်ထဲမှာလွန်လုံးနေသေးပါရည်ပျောင်ရှင်းနေတဲ့ပခုံးသားကိုခက်ဆက်ဆက်လေးပုတ်ခါပြီးတော့သူမကိုနိုင်တကာခေါ်မိတယ်သူမနှုတ်ကမသိမကွဲအတန်ထွက်လာတယ်။သူမချစ်သူနာမည်လားဘာလာတော့မသိပါ။ဒီမှာနိုင်တကာအတန်မြင့်ပြီးတော့ခေါ်လိုက်ပေမဲ့ပြန်မထူးပါ။ကြားဟန်လည်းမတူပါ။သူမကောင်းလေးကသူ့ရှင်ခွင်ထဲကိုငိုက်ကြသွားတယ်။ကွာ။နိုင်တကာစိတ်ပြတ်သွားတယ်။ဒီအတိုင်းလမ်းပေါ်ပြတ်ထားလိုက်ရင်ဒီမိန်းကလေးဘာတွေဖြစ်ကုန်မလဲ။စဉ်းတောင်မစဉ်းစားရဲဘူး။ညနေတကောင်ကျော်လမ်းပေါ်မှာမလုံမလဲအဝတ်စားနဲ့အမူးလွန်နေတဲ့မိန်းကလေးရင်လိမ့်မိပါတယ်။ဒင်းပုံစံကယောက်ျားလေးတွေကိုပြစ်မှုကျွလွန်ဖို့ဖိတ်ခေါ်နေတယ်လို့ပါ။ပိုစိတ်ဒီစိတ်မရှိဘူးထင်တဲ့သူ့စိတ်မှာတောင်သူမလေးကိုမြင်ရတဲ့အခါမှာလှုပ်လှုပ်ရှားရှားဖြစ်မိပါရဲ့။ဟုတ်တယ်လေသူ့စိတ်ကိုသူမညာလိုပါဘူး။မိမနဲ့ပတ်သက်လာရင်ကင်းရှင်းလို့တဲ့သူကရင်းနှီးတာဆိုလို့သစင်ချိုတယောက်သာရှိတာဖြစ်ပါရဲ့။သစင်ချိုမြင်နေရတာနှစ်ပေါင်းများစွာရှိပါပြီ။ဒါတည်းမကပျော်စီပြည့်စီတဲ့ဘောနဲ့စားနောက်ဖူပါရယ်။ဒီလိုစိတ်မျိုးတခါမှမဖြစ်ဘူးပါ။သူမနဲ့ဂျုံကမှဒီစိတ်တွေဖြစ်လာတာပါ။ရင်ခွင်ထဲမှာနှွေးဤနေတဲ့သူမကိုအတွေ့လေးကလူပြိုစိတ်ကိုထိန်းချုပ်ဖို့ခက်ချေပါရယ်။ဒါကြောင့်တမရှိချပြီးတော့ခေါင်းတစ်ချက်ရမ်းပြီးသူမကိုလေးကိုရင်ခွင်ထဲကနေဆွဲခွာပြီးတော့ကုရှင်မှာမှေးမိနေအောင်ပြုရင်းနဲ့သူ့ဝတ်ထားတဲ့ရှိန်ကြီးကိုချွတ်လိုက်တယ်။အင်ကြီးချလိုက်မှာပဲသူ့ကိုအပေါ်ပိုင်းဘာမှမရှိတော့မှန်းသိတာသွားတဲ့အခါချက်သီးဖြန်းကနေထားရတဲ့အဖြစ်ပါမထူးတော့ပါသူညအိတ်တုံးကအင်ကြီးတောင်ဝတ်မထားမိပါသရီကာတာပေါင်းမိတစ်ထည်နဲ့ဖြစ်ပါရယ်အောင်စင်တို့ကိုသွားကြည့်ရမှာမို့အိမ်ပေါ်ကစင်ခါနီးမှရမရရရှက်အင်ကြီးတစ်ထည်ကိုဆွဲဝတ်ပြီးတော့ထွက်လာခဲ့တာဖြစ်ပါရယ်အခုတော့ခဲပါလေကိစ္စမရှိပါဘူးသူ့ရဲ့ခါအပေါ်ပိုင်းဗလာချင်းနေလို့ဘသူမှသူ့ကိုကျွလွန်မှာမဟုတ်ပါဒင်းလေးကတော့ဟိုစိတ်ဒီစိတ်နဲ့ယောက်ျားသားတွေကျွလွန်နိုင်တယ်အဲ့ဒီအန်တီယိုကာဝယ်ပေးဖို့သူအင်ကြီးချုပ်ပေးရနဲ့သူမကိုမှဝစ်ပေးလိုက်ပါတယ်။သူမရဲ့အလတရားတွေကဖုံးသွားမှပဲသူ့စိတ်ကိုထိန်းချုပ်လို့ရလာပါတယ်။ထိန်းချုပ်လို့ရပြီဆိုတော့သူမကိုဘယ်လိုလုပ်ရမလဲဆိုတာစဉ်းစားပြန်နေ။ဘယ်ကိုပို့ရမလဲဘယ်မှာနေမှမသိတော့ခက်ပါတယ်။သူမကတော့အမူးလွန်ပြီးတော့အိပ်ပျော်ခြင်းအစီကိုရောက်နေပြီဖြစ်ပါတယ်။သူမသာတယောက်တည်းရောင်ချချဖြစ်နေရတာပါ။ဖုန်းတန်ကြတဲ့အခါမှာတော့အညာကြီးမင်းချွေးပြက်မတက်ပူပန်နေတဲ့ဂုံကြီးကမန်ကတန်းဖုန်းကင်လိုက်တယ်။ညီမလေးဖုန်းနံပါတ်မှမြင်လာနဲ့သိလို့တော့ဂုံကြီးလှိုက်ခနဲဝမ်းသာသွားပါရီ။ညီမလေးအခုဘမလဲညီမလေးကိုကိုကိုစိတ်ပူနေတာညီမလေးရဲ့ဘမလဲကိုကိုလာခေါ်မယ်လေညီမလေး။နိုင်တကာရုတ်တရက်ဘာပြန်ပြောရမှမသိဖြစ်ရတယ်။သူမလေးလက်ကင်အိတ်ထဲစက်ပိတ်ထားတဲ့လက်ကင်ဖုန်းရတာနဲ့ဖုန်းဒေတာတွေကကိုကိုဆိုတဲ့နံပါတ်ကိုနှိပ်လိုက်တယ်။ဖုန်းဝင်တာကပြန်ပြောတဲ့စကားလုံးတွေကအကိုတယောက်ဖြစ်မှန်းသိတာနေတယ်လို့သူမလေးအတွက်အကြီးကျယ်စိတ်ပူနေမှန်းသိကြပါရယ်။ဒါထင်မကညီမဖြစ်သူဖုန်းဆက်တယ်ဆိုတဲ့အသည့်နဲ့အားရဝမ်းသာဖြစ်နေပြီးတော့မင်းနေတာကတရဆက်ဖြစ်ပါရယ်။အကိုတယောက်ရဲ့ပူပန်မှုကိုယောက်ျားချင်းကိုချင်းစာမိတယ်။ညီမဖြစ်သူရဲ့အဖြစ်မှန်ကိုသိရင်ဒီအကိုသွေးတက်သွားနိုင်တယ်။ညီမလေးပြောလေညီမလေးကိုကိုကိုမစူပါဘူး။ဘာမှလည်းမပြောပါဘူး။အခုညီမလေးဘယ်မှာလဲကိုကိုလာခေါ်မယ်နော်။ညီမလေးကိုကိုစိတ်မကောက်ပါနဲ့ကွာနော်ညီမလေးစိတ်နှောက်ရှက်ပြောင်းလို့ပြောမိတာကိုကိုတောင်းပန်ပါတယ်ညီမလေးရေညီမဖြစ်သူထင်ပြီးတော့ဒရက်ဆက်ပြောနေတဲ့စကားလုံးလေးကြောင့်နိုင်တကာပြန်ပြောဖို့ပို့ပြီးတော့ရှင်မောတယ်မပြောရင်လည်းအကိုဖြစ်သူဒီထက်မကပူပန်ဖို့ရှိတယ်ဒါကြောင့်မို့ဒီမှာခမရဟမ်ရုတ်တရက်ယောက်ျားလေးတန်ကြားရတဲ့အခါမှာတော့ဂုံကြီးကြောင်သွားတယ်စိတ်ရလဲစိုးရင်စိတ်နဲ့ဂုံကြီးနားကိုကပ်ပြီးတော့ဖုန်းနားထောင်းတယ်
ဟုတ်ကျွန်တော်နိုင်တကာပါနိုင်တကာညီမလေးတငယ်ချင်းလားမဟုတ်ဘူးခမအခုခမတို့နေတဲ့လိမ့်စာပြောပါကျွန်တော်ခမညမကိုလာပို့ပေးမယ်ဖခင်ကြီးစိမ်းရင်နေတုံပြီးတော့ဖခင်တားလိုက်ရတယ်ညီမလေးဘာဖြစ်ပြီလဲကိုကညီမကိုလာပို့မယ်ဆိုတဲ့အတန်ကြားတာနဲ့အိမ်လိမ့်စာကိုကမန်းကတန်းရွတ်ပြတယ်တငယ်ချင်းမဟုတ်တဲ့ယောက်ျားတစ်ယောက်ကညအချိန်မတော်လာပို့ရတဲ့အထီးဖြစ်ရတော့ညီမလေးဘလောက်တောင်မုန်းနေလို့လဲစိမ့်နဲ့ကိုကိုတွေးတော်ရင်နဲ့ရှင်တမမနဲ့ခြံတကအသင့်ဖွင့်ပြီးတော့စောင့်နေရတာရှင်မောနေပြီးပါတယ်ကားမီအောင်မြင်ရတယ်ပေါ်တီကိုအောက်ကိုအပြင်ဘက်ရောက်တဲ့အထိလင်မယားနှစ်ယောက်ကြီးထွက်လာတယ်ညီမလေးကခြံထဲကိုဖြည်းဖြည်းချင်းနှိပ်ဝင်လာပြီးတော့ပေါ်တီကိုအောက်မှာလာရက်ပါတယ်လင်မယားနှစ်ယောက်ကားနားကိုပြန်တူရောက်တဲ့အခါမှာတော့ကားပေါ်ကဆင်းလာတဲ့လူရွယ်နဲ့တန်ကနေစုံပါတယ်ဟွန်းလူရရဲ့ကိုပေါ်မှာအင်ကြီးလည်းမပါပါဖယားဖယားစိမ့်တကယ်ကိုဖယားတာပြီးတော့ညီမလေးရောဂုံကြီးကညီမကိုပဲမြင်ချင်တာဒါပဲမေးချတယ်နိုင်တကာအေးစေးစွာပဲကားနောက်ခံတကာကိုဖွင့်ပေးလိုက်တယ်ကားထိုင်ကုန်တစ်ခုမှခွေခွေလေးအပြော်နေတဲ့ညီမလေးပါပေါင်တန်းနဲ့သွေးဖွေးဖွေးဆင်ဆင်ပေါ်နေပါတယ်အပေါ်ပိုင်းရှစ်အင်ကြီးတစ်ထည်ကြောင့်လုံခြုံရေးရနေတယ်အခုမှပဲအဲ့ဒီလူရဲ့ဘာကြောင့်အင်ကြီးကျွတ်နေမှသဘောပေါက်ပြီးတော့ညီမလေးအကုန်လုံးသူကပြပြတလေးနဲ့ညီမဖြစ်သူကိုလှုံ့နှိုးတယ်ခန္ဓာကိုယ်လှုပ်ရှားပြီမြင်ညီမစီကထူးထန်ထွက်မလာပါသူအမူးလွန်နေတယ်ခမနိုင်ဝင်ပြောလိုက်တော့နှိုးရည်ဂုံကြီးလက်တွန့်သွားပြီးတော့ညီမဖြစ်သူကိုချီထုတ်ဖို့ကြိုးစားတယ်ရောင်မဖြစ်သူကလည်းသူမလေးအထွတ်ပြန်ရခဲ့ပြီးတော့လင်မယားနှစ်ယောက်ညီမဖြစ်သူကိုကားရရဆွဲထုတ်ဖို့ကြိုးစားပြီမြင်ကိုလုံးချင်းတိုက်နေတာမို့အဆင်မပြေပါဟိုနည်းနည်းဖယ်လိုက်လေကျွန်တော်ပြေးပြီးတော့ထုတ်ပြီမြင်နိုင်ပြောတဲ့အခါမှာတော့ဂုံကြီးနဲ့စိမ့်ဖယ်ပေးကြတယ်သူတို့ကညီမစောကန့်နေကြတာမဟုတ်ပါလားညီမကိုမြင်ရတော့ဝမ်းသာနေကြတယ်သို့တော်လည်းအမူးလွန်နေမှသတိယောက်ျားပြောလို့သိရတော့ရှက်ရမလို့လဲဖြစ်လာတယ်ဘာပဲဖြစ်ဖြစ်သူ့ညီမသူ့ရင်ခွင်ရိတ်ပြန်ရောက်လာတာပဲကံကောင်းနေကားပေါ်တင်ထားတဲ့အတိုင်းခွေနေတဲ့ကိုလုံးလေးကိုနိုင်တကာအလိုက်တဲ့ပွေထုံလိုက်တယ်လာလာလာစိန်းတို့ကဦးဆောင်ပြီးတော့တိုက်ထဲကိုခေါ်သွင်းသွားတယ်တဆက်ထဲလဲညီမလေးရဲ့အခန်းရှိရာအပေါ်တဲ့အရောက်ကိုညွှန်ပြပြီးတော့ရွှေအင်ဇံမင်းသမီးလေးရဲ့တပင်တိုင်းအပြူကန်းဆောင်အတွင်းသားမကဖဲမွေရလှလှပေါ်ကိုတင်လိုက်တဲ့အထိသူမအမူးလွန်ပြီးတော့အိပ်ပျော်လို့ကောင်းနေစေဖြစ်ပါတယ်။စိန်းကညီမလေးကိုဆောင်းကားညာခြုံပေးနေစဉ်သူအခန်းထဲရထွက်ခဲ့တယ်။ဂုံကြီးကသူ့နောက်ကတုတ်ကနေလိုက်လာပြီးတော့ညီလေးလို့လှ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 ခေါ်လိုက်ပါတယ်။သူကလည်းအဖြစ်ပြက်ကိုရှင်းပြပြီးတော့အဲ့ဒီအခါမှာတော့ဂုံကြီးနဲ့စိန်းသူ့ကိုလှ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 ကျေးဇူးတင်ပြီးတော့ညီလေးနေရာမှာသာအခွင့်အရေးသမားတယောက်ဆိုရင်ကိုကိုတော့မတွေးရဘူးညီလေးဟာကျွန်တော်လည်းရုတ်တရက်ဘာလို့လို့ဘာကမ်းမှမသိဘူးဖြစ်သွားတယ်။နောက်တော့မှလက်ကန်အေးတဲ့ဖုန်းတွေ့ရနဲ့ data တွေကနံပါတ်တစ်ခုပြီးတစ်ခုနှိပ်ကြည့်ရတခြားနံပါတ်တွေနဲ့ဖုန်းဝင်နေမကန်ကြဘူး။နောက်ပြီးတော့ကိုကိုဆိုတဲ့နံပါတ်နဲ့ခေါ်ကြည့်လိုက်တာဖုန်းအဆင်ပြေသွားတာ။နောက်ဆိုကျွန်တော်လည်းလမ်းမှာဒုက္ခများနေမှာ။ကျေးဇူးပါပဲညီလေးရဲ့။ကောင်းကြီးသူ့လက်ကိုလက်လက်လဲလဲကြီးဖြစ်ဆုပ်ကန်ရင်းနဲ့ဆိုရင်သူညီမလေးမဲတပေါက်မဆုံးမဲပြန်ရောက်လာတဲ့အတွက်ပါနောက်ပြီးတော့အားနာတာလည်းပါပါတယ်ညီမလေးကနဲ့မတိုက်မိတာညီကန်ကောင်းပါတယ်ညီမလေးအပြုမှုအတွက်ကိုကိုတောင်းပန်ပါတယ်ညီလေးကျေနပ်ပေးပါကွာရပါတယ်ကျွန်တော်ခွင့်ပြုပါအောင်သူပြန်မလို့ပြောတော့ဟာညီနေအောင်လေကိုကိုလိုက်ဖို့ပေးမယ်ရပါတယ်ကျွန်တော်ပါသာပြန်မမယ်ပြဿနာမရှိပါအောင်မဟုတ်တာပဲမောင်လေးရဲ့ကိုကိုလိုက်ဖို့တော့လက်ခံပေးပါနော်စိမ်းရလည်းမနေတာဝင်ပြောရပါတယ်ရပါတယ်မမမဟုတ်တာပဲဒါဆိုလဲကားယူသွားလာကိုကိုကားထုတ်ပေးလိုက်မယ်ဂုံကြီးကသူ့ကားတစ်စီးလုံးကိုပါတခါမှမမြင်မသိဘူးတဲ့လူရွယ်ကိုထုတ်ပေးလိုက်ဖို့ဝင်မလေးစွာပါညီမအတွက်ကျေးဇူးတင်သည်မဟုတ်ပါလားဂျားရဲကသူ့ပဲအားနာရပြီတော့ဟိုမလိုပါဘူးကိုကိုကျေးဇူးလည်းမတင်ပါနဲ့အားလည်းမနာပါနဲ့ကျွန်တော်ပါသာကျွန်တော်ပြန်ပါမယ်သူကစကားဖြတ်ပြောပြီးတော့ထွက်သွားတဲ့အခါသူတို့လင်မယားခွင့်ပြုရပါမဆောင်တော့ပါဘူးညီလေးမောင်လေးဖန်တားနေတဲ့ခေါ်တန်းလေးကိုနောက်လည်းမကြည့်မိပါလက်ပြနှုတ်ဆက်ရင်းနဲ့ထွက်သွားပါတယ်ဂုံကြီးနဲ့စိန်ချံအပြင်ထိထွက်ပြီးတော့လူရဲ့အရေးပြောက်ွယ်သည့်အထိနေကြည့်နေမိတယ်အဲ့ဒီအခါညရဲ့လက်တံကသွားမြဲသွားနေစေဖြစ်ပါတယ်မနက်ခင်းနေရောင်ကြီးကနှွေးလိုက်နေပါတယ်ဒါအပြင်လန်းဆန်းတက်ကြွစီတဲ့ခွန်အားတို့ကိုဖြစ်စေသလိုနှစ်လူစိတ်ကိုလည်းဖြစ်တည်စေပါတယ်နိုင်ရဲ့ဟဲ့အောင်နိုင်အင်းရှိရခေါ်တန်းကြောင့်တတော်ကိုစေးတိုက်နေရကလည်းတစဉ်ချုံငဲ့ကြည့်ပြီးတော့နိုင်မလို့သေးဘူးကိုမင်းဆိုမင်းဆိုအိမ်မော်တက်လာပြီတော့ဒီကောင်အိပ်ဖို့ကြီးမှခုမှသိတော့တယ်နေတိုင်းစစောနိုးပါတယ်ကိုမင်းဆိုရဲ့ဒီနေ့မှမနိုးသေးတာအမေနေရနိုင်အကြောင်းရေးလေသိနေရပေါ့လေကိုမင်းဆိုနော်မင်းဆိုစားနောက်ပြီပြောတာကသစင်ချို့ကိုအနေခတ်သွားစီတယ်စီးတော့ပြီးသွားတဲ့နိုင်မမီဒေါ်ထားမီကအနားလာထိုင်တဲ့မင်းဆိုကိုပြုံးကြည့်ပြီးတော့ရေးလေသိနေရောပိုကောင်းတာပေါ့မောင်မင်းဆိုရဲ့
ဟွန်းတော်လေဘာမှမသိဘူးချိုးစည်းသွားတော့မယ်တော်တစင်ချိုးရှက်သွားတာကဘသူနဲ့မှမျက်နှာချင်းမဆိုင်ရဲစွာပါပြောရင်ဆိုရင်ထထွက်သွားပါတယ်ချိုးရဲ့စည်းသွားရင်နိုင်အိတ်ကထေကပတ်စံနိုင်သွားအောင်နဲ့တော့ဟွန်းတစင်ချိုးမျက်စောင်းတိုင်းကနေပြစ်သွင်းနေမင်းစိုးတဟဲဟဲရှင်နေပါတယ်အဲ့ဒီမျက်စောင်းကနိုင်အတွက်ဆိုပိုကောင်းမယ်နော်ချိုး ကြည်သာတန်လို့နဲ့မင်းစိုးနဲ့ဖက်ပြိုင်ပြောဖို့တစင်ချိုးခွန်အားမရှိပါရှက်တာရီအချိန်တနည်းကြီးတက်လာပြီမို့နိုင်တို့အိမ်ပေါ်ကနေအပြေးတစ်ပိုင်းဆင်းခဲ့တယ်ဒါဟုတ်ပဲဒေါ်သားမိနဲ့မင်းစိုးကသဘောကျပြီးတော့ရှင်မောနေပါတယ်ဒါနဲ့မောင်မင်းစိုးတောက်ဦးတော်တော်နှုတ်ပြရမလားဟာရတယ်မနှိုးနဲ့တော်တော်နေတိုင်းကိတ်အစုံဆုံးထိုးတဲ့ကောင်လေဒီကောင်ဘာလို့ဒီနေ့ဂိမ်းမထိုးသေးရလဲသိချင်ရ
ထွေးမပါရတော့မှာဟုတ်ပါကွယ်ဟုတ်ပါဒေါက်တာမေလက်လက်လေလေထောက်ခံလိုက်ရတယ်အခုခေတ်ကလေးတွေက16ဆက်ခွန်ဆိုမိမရတယ်လင်းရတယ်အခု10နှစ်ရှိနေပြီဖြစ်တဲ့မင်းဆိုးရဲ့သားကြီးကနောက်10နှစ်12နှစ်ဆိုရင်20ကျော်ပြီဒါဆိုရင်တော့အသေးစားပေါက်မိမရပါပြီသူမသားက20ကျော်လို့30နာရီကိုကတ်နေပြီးတော့အခုချိန်ထိရည်စားလည်းမရှိသေးပါသစဉ်ချိုလေးကလည်းပါထူးလေဒါနဲ့တတော်အော်အေးအေးပြောမောင်မင်းစိုးမွေးနေ့ကဘယ်မှာလုံမှာလဲဒါအကြောင်းစဉ်းစားနေရကိုဒေါက်တာမေချက်ချင်းအတွေ့အစဖြတ်ပြီးတော့စကားဆက်မိရတယ်မင်းစိုးကအာရဝန်းသားနဲ့ဖုန်ကြီးကျောင်းမှာလုံမှာတော်တော်ရဲ့တော်တော်လေးနေကောင်းနေပြီပဲလာခဲ့နော်တော်တော်ကိုလာစီခြင်းလို့ကျွန်တော်လာဖိတ်တာပါအေးပါကွယ်လာခဲ့မှာပေါ့တော်တော်လေးမင်းမြင်တဲ့အတိုင်းပဲလေချိုလေးအပြူစုအကောင်ယူရကောင်းတာနဲ့ကျမ်းမာလာတာပါတော်တော်ကျမ်းမာကြီးကောင်းလာပြီဆိုရင်နိုင်အတွက်တစ်ခုခုစီစဉ်မှာတော့တော်တော်ရဲ့ဟမ်ဘာစီစဉ်ပေးရမှာတော့အော်တော်တော်ကျမ်းမာကြီးကောင်းတော့မြေးထိနိုင်ဖို့လေထဲဒီကောင်လေးတကယ်ပြောတာတော်တော်ရဲ့မင်းဆိုးရီရှင်ရက်ပြီးတော့အတီပြောလာတယ်အဲ့ဒီအခါတော်သားမီလည်းအလေးနဲ့ကောင်းနေတယ်တော်တော်ကတော့သားစိတ်ချမ်းသာဖို့ပဲအလေးထားတယ်ဟိုသားကယူမယ်ဆိုတော်တော်ကဝမ်းသာတာပေါ့တော်တော်လည်းအဖို့ရမယ်လေအဲ့ဒါကြောင့်ကျွန်တော်တို့ကတွန်းအားပေးနေတာတော်တော်ရဲ့သားကြောက်ရွံ့ဖြစ်နေလို့ဗျာအဲ့ဒါတော်တော်ကိုလည်းပြောချင်တာနဲ့တော်တော်ပဲဥဆောင်မှာဒီကိစ္စအကောင့်ထဲပေါ်မှာအေးပါကွယ်တအားကိုစကားဆကြည့်အောင်မယ်ကောင်းတဲ့တော်အမြန်ဆုံးစကားဆလိုက်နိုင်ကောင်းကြီးအောင်ကျွန်တော်တို့လည်းတွန်းအားပေးမယ်နိုင်ကောင်းကြီးလာနဲ့စီစဉ်လိုက်တော့စီစဉ်တာတော့ဟုတ်ပါပြီတအားဘဲမင်းကလေးကိုစိတ်ဝင်စားနေလို့လဲဒေါ်သားမေတေချာအောင်မရသေးတယ်မိခင်ရင်နဲ့မှန်းထားတာကတယောက်တားစိတ်ဝင်စားတာကတယောက်ဆိုရင်လွဲနေမယ်မဟုတ်ပါလားမင်းဆိုးတို့ကတားတငယ်ချင်းနေဆိုတော့တအားအကြောင်းမိခင်ထက်ပိုတည်လောက်မယ်လीဒါကြောင့်မေးရခြင်းဖြစ်ပါတယ်တော်တော်မင်းမတော့မင်းဆိုးကလည်းရှောင်မနေပဲတဲ့ပြောပါတယ်ဘသူရှိမလဲတော်တော်ရဲ့ချို့ပေါ့မင်းဆိုးစကားအဆုံးမှာဒေါက်တာမေမျက်နှာကမနှက်ခင်းနေလုံးလို့ပြေဝင်ပြီးတော့နှွေးထွေးတဲ့ရောင်စင်လေးလင်းပြသွားပါတယ်တော်တော်ကလည်းချို့လေးကိုပဲချွေးမတော်ချင်တာပါကွယ်အဲ့ဒါဆိုလဲချို့မမေကိုနားဖောက်လိုက်ပါတော့တော်တော်ရဲ့အေးအေးအေးတော်တော်လည်းမောင်မင်းဆိုးပြောတဲ့အတိုင်းပဲမငွေချို့ကိုနားဖောက်လိုက်မယ်ကဲကဲအဲ့ဒါဆိုကျွန်တော်ပြန်အောင်မယ်တော်တော်မနက်ပြန်တာကြီးမွေးနေအလူကိုလာခဲ့ဖို့မမေ့ပါနဲ့အောင်တော့ဒစင်ချိုနဲ့ဒွန်ငွေချိုတို့ပါခေါ်ခဲ့လေအေးပါကွယ်ဒေါက်တာမေလက်လက်လဲလဲဆိုတဲ့နောက်မှာတော့မင်းဆိုးဖိတ်စာလေးပေးရင်းနဲ့ပြန်သွားတယ်ဖိတ်စာလေးကိုကင်ထားရင်းကနေဒေါက်တာမေရှင်မှာကြည်နူးမဆုံးဖြစ်ရတယ်ဝမ်းသာပီတိဖြစ်ရတာကမကြခင်တားရဲ့မင်္ဂလာဆောင်ဖိတ်စာလေးကင်ခွင့်ရတော့မယ်ဆိုတဲ့အသည့်နဲ့အဲ့ဒီအခါမနက်ခင်းနေရောင်ကနှွေးမြမြအလင်းဖြာကောင်းစေဖြစ်ပါတယ်နေစီခက်အပြင်းကြောရှည်ကြီးဆွဲဆန့်ပြီးတော့အိယာကနေထဖို့ကြိုးစားတယ်။တော်တော်လေးစိတ်ကမထချင်သေးပါ။အေးမဝသလိုလိုခေါင်းမဲကြိုက်သလိုလိုနဲ့မအီမတာဖြစ်နေတဲ့ခန္ဓာကိုယ်လေးကအိယာဘော်ကိုခွေကျသွားပြန်နေ။တစ်ဆက်တည်းမှာလည်းမျက်ခုံလေးကိုပိတ်ချရင်းနဲ့စိန်ခန့်နှက်ရင်မျက်လွှာမှာပုံရိပ်တို့ပေါ်လာတယ်။ဆိုင်းမှာဆိုင်းဆိုတာဒီဇိုင်းသစ်ရည်လေး။ဒီဇိုင်းသစ်ထွင်ထားတဲ့ကာကွက်တွေကလည်းစင်ကနယ်ကလို့မရတဲ့ကွက်မျိုးဖြစ်ပါတယ်။ဒရိတ်ကရတဲ့ကွက်မျိုးပေါ့။အဲဒီကွက်ကတာမန်နဲ့မတူပါ။ခန္ဓာကိုယ်ချင်းပူးတွဲလင်ရှက်ကရတဲ့နှစ်ပင်လင်ကကြိုးဖြစ်ပါတယ်။အဲဒီကကြိုးကိုခက်စိတ်ဝင်စားပေးမယ်။အဲလိုပူးရှက်ကရမှကြီးတော့ခက်စိတ်မရသေးပါ။ဒါကြောင့်ခက်နှာခေါင်းလေးရှုံ့တော့ပြုံးမိတယ်။အဲဒီအခါမာယာသွေးကပုံနေနဲ့အရင်ကပြတယ်။အဲဒီကွက်ကိုကြည့်ရုံနဲ့အရှင်မလှုပ်ဆော့ပြီးတော့စိတ်တွေပါမငြိမ်မသက်ဖြစ်ကုန်တယ်။သူ့ကြောင့်ထင်ပါတယ်။မွန်ဘရနီကချက်သူဒေတာဦးနဲ့တွေ့ကြတယ်။ရမုံလီလီတို့သူစားချင်းချင်းတို့ကလည်းအဲဒီပါတီမှာမိတ်ဆွေတွေဖြစ်ကြတဲ့မဟာဆုံနဲ့ကုကူတို့နဲ့တွေ့ကြကြတော့မြန်မြန်ဆန်ဆန်ဖြစ်ကုန်တယ်။ဒီဇိုင်းတက်ကမျက်စာလေးနဲ့ခေါ်တယ်။ဇိုင်းနဲ့ကက်ကချက်သူမဟုတ်ပါမဟုတ်နဲ့ကိုလုံးချင်းပူးရှက်လင်းချင်းပြီးကလို့အဆင်မပြေပါ။
ခက်ကိုယ်တိုင်းလဲသူစားချမ်းချမ်းတို့လိုတစိမ့်နဲ့တွဲကားဖို့စိတ်မရေပါနောက်မှလို့မျက်နှာရည်လေးနဲ့အတန်တိတ်ပြောပြီးတော့ရှောင်ဖယ်လိုက်ပါတယ်ဆိုင်းကလည်းအခွင့်အရေးရနုံနုံနဲ့စောင့်နေတဲ့အချိန်မျက်နှာတကောင်ကျော်တဲ့အထိပါညတကောင်ကျော်လေးပွဲအရှင်ကပို့တက်လေးကာဝဲခမ်းမတွေမှာလူစီလေးဖြစ်ပါတယ်ပါတီရှင်တူတူကဒီပွဲကိုမိုးလင်းအထိနှွဲချလို့ကြွေးကြော်ထားတဲ့အတိုင်းပါပဲပါတီကိုလာတဲ့သူတွေအားလုံးစိတ်ရှိလက်ရှိကိုကဲခွင့်ရပါတယ်တောက်ကြတာကလည်းအရှိန်လုံးတောက်တာတွေကလည်းအများကြီးမို့ခက်ကိုခက်မထိန်နိုင်ဖြစ်မှန်းစိတ်ကားသေးလာတယ်ဒါနဲ့ရှောင်ထွက်ဖို့စူးစမ်းရတယ်ဇိုင်းဟာအကားခွင့်မရသေးတဲ့အတွက်ခက်ကိုမျက်ခြေမပြတ်ချောင်းနေတယ်အဲ့ဒီအခါတူတူကစူပောင်းကားတဲ့အစီအစဉ်ကိုလုပ်တယ်ပါတီလာသူအားလုံးကပွဲကျင်းပမှာစုပြီးတော့တန်စင်နဲ့အပြိုင်ကကြမယ်ကလို့ကောင်းနေချိန်မှာမိမိတ်ချလိုက်မယ်အဲဒီအခါနေရလူကိုဆွဲပြီးတော့ဇိုင်းတီချင်ထားတဲ့ကောက်ွက်ကိုအမောင်ထဲမှာ3မိနစ်ကကြမယ်အစီအစဉ်ဖြစ်ပါတယ်3မိနစ်ပြည့်မှာမိပြန်ဖွင့်မယ်တို့အစီအစဉ်ကရှောင်လဲလို့မရမယ့်အနေအထားပါဇိုင်းကလည်းအဲဒီအစီအစဉ်ကိုတဲချိကြိုက်ဖြစ်ပါတယ်အဲဒီအစီအစဉ်နဲ့ပါရမှာမို့ခတ်နေပါတယ်လူကအမူးလုံနေတဲ့အချိန်မှာကာပွဲမစခင်အပြင်းစားစပြစ်ဝိုင်တစ်ခွက်စီကို cheers လုပ်ပြီးတော့တောက်ရသေးတော့ပိုဆိုးနေပါတယ်ဝိုင်းတော့ပြီးတာနဲ့မြူးမြူးကြွကြွတန်စင်လေးလှိမ့်ဝင်လာတဲ့အခါမှာကာဝဲခမ်းမအတွင်အစင်သစ်ဖြစ်နေကြတဲ့လူတွေအားလုံးကိုလေးတွေရင်းလှုပ်လာတယ်။တန်စင်ကတဖြည်းဖြည်းမြင့်တက်လာသလိုကားမဲ့သူတွေအားလုံးအရှိန်တွေတက်ကုန်လေ။ခဲရဲ့မျက်လုံးကလဲနေပါတယ်။ဟန်လှုပ်ပြီးတော့နေရပေမဲ့မရတော့ပါ။အဲ့ဒီအချိန်မှာပဲမီးရောင်တပွင့်ပြီးတပွင့်မိတ်ကျလာတဲ့အခါမှာဇိုင်းကခန့်နဲ့နီးနီးလာတယ်။မီးရောင်အားလုံးမိတ်ကျတဲ့အခါမှာအားလုံးဟေးနဲ့အော်ဟစ်တယ်။ယောက်ျားလေးတွေကမမီးတို့ပြတ်မှတ်ထားတဲ့မိန်းကလေးတွေကိုဆွဲယူပြီးတော့လိန်ရှက်ကားကြတယ်။ခက်ကမီးအောင်မိတ်ကျသွားတာနဲ့အလန်းဆွဲတဲ့ဇိုင်းလက်ထဲအပါမခံမှာကိုလေးကိုလက်ပတ်ရှောင်ရင်းနဲ့အနီးနားသူတွေကိုတွန်းထိုးပြုပြီးတော့ထွက်ပေါက်တကားစီကိုတဆန်းဆန်းနဲ့ခတ်သွားမိတယ်။ကာဝဲခမ်းမအပြင်ဘက်ရှောက်အောင်အမောင်ထဲမှာသွားရတာပြင်းမှန်းလာတယ်။တန်စင်ကတော့မြိုင်ကျပြီးတော့မြူးနေတယ်လို့လိန်ရှက်ကနေတဲ့ကဟန်တွေကဘလို့ပုံစံဖြစ်နေမလဲ။မောင်နေလို့ဘာမှမမြင်ရပါပဲ။အားလုံးသဘောတွေ့နေမှာတေးကြတယ်။ခက်ကတော့တကားပေါက်နာအရောက်သွားရင်လည်းတကားမတိမတာဖွင့်ပြီးအပြင်ကိုပြေးထွက်ခဲ့တာပါလူကိုကရိုက်ထိုးရိုက်ထိုးနဲ့ခက်ကမန်းကတန်းကားပေါ်တက်ပြီးတော့မောင်းထွက်လာခဲ့တာလမ်းမြင်သမျှဘယ်လမ်းမှန်းပါမှန်းလည်းမသိပါကားသွားတဲ့အတိုင်းလှုပ်ပေးထားလိုက်တာနောက်ဆုံးဘာမှမသိတော့ပါတည်တဲ့အချိန်ကအခုလိုအိရာထဲမှာဖြစ်ပါတယ်။ဒီလိုဆိုတော့လည်းမစိုးပါဘူးခက်အမူးလုံနေပြီမဲ့အိမ်အရောက်ပြန်နိုင်သားပဲတွေးရင်တွေးရင်နဲ့ခက်ကိုခက်ချီးကျူးနေမိတယ်တိုးတူဆိုင်ခံလိုက်ရတာကိုလည်းသဘောကျတယ်အခုလောက်ဆိုဇိုင်းတယောက်အစာမကြေဖြစ်နေမှာပဲအမောင်ထဲမှာဇိုင်းတွဲကပြက်တာဘယ်သူနဲ့လဲ။အိုးဘယ်သူနဲ့ပဲကကပါခက်နဲ့မဟုတ်တဲ့အတွက်ခက်ကျင်နေတယ်။ဟုတ်တယ်လေဇိုင်းရဲ့ကကွက်ကြီးကခက်ချစ်သူနဲ့ဆိုခက်ကကရရပေါ့ဇိုင်းကချစ်ခွန့်လည်းမပန်မဲနဲ့ဇိုင်းချစ်ခွန့်ပန်ရင်ရောဇိုင်းအစင်ကခက်ချစ်သူဖြစ်ဖို့မထိုက်တယ်မူအနိုင်ကျင့်ပေါင်းလို့ရတဲ့တင်ရည်စင်အဖြစ်ပဲကောင်းတယ်ဟုတ်တယ်အဲ့လိုစိတ်ကဆုံးဖြတ်ပြီးတော့ခွန်အားရှိတယ်လို့ခက်ခံစားရတယ်။ဒါကြောင့်ခွေနေရကနေပြန်ထားတယ်။လမ်းဆန်းတဲ့စိတ်ဖြစ်လာတာမို့အိမ်ရထထချင်းမှန်တင်ကုန်ရှိထန်လေးရှိရဲ့ခက်ကမှန်တင်ကုန်ရှိမှာသွားထိုင်နေ။မှန်ထဲမှာခက်မျက်နှာနဲ့ခက်ကိုပြန်ကြည့်မိတဲ့အခါမှာတော့ခက်မျက်လုံးဝိုင်းသွားတယ်။ကြည့်ပါဦးလားခက်ရဲ့ကိုယ်ပေါ်မှာရှက်အင်းကြီးအဟောင်းတစ်ထည်ပါ။ဖျားကြီးဒီအင်းကြီးအဟောင်းကြီးဘယ်ကရောက်လာလဲ။ချွီးချွေးတဲ့နေရာလဲဆွဲနေတယ်ခက်အော်ဂလီဆန်ချင်ချင်ဖြစ်သွားပြီးတော့အဲ့ဒီအင်ကြီးကိုလည်းဆွဲချုပ်ပြီးတော့ပြက်ပေါက်လိုက်တယ်။ခက်မျက်နှာလေးကိုရှုံ့တွားပြပြီးတော့မမစိန်ခက်အသက်ကုန်အော်ဟစ်ပြလိုက်တယ်။ဘယ်ကလေးကစီအင်ကြီးကခက်ရဲ့ကိုယ်ပေါ်မတမယာရောက်နေရတာလဲ။ဒါတော့မမစိန်သိမယ်လေ။ဟုတ်တယ်။ဒါကြောင့်အကျဉ်းဆက်ပြီးတော့ခေါ်မိပါတယ်။မမစိန်ဖျားကြီးစိန်ဖျားတရင်နဲ့ခက်လေးကိုပြူးကြည့်မိတယ်။ပြောလေမမစိန်အဲ့ဒီအင်ကြီးအဟောင်းနွမ်းခက်ကိုယ်ပေါ်ဘာလို့ရောက်နေရလဲ။ပြစ်ချထားတဲ့ရှေ့အင်းကြီးအဖြူအကွက်အဟောင်းလေးကိုခြေဖျားနဲ့ခတ်ပြီးတော့ခက်လေးကထက်ဆင့်မိတယ်။ဒီတခါစိမ့်စိမ့်ဆိုဖျားထားဖို့မအားတော့ပါ။အဲ့ဒီအင်းကြီးလေးကိုကမန်ကတန်းကောက်ယူပြီးတော့ညီမလေးရဲ့လို့ရေရွတ်မိသွားတယ်။ခက်အမြင်ကက်ပြီးတော့ဘာညီမလေးရဲ့လဲ။ဒါတသက်မဲ့ခက်ကိုမစိန်နှိမ်တာမလား။အလိုလေးပြောရလိုက်တာခက်လေးရဲ့။ခက်လေးကိုမစိန်ဘလို့ရှင်းပြရမလဲ။မမစိန်ရှင်းပြရင်ရောခက်လေးကလက်ခံပါလား။ဟိုးဘာမှလာမရှင်းနဲ့။မမစိန်ခက်ကိုမနှိမ်ပါနဲ့။ခက်ကကိုကိုညမပါခက်ကိုနောက်တစ်ခါဒါမျိုးလုပ်ကြည့်ကိုကိုနဲ့မမစိန်ကွဲသွားစီရမယ်ဖះရီနေရင်ထိုင်ရင်စိမ့်စိမ့်ဆိုမျက်ရည်ပါဝဲရတယ်ညီမလေးဟာကြာလီပိုဆိုးလီဆိုတာမျိုးဖြစ်နေပါလားဆိုတဲ့အသည့်နဲ့စိတ်ထိခိုက်တာလဲပါသွားတယ်ချင်းချောက်တာကကိုကိုနဲ့ကွဲစီရမယ်တဲ့သူ့အကိုကသူ့ဘက်ကဆိုတော့ဘာမဆိုအကိုနဲ့ကင်ပေါက်ပြီးတော့အနိုင်ယူနေကြပါဒီတစ်ခါပိုဆိုးပါတယ်တကယ်ဆိုဘာကြောင့်လဲဆိုတာစိမ့်ပြောတာနားထောင်ရမယ်လေအခုတော့နားမထောင်တဲ့အပြင်
ဒါပဲနော်မမစိန်နောက်တစ်ခါဆိုမမစိန်ဒီဆန်အင်းကဆင်းရပြီဒါမှတ်အခုလည်းမမစိန်သွားပါတော့အဲ့ဒီအင်းကြီးအစုပ်ကိုပါယူပြီးတော့သွားသွားတော့အတန်ကုံအော်ဟစ်တန်နေရဲ့နောက်မှာစိန်စိန်ဆိုစိတ်ထိခိုက်သွားပြီးတော့နောက်ဆုတ်ထွက်ခဲ့ရတယ်ဒီညီမကြောင့်သူတို့လင်မယားတွဲလက်မြဲပါမလားရင်လေးစွာနဲ့စိန်စိန်ဆိုတွေးမိပါတယ်ဟုတ်တော့ဒါဘာဖြစ်သွားလဲဘယ်သူလှုပ်လိုက်တာလဲခဲ့ရဲ့တရခန်စစ်မေးလိုက်တန်ကဟုံငနဲ့ခုံထွက်သွားတယ်အဲ့ဒီအခါဒရိုက်ဘာဦးနီနဲ့ခြံအလုပ်သမားဦးထွန်းစိုးတို့ဘာပြန်ပြောလို့ပြောရမှန်းမသိစောနဲ့လက်ညိုးတညွညွနဲ့မင်းနီရဲ့နှင်းစီခက်နဲ့နှင်းစီခက်ရဲ့ပြိုင်ကားလေးကိုတလဲစီကြည့်ရင်းနဲ့ပြန်များတယ်လို့ဖြစ်နေကြတယ်မဖြစ်ဘဲနေနိုင်ရောလားဒီဆန်အင်းရဲ့ဘယင်မလေးကသူမလေးမဟုတ်ပါလားပြီးတော့သူမလေးညွန်ပြနေတဲ့ပြိုင်ကားနေနီလေးကကားရှိပိုင်းပိန်ချပြီးတော့မီးလုံးနဲ့꿰ပြီးတော့အကြီးတန်းနေတယ်ပြောလေပြောကြလို့ဒါဘယ်သူလုပ်လိုက်တာလဲဦးနီနဲ့ဦးထွန်းစိုးတယောက်မျက်နှာတယောက်ချင်းရင်းနဲ့ကောင်းလေးတွေရမ်းနေတကယ်လဲသူတို့မသိပါခြံထဲမှာတဲခွားခြံလေးကိုလုံနေတာမနဲ့ကလေးရပါသူမလေးရဲ့အကိုတော်ကဒီနေ့ကားမထုတ်ခိုင်းသေးလို့ကိုရောင်ဘက်ကိုမရောက်သေးပါဦးနီကဦးထွန်းစိုးနဲ့တဲခွားခြံဝိုင်းလို့ပြင်းနေတဲ့အချိန်ကုန်နေတာမဟုတ်ပါလားသူမကားလေးကကိုရောင်ရှိမှဒီတိုင်းရက်ထားတာမြင်လိုက်ရတော့မှဒဏ်ရာတန်ချက်တင်နေဖြစ်မှန်းသိလိုက်ရတဲ့အဖြစ်ပါဦးနီတို့လည်းမသိပါဘူးကိုဟဲဘာနှင်းစီခက်အော်တန်ကငှက်ဆိုးတန်နဲ့ဆူရှားနေတာမို့လူကြီးနှစ်ဦးလိပ်ပြာလက်မတက်ဖြစ်ကုန်ပါတယ်။ကိုမြင့်အရွယ်ဒါမှမဟုတ်သမီးအထွေးဆုံးလေးအရွယ်ကမောင်မမမမင်းနေတာခံရခက်စီတယ်။ဒါပေမဲ့သူတို့ကလာခစားရီမဟုတ်ပါလား။တကယ်ပါသမီးရဲ့။ဒါတယောက်ယောက်ရုံမာတာပဲဖြစ်မယ်။နေုံကိုကိုနဲ့ကိုတိုင်မယ်။ခက်ကားကိုလှုပ်တဲ့သူကိုအလုပ်ပြုတ်ပဲ။နှင်းစီခက်ပြက်မှတ်ထားပြောဆိုပြီးတော့ပေါင်းဆက်ဆက်နဲ့ဆိုင်ရင်ထဲကိုဦးလဲတယ်။ဦးနီနဲ့ဦးထွန်းစိုးစိတ်မောပြီးတော့လှုပ်ရှားရှိတာဆက်လုံနေလိုက်တယ်။ဆက်အင်းထဲမှာဘလို့ပွက်လို့ရိုက်နေမလဲ။ဒါကိုလေနားတဆွန်းဆွန်းနဲ့ဖြစ်နေပါတယ်။ကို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 မယမနာခေါ်နေတဲ့ညီမအတန်ကြားကလေးကပြဿနာဆိုတာဂုံကြီးသိနေပါတယ်။ဒါကြောင့်အခန်းထဲကနေတုတ်ခနေပြေးထွက်ခင်းရင်းနဲ့ညီမလေးကိုကိုရှိတယ်။ရှိုံနဲ့မပြေးဘူးကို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 လာကြည့်အောင်ဂုံကြီးလက်ကိုညီမလေးဆွဲပြီးတော့ခေါ်ဒီကကိုရောင်အပြင်မှာရက်ထားတဲ့ကားလေးကိုပြဖို့ပါ။ကောင်းကြီးကြိုသိနေရမို့တတချာချာနဲ့ညီမလေးအလိုကြညီမလေးလိုက်ပြရကိုကြည့်လိုက်ရပါတယ်တွေ့ရမလားကိုကိုတွေ့ပါတယ်ညီမလေးရဲ့အဲ့ဒါဘယ်သူလောက်တာလဲကိုကိုချက်ချင်းတရခန့်ရှာပြီးစူနေတဲ့နှက်ခန့်ဒေါသကြောင့်မီးတောင်မတက်ဖြစ်နေတဲ့ညီမလေးရဲ့မျက်ဝန်တရခန့်ကညီမလေးကိုရိုင်းဆိုတာညီမလေးမသိတာဝန်းနေစရာကောင်းတယ်လို့စိတ်လဲထိခိုက်ဖို့ကောင်းတယ်ခက်ကောင်းမှဒီလိုလုံးရလားလုံးတဲ့လူကိုကိုကိုသိရမလားကောင်းကြီးချက်ချင်းခေါင်းညှိလိုက်ရတယ်တိပါရဲညီမလေးရဲ့တိပါရဲဘသူလဲကိုကိုဦးနီလာဦးထွန်းစိုးလားဒါမှမဟုတ်မမစိန်လားစိန်မရှိရဲ့လူကောင်အောင်တန်တရာပွားနေရဲ့ညီမပါသူခေါင်းခါလေးပြီးတော့တယောက်မှမဟုတ်ဘူးညီမလေးဒါဆိုဘသူလဲဂုံကြီးလှုပ်ခနဲပြောမထနိုင်ပြောလိုက်လို့ညီမလေးဒီထက်ပိုဆိုးနေမလားဆိုတာတွေးရသေးတယ်ပြောလေကိုကိုဒါဘသူလောက်တာလဲလို့နှင်းစီခက်စိတ်မရှိစင်မှာကိုကိုလက်မအောင်စုပ်ကန်လှုပ်ခါပြီးတော့မေးပါတယ်ညီမလေးမခေါ်ပါနဲ့ခက်မိတာဖြေစမ်းမှာဘသူလောက်တာလဲလို့ခက်ကောင်အညှိုးနဲ့လောက်တာဘသူလဲအချိန်ကြာလေပိုဆိုးလေမိခွန်းနေရပို့ပြီးတော့မာထန်လာလေပြောခွင့်မတအောင်အတင်းကာရောမင်းနေတော့လေဒီကိုရဲ့နှုတ်ကဥပုံမဆောင်နိုင်တော့ပါရန်လူနေတဲ့ညီမလေးရဲ့မျက်နှာကိုစိုက်ကြည့်ပြီးတော့တလုံးချင်းဖြေရပါတယ်ဘသူလောက်ရမှာလဲညီမလေးရဲ့ညီမလေးကိုယ်တိုင်လှုပ်လိုက်တာလေဘာဘလို့ညီမလေးကြောင့်ညီမလေးကအခုလိုဖြေရတာဟာမဖြစ်နိုင်တာကိုရခက်ကောက်ခက်ကလောက်ပါမလားအတိပ္ပယ်မရှိတာခက်ရောင်နာနာနဲ့ကောက်တလဲကိုကိုတလဲကြည်ရင်နဲ့လက်မခံနိုင်အောင်ဖြစ်ရတယ်ကိုကိုကစိတ်ပြက်လက်ပြက်ဖြစ်သွားဟန်နဲ့ညီမလေးညဘယ်သွားလဲဘယ်ချိန်ပြန်လာလဲဘလို့လို့အိရပေါ်ရောက်နေရလဲတွေးကြည့်လို့ရရင်တွေးကြည့်ပါညီမလေးရဲ့ဟွန်းအင်းခက်ခေါင်းကိုတွန်းတွန်းရမ်းလိုက်တယ်ဘာမှတွေးနေဖို့မလိုဟုတ်တယ်လေညီမလေးမခေါ်နဲ့ကိုကိုညီမလေးခေါင်းရှုပ်ခံပြီးတော့ဘာမှမတွေးဘူးဒီကားကိုခက်မမြင်ခြင်းကားတက်လဲပေးလိုက်ကိုကိုခက်ပြန်လာရင်ခက်အတွက်အသက်ဆက်ဆက်ကားတစီအစင်သစ်ဖြစ်နေပါစေခက်ကြောင်းသွားမယ်ဦးနီကိုကိုကားကိုထုတ်ခက်ကိုကြောင်းလိုက်ဖို့ဒါပဲနော်ကိုကိုနှင်းစီခက်လိုချင်တာဒရက်ဆက်ပြောရင်းနဲ့စကားစာကိုဖြတ်လိုက်တယ်အဲ့ဒီအခါဂုံကြီးဘာမှပြန်မပြောတော့ပါတမရှိစီတာချရင်းနဲ့ညီမလေးလိုချင်တဲ့ကားကိုကိုဝယ်ထားလိုက်မယ်နော်ညီမလေးနှင်းစီခက်မျက်နှာလေးမော်ထားရင်းနဲ့ဦးနီအလောတကြီးထုတ်လာတဲ့ကိုကိုကားပေါ်ကိုတက်လိုက်တယ်။ပြီးတော့ကိုကိုကိုလက်ကလေးပြပြီးတော့ဦးနီမောင်းတဲ့ကားပေါ်ကိုပါသွားတာကအငြိမ့်သားပါ။ဒါကိုမျက်စိတစုံငေးကြည့်နေတဲ့ဂုံကြီးတမမကတပြင်းရှိကြီးကိုပါချရင်ခေါင်းရင်လိုက်တယ်။ညီမလေးဘယ်တော့များမှစိတ်တွေတည်ငြိမ်လာမှလဲ။ရှေ့ဆက်မတည်ငြိမ်မဲဒီထက်ဆိုးလာရင်ဟွန်းညီမလေးအဲ့လောက်ဆိုးလိမ့်မယ်မထင်ဘူး။က
ကိုညမလေးလိမ်မာလာမှာပါလို့တွေးလိုက်မိပါတယ်။ခက်ရဲ့ခက်ကိုအရင်ဟုတ်စိတ်ပူသွားတာပဲ။ခက်ကိုမြင်မြင်ချင်းအလားဆက်အလံပြောပါရယ်။ခက်အလိုမကျစွာမျက်ဆောင်ထိုးပြီးတော့ဘာစိတ်ပူစရာရှိလဲ။အလကားပါလာခက်စင့်ပြောတာကိုဝေမယူနဲ့ခက်ကိုတို့ဆောင်နေတာခက်လာရင်ခက်သွားခြင်းနဲ့စီကိုသွားကြမယ်လို့ဒီနေ့တမ်းမတက်ဘူးလေဟုတ်ရဲ့လား။စည်းစဝါမွေးကခက်စိတ်ကိုကြိုတည်နေတယ်။ခက်ကမင်းရင်မျက်ရင်မကြိုက်ပါ။အဲ့လိုပဲဝေဖန်ရင်လည်းမကြိုက်တတ်ပါ။ခက်အလိုကိုလိုက်ချင်းဖြစ်တာငြိမ်ချင်းရယူဖို့ကြိုးစားရမယ်။ဒါကြောင့်ခက်အလိုကြပြောရတယ်။ခက်အလိုကြပြောလိုက်တာမှမိရွှေခက်ကရွှေမျက်နှာတော်ပွင့်လန်းလာပါတယ်။ဟုတ်တယ်။ကဲလာသွားကြရအောင်။ဂျားရဲကအလားဆင့်စိတ်ပင်ပန်းရတယ်။လာလေးဆင့်စည်းစဝါမွေးကအလားဆင့်ကိုနားလဲစွာကြည့်ပြီးတော့လက်ဆွဲခေါ်တယ်။နှင်းစီကကသူမအလိုချဖြစ်တဲ့အချိန်လေးမျိုးမျိုးနေပါတယ်။ဥနီပြန်တော့ဒရိုက်ဘာကိုအမိန့်ပေးလိုက်တယ်။ဥနီကတိတ်တဘုံမချဟန်နဲ့။တမီးတို့သွားတဲ့စီဥနီလိုက်ဖို့ပေးမယ်လေ။ရှာမရှင်နဲ့ဥနီပြန်ဆိုပြန်။မောက်မာတဲ့ပြန်ပြောဟန်ကလူကြီးတူကိုခံရခက်စေတယ်။တကယ်ဆိုစေတနာပပပြောတဲ့ဥနီကိုဒီလိုမပြောသင့်ပါ။ခက်လေးရဲ့မောက်မာမှုတွေဘယ်အချိန်မှအပူကျိုးမလဲ။ဒါဟုတ်ပဲတီးခံပြီးတော့ခွင်လွန်လက်ဆရှိတဲ့အတိုင်းတီးခံခွင်လွန်ရုံသာဖြစ်ပါတယ်။ဥနီကောင်းအောင်မောင်းထွက်သွားတော့မှခက်ကကျင်းနဲ့အာရဖြစ်သွားတယ်။လာသွားကြမယ်။ဘာနဲ့သွားမှာလဲ။တက္ကစီနဲ့ပေါ့ဟဲ့။ခက်ရဲ့ခက်တက္ကစီစီးဘူးတာလည်းမဟုတ်ဘဲနဲ့ဥနီကားနဲ့ဆိုဘလောက်အဆင်ပြေလဲ။ဟိုးခက်ကစိတ်ကောက်နေတာအလှရဲ့ဥနီကိုပြန်လွှတ်လိုက်တော့ခက်စိတ်မကြည်လနာဆိုင်တစ်ခုလုံးတိသွားမှာလေ။ကဲပါလာကြစမ်းပါ။နှင်းစီခက်ရှေ့ရဦးဆောင်ထွက်သွားတယ်။အလှဆင်းတဲ့စည်းစဝါမွေးလည်းမနေတာတော့ပါ။တငယ်ချင်းတော့ကပါလာခဲ့ပြီးတော့လမ်းဘေးရပ်ပြီးတက္ကစီတားတယ်။တက္ကစီ3လေးစီးလွန်ပြီးတော့မှတက္ကစီအဖြူရောင်လေးရထိုးရလာတယ်။တက္ကစီဒရိုက်ဘာနဲ့အကြည့်ချင်းစုံတဲ့အခါမှာကားပေါ်တက်မလို့ဟန်ပြင်းနေတဲ့ခက်ရဲ့အမှုရာလေးတန့်သွားတယ်။မမစိမ့်တဲ့စိတ်ဆိုးစင်ကတက္ကစီစီးမိတာကိုလည်းဒီတက္ကစီဆိုတာကိုလည်းမှတ်မိသွားတယ်။တက္ကစီကမပေးဘဲစိတ်အနှောက်ရှက်ပါခက်ပြေးလိုက်တာကိုဒီတက္ကစီဒရိုက်ဘာခံရပြီးအခုလဲဆုံရပြန်တာဖြစ်ပါတယ်။မစီးတော့ဘူးနေရော။ခက်ချက်ချင်းပတ်စံရင်ဖွင့်ပြီးတော့9000တန်တရွက်ကိုထုတ်လိုက်တယ်။ရော့အကျွေးပေးတာ။သွားတော့အမေခက်ပေးတဲ့9000တန်ကိုဆွဲယူတဲ့တက္ကစီဒရိုက်ဘာကခက်တီတီပါ။သူကလည်းခက်ကိုသေးချာမှတ်မိုံနဲ့9000တန်ယူပြီးတော့1000တန်လေးရွက်ကမ်းပေးပါရယ်။အဲ့တော့ကတက္ကစီကတစ်ထောင်ပဲကြတယ်။4000ပြန်ယူ။အမေဘလောက်ကြကြခက်ပေးတာယူပြန်မအမ်းနဲ့သွားတော့မင်းပေးတိုင်းငါမယူ။ဘာရှင်နှင်းစီခက်စိတ်ဆိုးသွားတယ်။ခက်ကိုဒီလိုမျိုးဘယ်သူအာခံရဘူးလို့လဲ။ခက်စူးစူးရဲရဲကြည့်တော့ခက်အလားစနဲ့စည်းစဝါမွေးစုံရင်စင်နဲ့လမ်းဆွဲတယ်။ခက်ကအဆွဲမခံပါ။နေစမ်းပါ။ခက်ကတက္ကစီသမားနာကိုတိုးသွားပြီးတော့ဒီမှာရှင်ဘာလူဘွားဝါရလဲ။ဟာဘလိုင်းပါလား။ငါကတန်ရတန်စည်းထက်ပိုယူရဲကောင်မဟုတ်ဘူးကွာ။မင်းပစံအပေါ်မင်းပြန်ယူလေ။အေးနောက်ထပ်အကျွေးဆက်ချင်သေးရယ်ဆိုရင်တော့ငါရှိအင်ကြီးငါ့ကိုပြန်ပေးဒါပဲ။တက္ကစီဒရိုက်ဘာကဟော်ကနေပြောချပြီးတော့ပတ်စံလေးတောင်ကိုလက်သေးပြန်ထိုးထည့်ပေးရင်းနဲ့ကားကိုဝော်ကနေမောင်းထွက်သွားတယ်။ခက်မျက်လုံးကမီးတောင်မတက်ဖြစ်သွားတယ်။လက်သေးမှရောက်နေတဲ့တချောင်တန်လေးရွက်နဲ့ထွက်သွားတဲ့ကားနောက်ပိုင်းကိုကြောင်ကတန်းကြည့်နေပါတယ်။ဘာဆိုင်လို့ငါ့ရဲ့ရှိန်ကြီးပြန်ပေးလို့ပြောရတာလဲ။ခက်ကောင်းထဲမှာလှိုင်းထထားတယ်။ခက်ရဲ့အလားဆန်းတဲ့စည်းစဝါမွေးကတော့ဟန်တာရအခက်အားပေးရအခက်နဲ့ပြရခင်းရင်းနဲ့အရေးကြီးတာကတော့ခက်စိတ်ကြည့်ဖို့မဟုတ်လား။ကဲပါခက်ရဲ့ပုံမီတော့လေခက်တက်တာပေါ့။ဒါတက်တက်ခက်ကိုကြောတာနေစမ်းမအောင်သူ့ရှိန်ကြီးပြန်ပြီးရဲ့အဲ့ဒါဘာစကားလဲခက်ခက်ကိုခက်ပြောနေတဲ့စကားလုံးတွေရှေ့ဆက်လို့မရတော့ပါ။မနက်ကလုံးလုံးချင်းခက်ရဲ့ကိုယ်ပေါ်မှာရှိန်ကြီးဟောင်းတစ်ထည်ရှိနေမှဖြက်ခနဲ့အသိဝင်လာတာမို့။ဘာရီလဲဟာဒီဒရိုက်ဘာဆုတ်ကခမတက္ကစီနောက်တစည်းလာနေပြီလက်ထားလိုက်မယ်နော်ခက်စီစဝါမွေးကအဲ့ဒီဇလန်းမြန်ပြက်စီဖို့စကားလမ်းကြောင်းပြောင်းနေခက်စိတ်ကရန်လိုချင်တာပဲတည်တာမို့မတားနဲ့အသက်ကုံဟန်တားရင်းနဲ့ပလက်ဖောင်းပေါ်ပေါက်ဆက်ပေါက်ဆက်ရှောက်ထွက်သွားတယ်အဲ့ဒီအခါအလားဆင်းတဲ့စီစဝါမွေးမနေတာပါတခင်မာလီနောက်ကိုအတော့လိုက်ရပါတော့တယ်နိုင်ဘာတွေတွေးနေရလဲကွာနောက်ကနေပခုံးဖက်ပြီးတော့မေးလာတဲ့အောင်စင်မှာနိုင်တကာမတိမတာလေးပခုံးပင်ပြီးတော့ခေါင်းရမ်းလိုက်သည်ကဖုံးခွေကျန်စွာပါအမမတွေးလို့ပဲတွေးများတွေးရင်တော့ငါတို့ကောင်းနေတို့တောင်မှတ်မိတော့မယ်မထင်ဘူးကွာဟာတကယ်ပြောတာကွာနိုင်ကမလုံမလဲပြောရင်းနဲ့ကားစီကိုထထားဖို့ပြင်နေဟဲ့အောင်ဘယ်လဲပက်စင်ဂျာတယောက်ကိုပလာဇာပို့ပေးစရာရှိလို့ပါကွာသူဒါပဲပြောပြီးတော့အောင်စင်ရှေ့ကထွက်ခဲ့မိတယ်အောင်စင်ကတော့ပြောစရာရှိတာပြောခွင့်မရလို့အားမလို့အားမရကြံကြမှာတည်ကြတယ်
Tu de gore kasha moyene, jema adrido lo lavare. Dreamingly, beloved women meant tita the low, but do my yes I handle me shiba. Jojing up your loading yellow, knees in the low knees, red design neighbor. That's out, do my gugu, say puben yara nima. Tillo mingle net on gama, doesn't so got poop your ye de she meant tilare. Doesn't so got lay my yin tita low a light tide, tap ye, nale mule shide, lumusa say le pilere, abuse uyale tore. Amukesa attained the toddlo, injury le shide. We seem a piece on women, say the water if you worry. That's only so many two attend I don't send Piapari. Ainoima, Sanimia, ye tempima, Ari Ainoya, Taya Magua, Ain Rumuman in it, Jelia, Maymane, Nyalushi, Ariel Zaro, Lumwe to wait on Piamu Machu. That's our meal, Pionida. Thomas, Animia can be direct, think it direct, Nyashi. Marukonia, Aino de Remo, Pay Mingle, Pay ye to Israel, Tianemine, a ye tizoa, Mimimi. Mimimilo yoga de apoyo, a nika puzu yabusra, doyon deo mingalia, same ways our night, men say gumaluene, two jimpuna dogwa, mimimiale, two mimu napa made it. She can't tita than penny and nitao, men sings when ya, two machi uwa, tell us a mother getting ha. Men so meow be a sagalonia, wantaya mala, ataya mala, two maqueta deba. Though we met to Kuwaita Diniaga, Kanzamuba, Obari, Kanzamuga, Kanzamu accept your body. Two mini low, say line, three egg got so lonely a feeling you pity Melabau, Araba Tangli, Pio Yo Pios and Pioino, every feeling at Tesurala. To Maligo Nilaya, say got every feeling is so will avari. Sanimia appears as a lose to pity Gaburi. Kataga, a remingliga, Tolong, we dambo, nale do mohoba. We will see again at Caesar Bio, don't sweat at the new lamb hoba. A remingling at that in our few mesoeno, menso piodalo, lumwe to weep young mamma hota tizare. We all but one is a maduraga posure. Dovagua, mailing a gunet yamasona, gown and a maba. Beroma masondino. Phone me, Laro, commander, and phone kailade. Hello? Cut, Sima. The sign thing are mainly repeats all our Swiss on our party. Though we may, can say go Swiss on as a machine deba, Dabi, Yinu Jensi ba, Paulari. Pure sign, Pale. Promise fashion sign them are Korea fashion the young lady, and I shop in Triangla. Can shop in my twins in you, Dabino? Cuts a gas up, tip your beer, phone tell ID. Design teaching my feeling in all the loop at all my tizari. Noting up, muting yo. Kaga, cursing at Kelly. Kago bedu pine solo jale. Like I'm for all, can't only be pianta in it. Saying an apple. Da pakwa long you are by a quarta lady. Every time I wear phone got tabby of Nila Viane. Sign pian comment the damo, former gaima. Nizan the lap nibazi. Cut yellow meta lady. Phone are up, nilo gowny zeba. Kaga lima guy. Every now a danger of phone then, they dory. Sanye, Kasika Shambo, the Zen Bankalo, a Piamanu de Ushe, Katrine, Sayo Pianboni be made, Nilama Miniara Garo, taxi driver. Dinganea, Kako Pianbio Yomaga, Kondo Pian Totoraga, Lemati Sadema, Nancy Kapalo Mingalis around the Yodala. Hotelly, the Gazo Kapasa and Bobira, Denu Dribaga, Aya Wanda Zine, Jesu Denzampio, so type me, Maito Ibiandora, Campion Zoma, Dada the Met Kako, Ledo Piana Pianine, Neon, do ye ain't need it, Tetin San Ingo Piana Bio, Dinga ain't it so go shari, Mama Singa, sure put me would type yo, less way 8 10 yam yen or, type yo Bogwezene, Mama Sing, Ari ain't you lambo, look at I sama, Yamali. Driver gong any day, do any lamb of jet alame, baby. Mahoda be Kelly, eh? Balo Mahoa male, they are cussy up yan down here. Cuckoo, shakwe on it, eh? Cut a shakwe mechan I own. Mazin, pizza ma. Nancy Kaga, Yoyan so ye, Mamma saying a tega, every indigo, loo you like day? Cut. Saint Saints will be a lubo to Zabi me, ma om yama. Didika Kako, Saint Saints will say gongens up Kelari. Nancy Kaka, but do my jima saiba. Ari Angigo, Toro de Langaina Bio, champion bago, trouble piane. Ari Timawe, design the yaka, tene winarago, tuidane. Go shame the bio, dite pian wingeri. Mamma say, come a shoe lose, I hope you like. Tabe pio bio, a cane up yan winigeri. A coo attendi, do Angiale, cane ado, kayamuya bogo, shawny bari. Kaga madina ba, di Angio merely, do bong yaka bobio lermoli. Outama, design the net mamma saying at Zagabio Nitari, attaining Swiss and Tayara, Genema, ugly centenary.
Nene on bo shen. Shim ne quat a deo, shin engine at the bar me. Dama cut din and I may. Ho day. Cut, belle. Gaya biane, gamandun yagani, tokenes and labio. A lassen as is a one week up, then do lumi bari. Cut got my piba. Let's wake an ego, swear you be hot, the yama lima lazane, look damn as a gap yori. Dabi, shola bends on it, menesa, tens yodo tare tenega, the data gali, pimpio, windori. A lassen on yacht, the yamiana, the yauti in it, bama namales or the matazari. Badwali, badzoni. A return a car windori Italian go dilu tabi me, Kazagao mape shalu dava, that's out, cabo anida, lantini ye. Kaga, yena in libo, double nakang show me that today. Okon liga pibe me, piano in liga, hongla di mahobala. Dillo inzo in gelibo, titaya melu, biruama ninzi get tema matageba. Dabime gisa machiu, di in libo ma, din shini de mahola. Di inbo, debio, demianago. Di in di tetare, hori lesso inep de baume, being tagan in letra me. Ninzi capello, don't be under the lay, din thibo, cashinbo, yala gibili. Oliga, don't send tapio, wherenabo, cat titami ye camaro. ตาตาโอ้ชัวร์เลยไปอยู่มิมิไปดูเนี่ยมาตบมาดูนายอุนอ่ะจอยจะยาวเย่ไปอยู่เนี่ยเนี่ยแต่ตัวโตเลยตาพี่ตัวอบอบ้าวันชิมันตีตานี่เลยอะไรแต่จะเอาแค่เชลันแต่ตัวเลยตัวมีก็ตัวน่าชานี่ยาล่ะแค่ปูไปอยู่เส้นเวลาตัวเลยน่าส่วนยังจอยยังแต่งกูใช้แบบนี้ตาชัวร์กำมันยังน่าบ้าพี่รู้เลยโอ้เมื่อสรุปเจอตัวแค่สู้ๆไม่กี่เดียวกูตาเส้นเวลานี่ยาล่ะมาหัวเบาไม่เมย์ ตัวแตงก็พงพงกุ้ยเปียวนี่แม่ตีตานี่เลยมาบุษุเลยมันยังไงล่ะแต่แม่ตาชัวร์มันเชิดตัวไปป้าจอยยังแตงก็ไม่ยอมนายเอาเจ้าทลายเดี๋ยวเราจะมาตุ้มยันหน้าเจ้าเจ้ากูที่เอ็งนี่เนี่ยเปียเปล่าเลยไปลุยมาเลยแค่ตีจันหน้าเลยแต่เจ้าแค่ยังเชื่อเลยชีกูจมลุบยันเนี่ยขามารอเปียนเปียนเปียวสันตาชัวร์มันเชิดตัวไปสิโร่หูไม่มีสูดเชิดตัวไปลุบเปียวละ อาจารย์แต่งก็แค่เพียงนี้เลยพี่อ้อชูสุรีกำมาลีกูมีนูเดล่าโฮไม่มาสู้ลูกนั้นซะตรงนี้ไม่เกลียบพอมันเนี่ยมีสิ่งนี้ข้าก็ติดติดชงชงชายาเพียงนี้ยาวกูแค่แค่สามีเลยพี่อ้อเลยตาเนี่ยสิข้าก็อารมณ์ไล่แค่แบบนี้ลูกสู้นี่ยาวะพยายามแค่ยังเอาเนี่ยพยายามจะไล่เด็กแต่งคงทั้งลูกมาเจ็บเสียตัวเองตัวแค่กูจิมาตาคนเนี่ยที่นี่จะมาดูเรื่องไม่เกลียว มันแม่มาเนี่ยอะไรไม่กี่ปีลูกจะย้ายสุราตาตีเรามาละไอ้เราจะย้ายเพื่อนมาหรอแค่ยังยังเปลี่ยนไปไม่กี่ปีอินทรีย์ช่วยไปลูกไม่ย้ายสุราเส้นทางหอบผู้ชวนไปลูกมาไหนสุราเพื่อเลี้ยงสารยาลีข้ากูเปลี่ยนอย่างจริงจังข้าบอกไว้สิกูมาที่ไหนหนอวะเชี่ยบาลูบาวาเลยข้าเอ็มอดใจเนี่ยจะอยู่แล้วอยู่ทุกปีอ่ะไม่ได้เจ้าเดียวมุดรู้ตามีจังตัวเลย เนี่ยสิข้ากูพากันเนี่ยมีอะไรอะไรเข้ามาท่านยามาท่านไปอ่ะป้าเปลี่ยนเปลี่ยนมาเมื่อตีเนี่ยได้ใส่สวัสดีนี่มีเลยข้าก็อินทรีย์ช่วยไปลูกไม่ยากเลยล่ะจะมาเชี่ยข้ากูช่วยไปเปลี่ยนยาแล้วไปสารยาโมลูเลยสิจ้าอะไรสักการ์ดเชี่ยน้องทายาตัวเสียไหมเปลี่ยนส่วนยิ่งและเชี่ยเอ็งยี่เอโก้อะไรจะจีกูเปลี่ยนเปลี่ยนชากันเนี่ยเลทว่าเคเรย์เชี่ยอยู่จะตั้งมาจิ้วไปเลยช่วยไปลูกมาไหนเนี่ยอินทรีย์ไม่มุ่งอยู่เลย ด้วยใจเดียวบ่เขมรู้เดียวมามาเก่าอย่างแต่เงี้ยจะอารมณ์กูนายเด็กก็มาจีบแม่เพียวชาเลยเมื่อสู้รู้มาหมดแล้วปะคงเลยเป็นตัวเป็นเองยังคงเป็นตัวเป็นเองอะไรสักอย่างเป็นที่บุอายุยาวเด้บ้าเลยกว่ามาเก่าสุราไม่มีอุ่นเนื้อสีแค่ไหนอาจารย์พาริชนเราจ่าเลยฮะงั้นเราเก่าหนีเปล่าเลยลูกละเลยเราบอกอังเซงั้นเนี่ยแค่กับบ้ามาใส่น้ำหอบบุ มาใส่ตัวเลยไม่ใส่ในลงตาเนี่ยเนื้อสีเขากูสวยแล้วเนี่ยพนักงานชีวิตเลยกว่าไม่รู้อะไรนายเด็กก็ยังไงมาทานแต่อาหารเที่ยวตัวเองตัวยังใส่แขนซ้ายกูพัดจันทร์ยังตั้งยังจะนี่กูเลยอันนี้แค่ตัวพี่เจ้าเปลี่ยนมาลงในสิ่งนี้แล้วพี่ไว้ในการที่ท้าทายใครเราไม่เฮียวเนี่ยไงตัวเราก็ตัวเล็กกว่าเต็มสวยไปอย่างทันสิ่งนี้ตัวใส่กับมาทานจะมาตั้งยังจะนี่วันวันไปอย่างสวยทันสิ่งนี้จะอย่างทันยังไปอย่างที่มาไหน ว่าเองเอาแต่เมื่อสัวสักห้าสามวันเองเมื่อกูรู้ยาลูไม่เอาเมื่อสิเนื่องจากเขาบอกยูยงมากับพี่วันนี้ยังรู้กันดีดีแต่เมื่อไม่ใช่นายนายอยู่สิกูไม่ยังเนี่ยกว่าเนื่องจากเขาตู้กูดำมาหน่อยกว่าโอ้ตัววันนี้เจนี่ไม่กี่เลยเมื่อเดาดีนี่ที่พี่อาตาพูดมาหอบุเนื่องจากเขาพี่อาเดมาเก่าปัญญาดีตาพี่อ่ะมุยุนี่อ่ะมีกว่าไอ้เนี่ยพี่มีเนื่องจากเขาเป็นเจนชิมเลยเหม็นตีละ
Hold an eye. A lo tema, begamaso, queen yumave. Melo ubo sonne gang, the gama through time my name, Shima Mobu. That out drop your amene. Andrea, shree bilumiasore, sariave. Qua. Thing is any doubt about why you're sorry, Nandega and Nia Calavari. Araza, my pit the number payao, the dog of your lighter. Ari Pionama, Barry Pigomile, Mino Tilula. Barry Pigonule. Mimi Pionia, Nancy can none as a jadware egua. Jadwar or gauna bo. Ha, Balulu gaumalegua. Gaune, gaune, diago jadwara, a gaunzome. Mince de Bashi Lesra, Nancy cat the dodalo. Nancy cabalo megalisra, Nancy cagura, mean dovili. That's our shatter and Nancy cat ain't really need to abo, Lanza yadoma bo. Minumina, tolu egua. Nandaga Piolite or Anzano Nyalon Pudore. Nizamau, Maru Nyalweni, hola. Eh, how day? Maru Nyalweni lo, Nancy Casiago, the Pomazara. May I tell him Yenedusor, Nancy Cago, Sashida, Lunjuniali? Eri Lunjuzega, Mensego, Taya, and Piaonia. Eri Pia Mureo, Mimiotania. Ha, Menoqua. Eh, Narugonia, David Piotte. Mensega, Dambushi, a chum of your wing, Cansalumia, Piania, Bazale. Chua Nancy Kello Menshi Ma Pele and Pimaneuli, Arazao Mensega told Damase Mapivu, Nancy Kaga Mapionegua, Nandiga Samatalo Roba, Do Sega told that Nancy Ka Bojin Yanida, Damase Tanlo Gansima Tema. Hey, Mapionez Ule, men Nancy can a gion on Ewa. Nao, can a set any Lula. Mensega cans amu da Tony Naligua, that's out the deep in Yara, shall nothing is it. Throughout the reserve, your inn, Zagala sat the light daga. She said, Tay dim a piece and over. Gave a gua, men say go mint in the outing. To load a ma de lo with your day. Yao dadding, golden sari and I. Lubio Boama say can zat landlord is way. Damomashi and mingling in yard day. That's out the door, say bunia. Hold an eye. The donny near three ma gong may lose an eye. A to the pit, the door, megan loot, and I met three ma muli. That's out Narukonia, meal, pian piani are agua. နိုင်တကတပ်ပြင်းရှိသည့်ခြာပြီးတော့မျက်နှာလွှဲထားလိုက်ရတယ်။နောက်ဆိုရင်တော့မလွှဲပါ။သူ့အကြောင်းသတိနည်းတီးကုန်မယ်။အထူးသဖြင့်ကိုယ့်ရဲ့ွက်ထဲရလူတွေတီးသွားရင်သူ့တဲ့ထင်းကစီရောဤတီဗီကြော်ညာတယ်လို့ဖြစ်သွားမယ်။ကဲကဲဘာမှတွေးမနေနဲ့။လောလောဆယ်ချိုးမင်္ဂလာဇီးကိုသွားမယ်ပြောထားရမလား။လိုက်ဖို့လိုက်ကွာ။မင်းနဲ့နင်းစီကကိစ္စချိုးမသိဘူး။တော်တော်လေးမပြောဘူး။မင်းဘော်ချိုးစိတ်
ngajani ne she sat mane lo ba da chaung tha bi yo twat khe de choe nga sait nga khan sa jet ko na le pi ba lo shin phwin lai mi ba de ne yong nai ba le choe ye nai da ga a shin shoe maung ye ne mi ba de choe ga shwe myu ni de myan na li ne tu ba nge chi bi yo phaya phu ja me le da do atwa ye ria chi bo ngat le lut ya aw ma si twa ma so pi ma twa ma kae ba ho lan cha ho kwe le choe ro a mye twa ni cha shwe mu ro si di le ေဘာနိုင်မငင်းတာပါရွှေမှုရောစီဒီလန်းစီကိုသူကားလေးချုံးဝင်လိုက်တယ်ချိုကတော့တကယ်ကိုမျက်နှာလေးချိုးလွင်နေသွားပါချိုနဲ့အတူဖျားပူပြီးတော့မမိအတွက်ဆူတောင်းကသက်စီငတ်လွတ်ပေးခြင်းဖြင့်မမိအတွက်ကုသိုလ်ကောင်းမှုလုပ်ပေးနေတဲ့ချိုကိုသူ့ရင်ထဲမှာအတိုင်းမသိကျေးဇူးတင်ရတယ်ချိုဘက်ကဒလိုရီတိတက်လေးသူ့ရဲ့ရှင်ကုန်တန်ကမလုံးကြုံလေတကယ်ဆိုသူ့စိတ်ကချိုကိုညွှန်ရင်ဘလောက်ကြည်နူချမ်းမြေ့ဖို့ကောင်းမလဲအခုတော့သူသာတက်ပြင်းရှိတခြားခြားနဲ့မိမိအတွက်ငှက်ကလေးတွေလွတ်ပြီးချိန်မှာချိုကဈေးသွားတယ်ချိုကချိုမမင်းနဲ့အတူရက်ွက်ဈေးမှာအထည်ဆိုင်ဖွင့်ထားသူလိုအပ်တဲ့အထည်ပါညာကိုချိုကဝယ်နေကြဖြစ်သွားတယ်ချိုဈေးဝယ်ထွက်တိုင်းသူလဲလိုက်ပါနေကြပါသို့တော့အခုချိန်မှာသူစိတ်ကချိုနောက်ကိုတကောက်ကောက်လိုက်ပြီးတော့ဈေးဝယ်ကူညီဖို့လည်းစိတ်မပါနိုင်ပါဒါကြောင့်ချိုဈေးဝယ်နဲ့တော့ငါဖောက်တဲ့တယောက်ကိုဆက်ယုံလိုက်ဖို့စရာရှိတယ်ချိုဝယ်ပြီးရဆိုလို့ရှိရင်ငါစီကိုဖုန်းဆက်လိုက်နော်ချိုနာရလေဒီနေ့မှနင့်ဖောက်တဲ့ကိုပို့စရာရှိရတယ်လို့ဟုတ်တယ်တိုက်ဆိုင်နေလို့ပါဟာအဲ့ဒီဖောက်တဲ့ကငါအားထားရတဲ့ဖောက်တဲ့ဖြစ်နေလို့ဟာအေးပါတွားစရာရှိရတော့ပါချိုလဲဒီနေ့ဈေးဝယ်ရမှာများတယ်ပြီးရင်တော့ဖုန်းဆက်လိုက်မယ်နော်တစင်ချိုကြည်သားစွာခွင့်ပြုတာကသူ့စိတ်ကိုပို့ပြီးတော့မလုံခြုံဖြစ်ရတယ်ကဲတော့တော့တစင်ချိုကဘယ်တော့မှဆိုသူ့စိတ်သူ့သဘောအတိုင်းမှာသူညာနေတာသိရင်တစင်ချိုဘယ်လိုခံစားရမလဲမတွေ့ရပါလလို့စေတစင်ချိုရဲ့ရှေ့ရောက်သူထွက်ခဲ့ပြီးတော့တစင်ချိုကတော့သူ့ကိုခြေနဲ့ပြုံးလေးနဲ့ရက်ကြည့်ပြီးတော့သူ့အရိတ်ခွေတာနဲ့ဈေးထဲကိုဝင်သွားမှတေးကြပါရယ်သူလည်းတစင်ချိုရဲ့အရိတ်လေးပြောက်ခွေသွားလောက်မှတစ်ချက်ငဲကြည့်တယ်တစင်ချိုကဈေးထဲကိုဝင်ရောက်သွားပြီဖြစ်ပါရယ်ချို့ကိုလုံးဝမမြင်တော့မှသူကားပေါ်တက်ဖို့ပြန်လိုက်တယ်အဲ့ဒီအချိန်မှာသူ့ရဲ့လက်ကင်ဖုန်းမိလာပါရယ်ဟ
Hello? Tu phong thu thu trên chai ra gà rõ. Nè nó dài. Shai di dengan ngô cha lai de mingali ye ete, eri ngô de nao maa saing suret name de ku palare eka maro, naing de ka na yue taang doare, saing suret name ne ninsi ken no ga eri nga cha bura ma ho pala, da so ngô de nga kaya ngô de mbo, eri ngô de ente ye de kuku ye yi suri pa ni de lo ba, de chep ya dao doa biyo bian to la baare. Ni no, ni ngô badua chetu do me piolo le, toa, a ku cha jen nga kane ya toa doa. He, saing. นายเดกาบลูมะนี่โลไม่ย่ารอบาคักโกดีไซน์สวยกางกะไอ้นายยาวลาบิยอซอกานิยาဖြစ်ရမယ်ငိုတန်ရဲ့နောက်မှာအတန်ပလန်နေကြားရပြီးဟော့ဖုန်းလိုင်းပြတ်တောက်သွားတယ်အဲ့ဒီဖုန်းကိုသူထက်ဆင့်ခေါ်ပြီးမဲ့ဖုန်းမကင်တော့ပါဒါကြောင့်သူစိတ်ကစုပွက်ပြီးဟော့ဦးတီကေရာကခက်ထုတ်ဆိုင်ရောက်ပါခက်ရေမောင်းလာပြီလို့ရင်ထဲမှာပြောဆိုလိုက်မိပါတယ်ခက် ဖဲမွေရလလကြီးပေါ်ကကွန်ဆောင်ထူကြီးကြမှာနေမြုံနေရဲ့ခက်ကိုလုံးလေးတုံတုံခါနေအောင်ကွန်ဆောင်မှာလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်ခက်ရဲ့ရှိုက်တန်ကလည်းတုံတုံရင်ရမှာနိုင်တကာအခန်းလေးကိုဝေဝေပြီးတော့ရှာဖွေကြည့်မိသေးတယ်ခက်ကိုနောက်ရှက်ဖို့စူးစမ်းတဲ့ဒီဇိုင်းတစ်ခုပါဒီဇိုင်းတစ်ခုမတွေ့ရပါပေမဲ့ရှင်နေမှာလှုပ်လှုပ်ခါခါဖြစ်နေတာကတော့ခက်ရဲ့ရှိုက်တန်ကြောင့
ဆိုရင်တကြီးခွန်ရင်းနဲ့ကောင်းအမျိုးထုံထားတဲ့ကွန်ဆောင်ယူကမန်ကတန်ဆွဲခွာကြည့်တယ်။ခက်ဆိုရင်တကြီးခွန်ရင်းနဲ့ကောင်းအမျိုးထုံထားတဲ့ကွန်ဆောင်ယူကမန်ကတန်ဆွဲခွာကြည့်တယ်။ဟွန်းခက်ရမျက်နှာလေးရဲ့တွန်းနေတယ်။ညဝုံးအိမ်မှာလည်းမျက်ရည်တွေကတော်တော်ကျွေပြီးတော့သူခက်တာမြအတန်းရှူဖို့မိသွားတယ်။တသိမ့်သိမ့်ရှိုက်ပြီးတော့ငုံနေတဲ့ခက်ကိုလုံးလေးကအတိုင်းသားပါ။ တကယ်ချောင်းရွှေစွာရှိုက်နေတဲ့အတန်နောက်မှာသူမအတန်လေးတိမ်ဝင်သွားတယ်။ဒါအပြင်ချောင်းရွှေစိမ့်နဲ့လွန်လို့ပြီးတော့ဇွဲကင်ထားမိတဲ့သူ့လက်ထဲကခြုံဆောင်လေးလွတ်ကျသွားပါတယ်။ဒါအပြင်မျက်လုံးလေးစုံမဲ့ပြီးတော့ငိုကျွေးနေတဲ့သူမမျက်နှာလေးစီကသူ့အကြည့်တော့မခွာနိုင်ပါ။လှောက်ခါနေတဲ့သူမရဲ့နှက်ခမ်းသားလေးရအစသူမကိုလည်းလူမရှုထားနိုင်ပါ။ဖြစ်ရလေးဆိုပြီးတော့သူမလေးခံစားနေရတာကိုနှစ
ခခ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 
ကိုယ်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 
ပါတနာဝင်နေမီတင်ဖြစ်လို့နေတဲ့သူ့ရဲ့ကိုယ်လေးလမ်းဖြန့်တယ်လို့တုံ့ပြန်သွားတယ်။အရင်နောက်ကမန်းကတဲ့နဲ့လှုပ်လှုပ်ရှားရှားဖြစ်ပြီးတော့ဝေါငနဲ့ထားရလိုက်မိတယ်။အရိကပါပစ်တာလေကိုကောင်အားလုံးဝိုင်းမိကြတော့သူ့အတွက်စိုးရင်စွာဖြစ်ပါတယ်။မိသားနေညံစီသွားတဲ့အခါမှာဂုံကြီးအတိဝင်လာတယ်။ဟိုးရုပ်တရက်ဘာပြောမှမသိဖြစ်သွားတယ်။ကိုကောင်ကြီးအခုတလောအလုပ်ကြီးပဲဖိလုံနေလို
ကျွန်တော်ဝင်နေအားလုံးလက်ခံပြီးတော့မီတင်ခန်းရှိရနေပြီးတော့ထွက်ထွက်သွားကြတယ်။ဂုံကြီးចောင်းចောင်းចောင်းရက်နေရာကနေကနာမငင်းစွာပြန်ထိုင်ချရင်နေကောင်းကိုလက်နှစ်ဖက်နဲ့ဆုပ်ကင်ထားလိုက်တယ်။သူတယောက်သေးတာအဲ့ဒီမိုးချင်းတန်ကြီးကြားလိုက်ရတာအံ့ဖွဲ့ကောင်းနေတယ်။ပဝင်းကျင်ကိုအကဲခဲကြည့်တော့ပုံမှန်ပါပဲ။လီဗီလီနော့နေပါလေ။ယနေ့ကင်းကတတိုင်ရပါ။ဘယ်နဲ့ကြောင့်သူ့ဓာရ
ကိုကိုမြင်ချင်းအလာစင်လမ်းမှာလေးအန်ဒီရဲတခုခုများဖြစ်နေလို့လောင်ဖျားဖျားလွဲပါစေဖဲပါစေညီမလေးဘာမှမဖြစ်ပါစေနဲ့သူချက်ချင်းမဲညီမလေးရဲ့ဖုန်းကိုခေါ်လိုက်တယ်ဖုန်းကစက်ပိတ်ထားတယ်လို့အကြောင်းပြန်နေခုနေကညီမလေးရဲ့စကားတန်လေးကြားရင်တော့သူစိတ်အေးနိုင်ပါတယ်အခုတော့သူစိတ်ကပိုပြီးတော့ပူပန်လာတယ်ဒါကြောင့်ဆင်းရဲဖုန်းကိုခေါ်လိုက်တယ်ဖုန်းဝင်တာနဲ့ဆင်းရဲတန်ကိုကြားရတ
Sing sing so ga, young and Tima, Tansani, only see you, Dobby, or Mimia Yare.
Tini Kali Piamadau, Unilari say machine. Same Mapuane, Utonzo Chenema Lolo in a Kalio de Tamawa. Uni Bioma, Saint Pubanzi de Jodore, Coco Pian Violai Jo, Cocoa Swing Same Pia Diva. Taso Coco in Pialime, say o Lagemeli, Coco Luza, Tabe Pio Pio, Unio Copi Piangere. Coco Gane, Uni Mounet, Saint Oyega, she's an outset Chaneo Mawin Labio, Chanema, Lolonia Utonso Lematriava, Chantagaile Hilin Punidalo, Portigo Alma, Dexi Sambo Tatare, Gardazi Yetarao, Triare, Cocoa, Gaboa Uzua Sembio, Eganego Uzua Piwentore, Nimali, Cat, the Tozo O Corre, Nimangi to the Mazayaro, Nimangi Akashia, Portago, Tokane Tatore, Saint Lemani Dava. Gogona go later to Araga, so in so apiapari. Utonso lemony, the room at the taxi does yawnia pazale, Tade maga, taxi panchole, egamma to yava, Yamau lemony soro, pegoma pulame nimale, Sayaro, every taxi gane, design the yawlara, lalo, treat him me, Hodania, design the yawlara, Tilo taxi net mahopala, Gawa shop potayalo, taxi net layazan, the coat yard shantani, design the yaponigo, niang in eh, Saint Zo, county bari, Payae. Coco now got Tatamagua like by in a dreary meet out to Yare. Kay, Yamali, Ker. Coco yet cosso than it ado, Yamaye, Cantagao, don't like it a camaro. Lemayani out so at Yare. Yamane, Nidega. Payae, a golo duga, shut out or that tried our bounce will be up, Bauque la me day. My ma. Join so in, Yamau, the pizza on Piega, sing out so in Tilan be up. Coco. Came on Pietu, a chance will be Nemasio, Tomatuabo, Sweetari, Nema Pietua, Nida Gajin, Guenema, Luleta, Bio, a carque, you like a camaro, a shed de Aruga, Hilin Puentuari. Goyi, Dalco, them a song in, singing so art, came on they go, a dance sweet old Larry, Nida Gar, Kako, Gagway, Tayene, a shadow de Bio, Pudomia, can you book Gango Tammy, eh? Payae, Nigin Sounda, does out two Gangema, Motin Torago, Nima, a mima. You go go chillo me yaro gua. Sing sing so sway koya now, the yotai pala in it, gong yi tau kautani, momon tawari. Ha, shala yara gua, mea dima lang on yarelo. Through gagate turin yane, kalalama shi e, the do benji alma, nida ga tanga ni gera zavi piapari. Nine gagate turago mea bime, naomen yellow, we way shapi gama, the do benji alga, the misoma time be all, jet another the long nine e, naon tula yare. Does out night a power to rat laggage in today? To run me all day, nine up bama and piba. Nine bama piamapuro to rat amlo amia piari. Nine. Me to cuckoo pila amala. Got a seed anybody miala. To rap ten ninety will come and be your meal, nine be at the mead on the kuma when time like barry. Purely nine. The cuckoo so guru guni ma bogwa. Then getting on pitazo, me miala to rago. Do say tea abe tizu de me day. To dole to run me the loop people, do no got so anybody. သူတို့ဖြစ်စဉ်ကထုတ်ပြောဖို့တဲ့နဲ့ဖြစ်စဉ်မျိုးမဟုတ်ပါသူဟာအမတကူကိုကျူးလွန်လာလို့ယူဆနိုင်တယ်လို့စိတ်ဆန္ဒရဲ့နှိုးချမှုကိုမထိန်ချုပ်နိုင်ခဲ့ပါခေါင်းငုံနေတဲ့သူမြက်ခွက်ကိုကိုကကလက်သေးတစ်လုံးဖြစ်သွင်းပါတယ်အားကနေသူမအောင်မိအောင်သူချိန်မိပြီးတော့ခံလိုက်ပြီမဲ့နေရီတို့ဝဲတယ်လို့နှကန်းလွှာကြမှာသွေးစားလို့ဆိုပါတယ်ကိုကခက်ကကိုကိုကိုဟန်တာဖို့ရှေ့တူလာတဲ့အခ
ခွေခောက်ပြီးတော့ပုံချသွားတယ်ညီမဖြစ်သူကိုတတလုံးလက်ဖြားနဲ့မတူခဲ့တဲ့ကိုကိုအခုတော့ဟီကနေငိုချလိုက်တဲ့ညီမကိုအတနာမပိုးပါနောက်ထပ်ရိုက်ပို့ဖို့ပြုလာတော့မမဆိုင်ကဆွဲလွဲတားဆီးပြီးတော့ကိုကိုကိုမယမကဆွဲခေါ်သွားတဲ့ဖြစ်စံမှာသူတို့ရဲ့လွန်ကျူးမှုအတွက်သူတို့ခံလိုက်ရတာကအဆက်သေးစွာပါဒီလိုဖြစ်စံမျိုးကြုံဘူးလိမ့်မယ်လို့ဘယ်တော့မှထင်မှတ်မထားပါနှစ်ဖူးတွေ့ဒူတွေ့ရင်ဆိုင်လာရတော့ယနေ့မှထိခိုက်တာပဲသိတယ်မမဆိုင်ကကိုကိုကိုအခန်းထဲထည့်ပေးပြီးတော့သူ့စီရောက်လာတယ်လာနိုင်ကိုကိုမတွေ့အောင်မမြန်ထွက်သွားပြောရင်းဆိုရင်လည်းတိုင်နောက်ပေါက်ကနေခေါ်ထုတ်ပြီးတော့လမ်းဖွင့်ပေးတယ်။သူကြောခိုင်းခဲ့တော့ခက်ရဲ့ငိုရှိုက်တန်ကသူ့နှလုံးသားကိုလှုပ်ခါသွားစီတယ်။အဲ့ဒီအခါသူ့ခြေလမ်းတို့ရွှေမရအောင်ဖြစ်တဲ့အခါမှာတော့ကဲပါနိုင်ရဲ့ကိုကိုဒေါသပေါက်ကွင်းနေတော့ရှောင်နေလိုက်ပါနော်။ခက်ကိုမမစိန်ချော့ထားပါမယ်။သွားတော့လင်းနိုင်။မမစိန်ဆွဲလဲတွန်းပို့တဲ့နောက်ကိုခက်ရဲ့ငိုတန်နဲ့ဝေးဝေးသွားတယ်။နိုင်ဟာဖြစ်သွားပြီပဲဘာတက်နိုင်မှလဲ။နှင်းစီခတ်ချင်းနဲ့လို့ဖြစ်တဲ့ကိစ္စလက်သီးကျဲကြောင့်ညုံနေတဲ့ဘာတစ်ဖက်ကစိတ်ခနဲ့မျက်ရှာသွားတယ်။ရောင်ရောင်ရမ်းရမ်းနဲ့အဲ့ဒီဘာပြင်ကိုလက်ချောင်းလေးနဲ့ပုတ်တက်မိပြီးတော့သူခေါင်းတစ်ချက်ရမ်းနေ။ဘလို့
Nezi Kamatinabe, Mimbaga Tulunala. Tu Muyago, to run Namale Swamide, to Tessin Kanka Bio. Mahobao, Nasego Namatina Piedora, Ari to Angagunga, Kaya Kakati Piene, Bio Shasadine, Bubulan Kanzaniare. She said Balumina Nations Amalegua, Tweedo me out to do Bubu Piene, Digaza Mimiti. Nine she said Tobio woke Qua Medalo Piede, Duraga, Nale Swane, Gangli Sabio. They drew Bumanibanegua, Maru alone time may be a gong of young season Tara Wogua. Gege, mainly Yodomela, came a latte. Nevasigua, can't say will same a barrow. Oh, cool little meme twilight. Ah, alum lonely gua. Bibi da gaze on a tiny years when Bobby or two messy egua. Lana. To wrap your soup yam yam in it, do a dense sweat has a day. Thing is in Gambi does what, do a pot late honey at Durago, do minion pay your doba. Does out do not sweat or a dying like baggage. Kay, now so lumia or a peasant, Mano mia we can so I look yanai mamala. A retrigaro, genema, pull on the yawari. The serious thing being garbote. Tome me, Pagwebio, lashing on it, Nino tembez in Kaya inigo, by Shintango Pia a day, Nino Mitazone, and Lan we did Hobanaya Guasigo, Bianchibo, Argent seasonaga, a town with Mahoba, Mimi season it a dying to Nagayaraga, Genema, Neneshashima, the serigo minute a do, garbo winding in it. To Yema, Titi Shasha Kazayare. Nine ye look me, you know, me. Nine got Nancy can it. Nine me, but when you appear single, Nan has a set target a yard. We may say pin shiny get up your body. Chill on Lelum, pit the day. Ari, me, ma. Nine go round let Ari look here, Abelie. Did the rimpa winsy at dying, gay as a gap here, me. Through Julu neggies up, meet the mini tarry at Dika Zazia Pime. Koya the tie, shy at the lepi, oh my god. Ari ain't always trashing near the mule, panya, Bioza or Mali. Does our miru pianza. Dim yen I in a wee only yame. Matami Uro Tanaware, Diamond Matana with me. Mimiga, daughter Zine, didn't the get pure am hope me, nine at two, minutes I'm pure quimishi on seasons in Piede, but winting I show Tamagole, Dribu di Mahopala, Gomezo, Bazaga, the Dimpualo, Tune Nanga, Manapia and the Becca, Mingala Sanomalo, Balolo, the Dinny Twenty Yapia Bari. A guru, a reader in Damason Diva, Nine and Nancy Cat, she's a beer barri Pietamale, Macaman Yeroba, Doroga, Dungung Unia Piabari. A remingle, Mimi Veluma, Lacalumiao, Tae, a remimane Baumesoe, Mimishing when he at the barri Tuadavaro, Tao Mimi Matawao, Tasis and I she at Dine Tuavaro, Mimi and now Lamine, Mimu Lemino Macone. Dotami Pagwebio, Tapia Duo Suelevi, Aimuani Nintania, Tumia Jara Simitanda, Goduraro Wanwin Bio Piampiari, Dodosana a dying, Nio Inya Cotta Doyene, Shankai Tatempi, a teeny dima mugu, Kana Yasin Tawari, Dade Maga, Ninzi Kaya Gugua, Padune Masagama Piova, Nibaga, Townlandsaga Biome to relay, Say Nego Awimakama, a teeny ga, Bobio Demawari. Dizine Mamma Miga, Tatin Insha, in Bione, a curo, nine to rotate we are with your party. But winter in Yatema, Tosega, Kansamu Haunema, Nimunis, your party. The door with the Nang in Yaraga Bonnie, the wrong with an art, Tosego, a chicken's own map your party. Better nine male, nice in and I retire duo, two can go by Grimashiu. That's out, we may season at a time, we will money at a council may hold in on nine look, Geniani bed, ten dami like party. Babalo? Can a nine hola? See the one winning, and last me on Izwa, why won't be your meetari? Kaga, Nina Woma, Kala Zone Tevida, say by the Kuzingo, Mane Martinia, shame of Yaba. Kazine Kenny, your so tari, Nyakon Tamboga, Galago, say dance at Tivari. How delu, Malai? Capoboli, Kaga Tivari. Thing is in a yacht payama dino dame, Diago di Altibio, Kao and Oniwari. Da so. Last thing, Titting Hong of me worry. A recar Nancy cat, I shall go up the yin table in it. Papule, sing it, Tazura. Oh, holy, can I name you get on my walk? Do you? Hello? Thing is, any out attempting to tolerate? Kay, Caduha, blue ele, Naya, barrele, babiole, Caduzin's a gabio bizala. Purely, Naya Cassie cannot come up on Saturday. Mingala some worry. Nine bagar or you move. Cagao? Send out me. Hot door? Did the car thing is any out at Omason Tatiari? Dama Mingalis or the Lulun to ye, Mingala Sambo Sampi and Tama Mahobala.
Aku lo kakak senza omi de. Da pajang malai. Tengah jenis yang senza maya apa ni jema kakak lo kasih ne kak jenis ni de. Kuku yai kere pada pega mana maha biasa ni. Nenali udah cemai de. Pare. Mengeli enri shui belum maya surat sendangga mahal pule. Nasi kak mama jimi de. Tu mama ya kakak tu coba bepera. Nara ma. Tama ayah dalu kakak titi suani ni de. ข้าก็ไปเส้นเรื่องแบบที่เพื่อนเส้นเรื่องเนี่ยเอาไปมาลุเลยข้ากูชอบเพื่อนช่องทางเรื่องดอยอากูรับบ้านตอนนั้นดีเลยเส้นช่องทางเรื่องขั้วไม่มาออกมาเส้นตาชูนี่อะไรไอ้ด้วยเส้นแขนซ้ายบีร์อากูจะมาเส้นตาเข้าไปมาสู่ลูกคนสี่ดาวเส้นกลางกลางที่มาวะข้าข้าก็บอกเส้นสามอะไรแค่ยี่สิจะว่ามีอะไรอย่างนี้เพียบเลยแม่จริงก็น่าเกลียดเลยเนี่ยเส้นเอาไม่ไหว นั่นสิแค่ก้าย่ายเช่าเงินเรียกยาไปบ้างกูอันเชื่อว่าเย่เช่าไปออกฟงเฟื่อยเลยเด้เชื่อว่าเลยไม่ใช่สมัยหรอกเว้ยใช่สุรามหัวเบาแค่ยังคงได้ข่าวจากพี่รับว่าฮึแค่ยังคงได้ข่าวตู้มีกูรันเพ่เพ่ยแบบพี่รับเลยแค่ก้าเราแค่ไม่เจ็บเพียบอยู่ดอจะมาแค่สักการะเพียบเพียบเลยเด้สิจะว่ามึงเนี่ยล่าเส้นเจ้าสุจินเนสการีพี่กูไม่ต้องรับว่าเช่นเปรย์เอาอย่างนี้ดีมา ตัวหาตัวตัวดาวประตูในเวทบอร์ดดูดูข้าก็ยิ่งใส่เสียละสอรี่วะบ้ามันใส่เนี่ยข้ากูที่ใครเปล่าข้าก็ไม่แค่ไหนจงเมข้ากูยืนนี่อะตัวตาลีตัวตาสิ่งกูตัวมันตีเวเน่โอ้ข้ากูไม่อะไรข้ากูเอารูปให้ลูกไม่เอาอะครูเราบาดจะไหนดีเลยโดนทามีเยอะจะอุดเดอตาไหนจะก้าข้าละเทมาลีอะไรจะข้าบาสเซนซ่าจะรู้เลยโดนทามีข้ากูเป็นลมยันนามอยู่ในเชียงไซม์เลยข้าจะเอาไว้ที่จะเนี่ยข้าก็โดนทามีอยู่แล้วจงเปลี่ยนจะนามอยู่เช่นนี้อะปอเข
ตัวเองก็ยังน่าเลี้ยงทับไปอ่ะเช่นตัวพ่อตัวลูกเป็นสุวรรณค่ะตัวมาเย็นมือเหงาใจยังน่าเลี้ยงมานานเนี่ยเป็นหมอเลยแกเช่นอะไรกี่สาบานเลยจังตัวบุกเข้ากูลากรามาละอ๋อไอ้เขาเจ้าเขาเจ้าสุลาตัวเมฆแค่มันจริงก็เสียทับไปอ่ะจังตัวเองเลยเลยแต่ไอ้กูสบายบ้านในทายอยู่เลยแต่เงี้ยจะนี่ยากอะไรมันในตาว่า สวัสดีพ่อมาสุขบุญเต็มทารีลูกเอ็กโก้เข้าเรียนพี่อ๋อแกตัวสุขแค่อุ้งส่งในใจแค่ในยาทักแค่อะไรก็แค่รู้จักเฉพาะเองแค่ยังมีลูกส่งมาอยู่ในอ้อมเชื่อตัววารีเอ็กแกมาสี่ยี่ท่านในใจเอเดริโกเวจิมีเร่นั่นเด็กกันในเอ็ดูนั่นยังมีเก่งพี่อ๋อแค่มันยังบุเรลูจิเลียวมามาสิเนี่ยกูเยี่ยชินในจีอุ้มเงินวิรุษนิมานเลยพารีจ้าพาลูกจ้าเลยแค่เส้นสายลูกพี่มาช่วยดีวะลาแค่เลย มาเสียงอ่ะแค่กูสวยขอเลยป้าป้าลูกพูดเลยมาเสียงมาเสียงมาพี่วะกูกูมีหน้าท้าเนี่ยแลนซี่พี่อ่ะยามาลีป้ามันมีเนี่ยที่มาลาไทยนายเนี่ยนายมีจ้าลุนี่สูบฟ้ากูมาทันใครเนี่ยลีลานี่เด็กกูกูสกัดแต่น้ำมาแค่ยืมพี่นี่ละก็เอเดนยาสวนในมือวะแค่นายก็ตั้งมันดูชูเรฮันลีเนี่ยตุ้ดูลีขอพี่อ่ะแค่ยังเล็บเช้าสวยเลยแค่ก็ช่างเพียงเนี่ยทันใจเอกามานายอ่ะตั้งมาเชื่อใจอยู่ใช่ แค่เจนเดียนนารีเนี่ยเช่นนี้หรอลูจิวิปปานยังอยากพิมพ์นี่หรอวะกูกูเชื่อในอุเมงวิอาเวลูยิ่งอุปยอเลยแต่มีเลขแค่เนี่ยที่ยามาวนายโอแองเกิลลูจิส่งยามิงกะลาแล้วมาทูเบลีเล่าเด็ดตัวว่าชอบแต่มีแล้วมาทูบุเบจันนอร์เลยมาวนายแล้วมาทูบีบีเช่นในอุเมงวิพิอลุมาส่งดีเช่นในกระดอทอปิบิวเซงะบ่เป็นเลขแค่ละเทโกปีวารีที่นี่มาแต่มีชั่วชั่วตาลีพิอลีเนี่ยแล้วมาทูเมนียาลีบาพิอเลย แล้วแม่ทูบูเลยวันทูปีรอมาเจอแค่ละกูกันทารีแค่เสียบยาสวนอะไรละกูเพื่อไปอ๋อแค่ละแม่กูพิสูจน์เลยทูปีไรเจแค่ละแม่ทูไรมาอารมณ์ยานารีจงในนอร์เลยนายจีเนอายาจงมีเมฆแค่กามาจงมาแค่กูรู้ร้านเลยจงในแลนจีเนนายเอ็มกูแค่ยันนักแข่งลีเมียจางไรเจยามาลีจำเป็นมาละกูสมมาสกาสูจินีเลยกูแค่อะไรลูมีเนทายไรเจ แกว่ากูโก้ยที่ใช่มาพามันเปล่าเก่าสมัยยามาลีน่าจะตัวนั่นหรอมาเสียงจะเว้นเปล่าเนี่ยแค่กูสวยขอเลยเส้นนี้สิจ้าวยามาลีก็แค่เนี่ยขอตัวเลยเนาะแต่เงี้ยจะเนี่ยกูมาเสียงเปล่าเลยข้ามาสิจ้าวรู้เนี่ยจังจังรีพี่ยังไงลาพี่ก็สวยขอเลยอ่ะพี่ก็รอเช่นแม่มาท้าสาวบ้างจังตัวมาลุแต่เงี้ยจะเนี่ยกูอุตส่าห์ไปอ๋อเสียสละเลยแค่กะผมไม่ตีบ้ามาตีเนี่ยลูจีส่งยาชีกูยาวๆเรา อะคุรอตัววิมาทุยรอวูแค่ก็แค่สิ่งกูแค่ตัวบอลอยากเล่าอย่างเปียวแล้วมาทุยงเราเนี่ยบ้ามาเชื่อมาตัวเฮาเด้ตีจาระก็เน้นสิแกสุราเป็นลมเองกันเลยเลยตัวท้ามีตีตัวเองไม่ปีวีจ้าไปเลย
没弄皮干嘞瓜。为别那苗毛好，来得么看那座一有钱皮巴里。那一家么早晨上班哟，家也是一路过安阳山里来的。十八一年，家宝的哥不在皮哟。你怎么没有提在你不睡过路啦？把我约表妹那一家的耶，这都那么偏皮哟瓜。哈，这边没事呀。拍了啥张那个安生皮擦皮哟表嘞？目标部落地点查查的民宿内头啊，得查 taxi 的马里内头查过水个啥啦，多些钱的比哦，什么巴的路来去查的？而然后，都搞的马里哪里呀？我看那马是耶，西班牙加伊斯尼的都是个最乌来拉查的。阿马路阿马亚查那比哦，没有要查的，你不把表话没挂？老老实实没要报表一节，出入内维亚路没看啥尼亚的，而一转看巴达看，你真的路内关被查啦。看过面的呀，妹妹有个多年没过，可的耶。张张张，如今也是表妹表妹个拉给啥毕业的，妹妹二一年没有，二老外妹妹真五年后面呢。看来过年来不来我打招，妈妈表了啦。等下子你的姑姑变表婆，是家里阿奶大人。每天的要演水果来过节啥米的，多多来等下子演龙大厉害蘑菇啥那米阿蘑。爸爸表表老老在城里嘛，快点啊，等着做没？看看来你那样，你是开始没来你来骗啥呗？哼哼，都七千高年骗来的，把路嘛没骗来呢，都对的。把骗了嘞，妹妹那嘛过没事，妹妹不必要提前山里买瓜，不要啊给么弟弟的小家变做烂没，你阿丈们没有时间考多阿弟的。哼，没弄死了，给你唱唱妈妈来的瓜。都说他爸妈对男生表嘞，男爸妈妈表了吧？十八一年不在毕业，家宝的哥是半年出毕，十年来的，初年最撇的啦，都他妈差毕业，初三才年前了，慢毕业多来的嘞，这种为呢多多嘞，发表嘞，通常在么啊？偏男多那么老板呢嘞，毕业的给啥？毕业在没长嘞，十多撇比你在那刚做没嘞，阿拉呢过来那边给阿嘞，哼。没骗个嘞，碰一遍嘞么米，哦，没罗送嘞么米，虽然没有骗你呗。该话瓜，谁阿家子阿里追么你呢？一季阿没呢，年纪克，半官也不呢，这着机票不呗？民宿表那个，谁个人三楼呢？六楼的家庭呢？妹妹机票不阿么乱报？哎，六楼看呢，住那个机票面罗说半天官也不说啦，陪你呢妈妈骗来嘛？等下子你个都天天在这么表罗报？这都要看啥子的哟？突破表示不？哪个么依然来骗的？高是在 ECB 啊呢，是白天比哦。过高是多天来哦没，没衰弱啦瓜。没有时间不要没瓜，是特别的把人没有时间不没，别人家是多不要，是多不要没。没那片着，现在爸爸没收哩。表演所演高宝在这等下见我，收着在片面的，没嘛要那个嘞。走路路出门了，爱好跑，前头两边身体温暖又么好跑，果然是多吃表加水，没见我表叔呢。多没瓜。那边老师多嘞，那的高，阿龙完毕了，不用去查那个，一张照片罢了。哎，那伊飞林，比比我们看上眼啥嘞？等眼睛下来，等哪样嘞？哎，那伊跟着马说啊，陪我呀，这个飞林路，你娘们的吧？长一长的的路，飞林路个乱死你嘞！阿库马威，真伢子常常看你呀嘞，给你给你阿哥，高真三米的路路呗，等眼睛下来，高真三米罢了。伢个这些年没拉娃嘞，这样你个伢也领养个偏执他那个不必要拉你的，伢拉你了，也没表人能弄那个不必要你没有真实骗你的。这边没对木呢，张张木个不必要撒浪的路撇地拉人闹嘛，对面你没伢个吃独个撇帮嘞。如今从伢呢，那么特别的二零零年的白嘛，各个时间他的一代，真正爱看为了路撇开嘞，而爱看为了比多那个伢过那一帮，爱看为的少。开业面哪里个真里边没？拉地村里那个都是一个没有排名的内嘛。他讲开业面的厂里比少拉布，对这厂里看了个里个，都话这有的也受他比哦。而且因为这里看啥目里个不得比你米的，都到了开业面的厂里比少没拉的路，开业对人内部楼下来没拉吧？爱看外边呢，都来个票差比哦，电脑路看多多票的，而一票单个也涨里边的。电脑路表示的呢，都这帮人，查个呢，看看来出多少一片包，都也吃这个，当地片照看样的路，这是什么东西多少？你妈片都也认得木，姑姑啊，明年这样上不要上多少？妈妈生个咯，你等着看收下娃的。那也，看你屏幕上谁拿什么片包呢？看你啊，眼来眼，天南街里呀嘛，他们上面那都哩，不要想你呀来包的，俺那早那也包这么的呀。
ခန့်စိတ်နဲ့ခတ်တဲမနေရဲ့အချိန်မှာမတိချောင်ဆောင်နေလိုက်ပါအကောင်းဆုံးမဲလို့မမဆင်ရလဲထင်တယ်လေရပါတယ်သူအမပါစွာပြောပြီးတော့သူ့အိမ်သူပြန်ခဲ့တယ်သူရဲ့လူပြိုကံကိုမင်္ဂလာဦးအိမ်ကအဖြစ်တငယ်စင်းနေအလိုက်တတိပြန်ဆင်ပေးထားတာကိုငြိကြည့်ပြီးတော့ဝမ်းနဲ့တလူလူရှင်နေတလူလူလဲခန့်စားရတယ်အဲ့ဒီခန့်စားမှုကိုသူမြင်မြတ်သိခံနိုင်ပါလေသူ့ကိုယ်သူပြန်မေးမိတဲ့အခါမှာတော့သူ့အ
ရဲ့တချင်မှာနှကန်းလေးဆိုရင်လည်းတချင်မဆုံးခင်မှာပဲချုပ်ကနေဆုပ်တက်လိုက်ပြီးမယ်ရှင်နေမှာတော့ခြေနဲ့တလုံးလုံးခံစားရတယ်။ကြည်ုံသူဆိုတဲ့တချင်စာသားကနည်းနည်းလောက်တော့ချက်ပါကွယ်ဆိုတာကိုထက်ထက်လေးလေးဆိုနေတာဖြစ်ပါတယ်။ဇီးဝယ်လို့အဆက်တောင်းနေတယ်လို့မျိုးချက်ပါကွယ်လို့တခွန်းနဲ့မပြောပါ။နည်းနည်းလောက်လို့ပြောတာကပို့ပြီးတော့အမြင်ကက်စရာကောင်းတယ်။ဒါအပြင်ကြည်နူးသလိုဖြစ်တာနဲ့မျက်စောင်းလှလှလန်းထိုးတာကအရင်ဖြစ်ပါတယ်။ဆိုင်ရှိမှလာဟင်းနေတာကိုအမြင်ကက်တယ်။သူ့အတန်ကအကောင်းလည်းမကောင်းပဲနဲ့ပတ်ဝန်းကျင်ကကြားသွားရင်မင်းညော်နေအောင်မေး။ဟုတ်တယ်လေ။ခန့်နဲ့မင်္ဂလာဆောင်ထားတဲ့တတူသားကခက်ခဆိုင်ထဲကိုပေးမဝင်ရကောင်းလားဆိုပြီးတော့ပတ်ဝန်းကျင်ကမင်းငေါ်ကြမှာဖြစ်ပါလေ။နေုံခန့်နဲ့တွေ့မယ်။အပေါ်ထက်ဝရန်တာကနေရက်ကြည့်နေတဲ့ခက်ရဲ့ခြေလမ်းကိုရွေးရှာသွားတယ်။ဒါအပြင်လက်ကင်ဖုန်းနဲ့သူ့ရဲ့ဖုန်းနံပါတ်ကိုချက်ချင်းခေါ်တယ်။သူ့ရဲ့တချင်းတန်တိတ်ဆိတ်သွားတဲ့နောက်သူ့အတန်ကိုကြားရတယ်။ခက်ပြောလေ။ရှင်နဲ့တွေ့ကျင်တယ်မောင်နဲ့သူပြန်မိတဲ့အခါမှာခက်မျက်စောင်းထုံးပြီးပြန်နေမောင်နဲ့ဟုတ်တယ်ဟုတ်တယ်ခက်ကဘူးဆက်ဆက်ပြောလိုက်တော့ခက်တို့တိုက်ရှိမှာမောင်ရောက်နေတယ်သိတယ်မြင်တယ်ကြားတယ်ခက်ကအငေါ့တူလိုက်ပြီးမဲ့သူကအချိန်နဲ့ကြီးချိန်နဲ့ကမြူလဲမြူသွားတယ်အဲ့ဒါဆိုသူစကားစဖြတ်ထားတဲ့အခါမှာခြံထဲဝင်ခဲ့လေခြံကတော့ခက်ထားတယ်ခက်ရဲ့အလွယ်လေးပါကြော်ပြီးတော့ဝင်ခဲ့ဟမ်နိုင်တကအံ့ဩသလိုဝမ်းသာစိတ်နဲ့ကွေးအောင်ကကျင်စိတ်ဒီနှိုးထလို့သွားတယ်။ရင်းမင်းနဲ့ခုံကြော်ပြီးတော့ဝင်ခဲ့ခက်ချန်တော့ကအပန်းဖြေတဲ့ဘန်ဂလိုအင်္ဂလိပ်ကနေစောင့်နေမယ်။ခက်ပြောပြီးရနဲ့ဖုန်းပေးလိုက်တယ်။ချန်စီယိုကြော်ပြီးဝင်ခဲ့ခြင်းဝင်ခဲ့ပါစေ။မဝင်ချင်လဲနေလီခက်ကခက်စိတ်နဲ့ခက်ပါပဲ။တိုက်ကြီးရဲ့ဘေးပေါက်ကနေခက်ချန်လေးကိုဆင်ခဲ့တယ်။ချန်ရှိဘက်တောင်းကြကြမှာအပန်းဖြေနားယူဖို့ကိုကိုဆောက်ပေးထားတဲ့မအိမ်လှလှလေးမှာခက်ကြိုးစောင့်နေလိုက်တယ်။အဲ့ဒီအိမ်လေးကပပတ်လဲမှန်ချက်တွေနဲ့ကာယံထားတယ်။ပဝင်းကျင်ရှုကင်းကိုမြင်တာတဲ့ပေလီစင်မြင့်နဲ့ဘဲဥပုံအဆောင်အောင်လေးဖြစ်တယ်။လေကအကြောင်းလိမ်ပုံစံမှာမှန်ကန်တွင်းမှာဆိုဖာရှိတွေရှိတယ်။ရေခဲတတာတွေမှာစားတောက်စရာပြည့်ထည့်ထားသလိုအလွယ်တကူဖတ်ဖို့အဆောင်အောင်ဗီဒီယိုလည်းရှိတယ်။အဲ့ဒီအဆောင်အောင်မှာခက်တဲ့ငွေချင်းတွေအပန်းပြေအနာယူနေကြပါခက်တငယ်ချင်းနေလာလဲရင်အဲ့ဒီမှာပဲအချိန်ကုန်တတ်တယ်။အခုလဲအိတ်မပြောင်နိုင်တဲ့ဒီညကိုသူနဲ့အချိန်ကုန်ခြင်းနဲ့ခြံကျော်ပြီးတော့ဝင်လာခိုင်းတာသူလာမှလာပါမလား။အဲ့လိုတွေးလို့မဆုံးသေးပါ။ခက်သူ့အတန်ကိုကြားရတယ်။ခက်ကလှဲ့မကြည့်ပဲနဲ့နှက်ခမ်းလေးဆူပြီးတော့ခေါင်းရင်းဘက်မှာခက်မမတ်ရှိတဲ့ဆိုဖာရှေ့ပေါ်မှာခက်ထိုင်ချပြီးတော့ခြေထောက်လေးဆင်းထားလိုက်တယ်။မိကောင်းလေးပေါ်လက်တစ်ဖက်တင်ပြီးတော့ခက်ရဲ့ပုံစံကပါဝါပြင်းတဲ့ဘယင်မတစ်ပါးနဲ့တင့်တယ်သွားတယ်။ထိုင်လေးစည်းစဘွားမွေးတို့လာရင်ထိုင်လေးရှိရဲ့တယောက်ထိုင်ဆိုပါပေါ်ထိုင်ဖို့မျက်နှာရည်မျက်နှာကဲနဲ့ခက်ကဆူလိုက်တယ်။ခက်ရဲ့မျက်နှာလေးကိုသူကမမတ်မမောကြည့်ပြီးရဲ့အခါမှာတော့ပါသချင်းနေရှင်ဆိုနေရလဲ။စိတ်ကူးလေးရှိရဲ့တချင်း။ဟွန်းခက်မျက်နှာလေးမူပြီးတော့လွှဲတဲ့အခါမှာတော့ဆိုဖာရှေပေါ်ခက်ရဲ့ရော့ထိုင်ပြီးတော့ခြေတန်းဆင်းထိုင်နေတဲ့ခက်နောက်ကျော်ကဆိုဖာကတောက်ကပြုတ်သွားပြီးတော့ဆိုဖာရှေဆင်းချသွားတယ်။အဲ့ဒီအခါခက်ကိုယ်လေးကဆိုဖာပေါ်လှဲ့အိတ်နေတယ်လို့ပက်လက်ကလေးဖြစ်သွားတယ်။သူကရုတ်တရက်မှုအစိုးရင်သွားပြီးတော့ဆွဲထုမလို့ဖြစ်သွားတယ်။သူ့ကိုကလည်းခက်ရဲ့ဆိုဖာပေါ်ပြောင်းထိုင်ပြီးသားဖြစ်သွားတယ်။ခက်ဘာလဲပြော။ခက်ရုံမထားပြက်ပါ။ခက်ထလိုက်ရင်ခက်ဆိုဖာပေါ်ပြောင်းထိုင်ခဲ့တဲ့သူ့နဲ့မျက်နှာချင်းဆိုင်ဖြစ်သွားမယ်။ဒါကြောင့်ပက်လက်အနေထားတိုင်းပဲခက်ဆက်ဆက်လေးဆိုတဲ့အခါမှာတော့ဟိုလေနိုင်ဘာပြန်ပြောရမှမသိဖြစ်နေပါရဲ့ရင်ထဲမှာချစ်တဲ့စိတ်ကတောင်းတခြင်းကစူဝင်နေပြီးတော့ကိုကိုတိုင်းပဲခံစားနေရတာသိတယ်မေမင်းကြီးမကမသိဟန်ဆောင်ပြီးတော့ဟွန်းညာကြီးမင်းသူများအိမ်ရှိငှက်ဆိုးထိုးသလိုလာအောင်နေရပတ်ဝန်းကျင်အတင်းရင်ဘာဖြစ်လဲခက်ရဲ့မိမကြည့်ပြူဖို့မောင်ကဖိုတန်ပေးနေရလို့ယူဆရုံပေါ့အောင်မှာခက်လက်သေးစုပ်လေးမြောက်တက်သွားတယ်ပျော်အောင်ဖိုတန်ပေးရလို့ခက်လက်သေးစုပ်ကသူ့ရဲ့မျက်နှာပေါ်ကိုတပြုတ်ပြုတ်ကြွေကြတယ်သူရှောင်ပေဖို့မိသွားတာကဒီရီလိုတက်လာတဲ့ချစ်စိတ်ကြောင့်ဖြစ်မယ်ထင်နေခက်ခက်ရဲ့လက်သီးဆုပ်လေးကိုမျက်နှိုးစွာဆုပ်ထားပြီးတော့သူ့ရင်ခွင်ထဲမှာရှေ့တိုးလိုက်တယ်ညာအလားမှာငူဆူနေတဲ့ခက်နှက်ခမ်းလေးကသူ့ကိုညှူဆွဲနေသလိုပါနည်းနည်းလေးပဲချစ်ချင်တယ်ဘာရဲ့နည်းနည်းလေးပါဟွန်းနည်းနည်းလေးတဲ့အယိုးလိုလိုအသားတောင်းနေရလားမသိရင်ခက်မယ်နော်
ခက်ကပြောရင်းနဲ့လဲလျက်ဖြစ်နေတဲ့ကိုကိုယုံထားဖို့ပြင်နေအဲ့ဒီအခါနိုင်ကခက်ရဲ့လက်မောင်းကိုဆုပ်ကင်ပြီးတော့ဆိုဖာနဲ့ကတ်ထားလိုက်တယ်ရှင်တော့ခက်ကမနေမျိုးသလိုနေမျိုးသလိုကြည့်တယ်အဲ့ဒီကြီးကပဲစီတို့လဲညာလဲလာနေတဲ့ချက်သူကလဲရင်းရဲ့လာနေတဲ့ဝင်းကျွားလို့နေတယ်ခလေးခက်တွန်ပြလိုက်တဲ့အခါမှာသူရင်ဝင်ကရှင်းရိုင်သွားပါတယ် တကယ်လို့သူတို့နှစ်ယောက်သားမျက်ဝန်းထဲမှာကိုရီးယားရုပ်ရှင်ကနှက်ခမ်းခြင်းတီးပြီးတော့တမိတမောနန်းရှိုက်လိုက်တဲ့အချက်အနှန်းတွေကကြိုးတတားပြောက်ွက်ကိုမြင်အောင်လုပ်နေပါတယ်အခုတော့အဲ့ဒီလိုမျိုးမရှိတော့ပါဘူးကဲရှင်ပြန်တော့ဟမ်ဟင်မနေနဲ့ရှေ့ဝန်ထဲမှာမချစ်ချင်သေးဘူးမျောလင်းချက်နဲ့မြူးနေတဲ့သူ့မျက်ဝန်းမှိန်ချသွားတယ်ဆိုဖာရှိပေါ်ကခက်ထထွားတဲ့အခါမှာသူ့တက်ပြင်းမောကြီးရ
ဖြစ်ပါ रे ပန်းလွားတဲ့ညဝင်းအင်ဂျီပြူအောင်မှာလုံနေသွားတဲ့ကောက်လုံးလေးနဲ့နေတော်မြင့်ရောင်လှုပ်ရမ်းသွားတဲ့နွေဟန်လေးဟာနိုင်ရန်စိတ်တွေကိုဆွဲညှို့နေပါ रे ခဲ့ရေဟိုတနေ့ကနေ့လည်ခင်အားလို့ခလေးခွင့်ပြုရင်ဘလောက်ကောင်းမလဲဆိုပြီးတော့ရင်ထဲမှာတန်းတားနေမိတာဖြစ်ပါ रे ညမှာတရေနိုးတက်တဲ့ဒေါ်သားမီဒီညလည်းထုံးစံအတိုင်းတရေနိုးလာတယ် ချိုးရုပ်ပြောင်းသွားပြီးကြတဲ့ကမိခင်ကိုညှားဆောင်ပြီးတော့အိတ်နေကြပါ။ဒါအိမ်မောကြနေသလားလှမ်းကြည့်တော့အိယာဘောကဒါဟုတ်မမြင်ရပါ။ညာကြီးမင်းဖဲသွားနေလေ။ရုတ်ရက်စိတ်ပူသွားပြီးတော့အဲ့ဒီနောက်မှာတဆက်သေးတတိယသွားတာကဒါကအရင်လိုလူပြိုလေးမဟုတ်တော့ဘူးဆိုတာပဲဖြစ်ပါတယ်။ညာကြီးမိခင်အပါထထွားတာပဲစီကိုလေသူ့ဇနီးစီကိုလားဒါမှမဟုတ်မင်္ဂလာဦးအခန်းကိုပြောင်းအိတ်တာလား။ဒေါ်သားမေထန
tarik dai jam yun di ba. Tuma chui ma da yara, chui ma ga, mingla baby giriga, a good tainti, aim bobo tita puama mata di ba. Totami, sepia swan it, tama shiti tala in it, gang ya midi. Tuma eabo piani in it, tabe doni de sara, sinsani midi. Daga, nizi kasigo doni dala. Talib sinine. Tome sulem ego pure tobo, bashes yalule. Maile neaga tilarawe, tilato nale vare. Kataga, homing a lever. Ta abo a singyan shinata, matumatan the low, sasaniao, making in it the bombatunaima. Dimo sagrega totami minita ba. Minita so, logum luzanava. Tane nisoni soluda, lekanyas and piavare. Tigaso ta tuneve titanava. Choga, a lema imba, twima liva. Tale, hodi dwalas yamalo, sanimiagan pitare to Obama, a set nani yome piedi. A kuro, hoha malia, leka mamati, lemaka mamati, dotami, hodi duine, gauni gaitalare, same amontala biro, chant a hoho so bari. Choda soino, tuma tonsu than zarane, ipioni agani, naukane tabio si dime, a kuro, tale nama meshi, tuale a wima, akuya many the lo cansate and noma, vanilla raga agente bari. Whenever you saw, nay, you got my kind demo. Nay, you just also twat out, though Luma begin, Tawa Zadai Sulari, Tawso Luna, Lua Mohaibi or Eyabo Pian Le Tayari. Lalami needed Tausego Juta Porta, Amashi the Lupia Ramo, Nay Nay in it, Tausi Belingo da Niti Niare Piapa. Taye, Nimia Lavaque. She more than she got, Lambia Murio, so name, Calulo Dini, Bodiniaga, Arijitanga, Canation Iduri at Dama, Catilani Tandwadalo, Yoti Lady Yor, designed the Abawi, Jamon Lilu to type your bari. Eh, my young nineteen the eye. Hope up, Basse Gunet, ninety gas ring and ails you like Alamadu, to care again. Rabo ha, Tinsalan Amalia. Jamon Lili, two sats and eight, Domrani Yop Yonitara, Caco Shonta Muri Neva. Taxi mouse are a nail, my sweet daughter, go so other lobe. Designed it, McCammy and I pit the low wind, your eh? Hote, Cursay got loading a low measure at Saria, a cool low light or curbe, madame gown, Lilonia Ali. Designed it, your eh, now got your only little along way, ye are eh? Nizzy cut to that chataga, nodding in Kagati diva. Madame gown, Lilonia are eh? Cut the mechanics on what tabari? Ba madame lily. Cat or him in it, those are to know sat down near the dance away wango, Luagan yaw the low, eris away go late to unlave your light day. Pagani panguadi tag way then, subway tea tatanga, a day's own piabari. Showed a year more, those are to know sound dory, dodole, a mirror at a cigar, sassany at Nancy Cabba, Dinega, threw a poet at a cigar, Pianbio, Sassan Quint Javian at San Lamo. Maholula, Kaye, driver, shenemetown, shenemetan are you, shen lin lotali, Arabanazia, shilule. Hm? Tente, Shempioli Gaily Walla.
အမှန်ပြောရလေမဟုတ်ဘူးလားဟုတ်ပါသူစာချမ်းချမ်းစကားနောက်ကတွန်ပရန်အနေနဲ့ရှမုံလီလီတို့ကအမှန်အပြေထောက်ခဲ့တဲ့အခါမှာတော့နင်းစီခက်အသားတဆက်ဆက်တုံသွားတယ်ဒါအပြင်နင်းစီခက်အမြင်အာရုံတွေပါမှောင်သွားတယ်လို့ဖြစ်တယ်ပြောချလိုက်တာကအမနာရှာမကျိုးပါအဲဒီစကားနောက်မှာအားလုံးဝိုင်းပြုံပြီးတော့ကြည်ရခံရတော့နင်းစီခက်အဆက်သေးရပြန်တယ်ပြောအောင်ဟာ သူစာချမ်းချမ်းပါဖို့နင်းစီခက်လမ်းရလိုက်တယ်အဲ့ဒီနေရာမှာဒီဇိုင်းတစ်ကလဲမာရီနင်းစီခက်လက်ဖွားသူစာချမ်းချမ်းပါဖို့မရောက်စေဖို့နင်းစီခက်ရဲ့လက်ဖွားကိုဆုပ်ကန်လိုက်တယ်ဟွန်းဒီဇိုင်းလှုပ်စမ်းခက်ခက်ကိုကိုရိုနှမျောလို့ပြောနေတာမပြောနဲ့မပြောလို့ရမလားခက်ကောင်ကကားမမထမင်းစားရဲကောင်ခက်ဘာကိုမှတ်ပြီးတော့အညိခံတာလဲကိုအံ့ဩတယ်ခက်ရဲ့အလှတွေကိုလည်းနှမျောတယ်ခက်ဒီထက်အနစ်မခ
ခက်ကရုံးလိုက်တယ်။ဒီဇိုင်းသစ်ကတော်ရုံနဲ့လွတ်မပေးပါ။ခက်ဒီဇိုင်းသစ်ကခေါ်တယ်နင်းစီခက်မထူပါ။သူစားချင်းချင်းကမကြည်မနှက်ဖြစ်နေတာမို့ခေါ်နေတဲ့ဒီဇိုင်းနင်းစီခက်ကအဆုံနှုတ်ကောင်မှပျော်ဝင်နေရ။ရှင်တော့ချင်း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 တော့နောက်ွယ်မှမပြောဘူးရှေ့တင်ပဲပြောတတ်တယ်။ဒီဇိုင်းကခက်ကိုပြန်စဲချင်တယ်တဲ့။ခက်ကအစင်မခံတော့လွတ်ချထားလိုက်လေ။လာဒီဇိုင်းသွားမယ်။သူစားချင်းချင်းပြောဆိုရင်းနဲ့ခက်ကိုဆွဲကင်ထားတဲ့ဒီဇိုင်းသစ်လက်ကိုအတင်းဆွဲဖြုတ်ပြီးခေါ်ထုတ်သွားတယ်။ဒီဝါကိုရှင်မဲတောင်းဝင်ယူလိုက်ခက်ရမုံတို့သွားပြီ။ဘိုင်ဘိုင်။သွန်းပရဏီနဲ့ရမုံလီလီပြိုင်တူလူလူပြောပြီးတော့ရှင်ကော့ယုံမကအနိုင်ယူတဲ့ဟန်လီဝင်းကြွားပြီးတော့ထွက်သွားတာကခက်ကကောပါ။နှင်းစီခက်နှကန်းသားတွေပြတ်ထွက်မတတ်ဖိကန်ရင်းနဲ့တောက်ခေါက်လိုက်ပါတယ်။ရုပ်ပြက်စင်ပြက်ဖြစ်နေတဲ့စားတောက်ဖွဲတွေနဲ့ပကံခွက်ရောက်အကွဲပြေးတွေကိုကြည့်ရင်းနဲ့ဒေါသကအလေးလေးထွက်နေပါတော့တယ်။မကျေနပ်ဘူး။လုံးဝမကျေနပ်ဘူး။ဂုံရီနားမလည်တဲ့အောင်ဖြစ်ရတာကညီမငယ်ရဲ့စိတ်ကိုဖြစ်တယ်။ဘာကြောင့်အခုချိန်ထိညီမငယ်ရဲ့စိတ်ကထင်ရဆိုင်နေရတယ်လို့တွေးလို့မရအောင်ဖြစ်နေပါတယ်။စိမ့်ရဲ့ခက်လေးကိုဖြောင်းဖြောင်းပြပြပြောပါအောင်လို့ပြောထားပြီးတော့စိမ့်ကဖြောင်းပြပြီးမယ်လေ။ညီမငယ်ကနားမဝင်ပါ။တကယ်ဆိုခက်စိမ့်နဲ့ခက်ရွေးယူထားတဲ့ယောက်ျားပဲ။ခက်ဘက်ကမမျက်နှာလုံးနဲ့လိုလိုလလားရှိရမှာဖြစ်ပါတယ်။အခုတော့အဲ့လိုမဟုတ်ပါ။နိုင်တကာကိုနှင်ထုတ်ပြတဲ့အခါဆက်ဆန္ဒကိုဂုံရီသဘောမကျပါဒါတင်မကတငယ်ချင်းတွေနဲ့လည်းပြဿနာဖြစ်တယ်။အဲ့ဒီပြဿနာကိုစိမ်းမဲလိုက်ရောပြီးတော့လိုက်ဖြေရှင်းရတယ်။ဒါလည်းညီမငယ်ကစိတ်ကမပြေပါ။အခန်းထဲမှာဝုန်းတိုင်းကျနေသေးတယ်။စိမ်းကညီမငယ်အခန်းထဲမှာညီမငယ်ဝုန်းတိုင်းကျသည်မလက်ပိုက်ကြည့်နေပါရယ်။မကျေနပ်ဘူးမစိမ်းခက်လုံးဝမကျေနပ်ဘူး။ခေါင်းအုံးကိုနေရာမှာပြက်ပေါက်ရင်းနဲ့ပြောပါရယ်။ဘာလို့မကျေနပ်တာလဲခက်လေးရယ်။အားလုံးဖျားကြီးစိမ်းစိမ်းဆိုဖျားတားရင်းနဲ့ညီမငယ်နာကိုတိုးသွားတယ်။အားလုံးဟုတ်လားအားလုံးထဲမှာမမစင်ရောပါနေရလားသူစားချင်းချင်းတို့ပေါ့ပြီးတော့နှင်းစီခက်ပြောနေရင်းနဲ့စကားစာကိုဖြတ်ထားလိုက်တယ်။မှု့ရပေါ်ခြေစင်းထိုင်နေရကခြေထောက်နှစ်ချောင်းကိုပင်မပြီးတော့တဖုတ်ဖုတ်နဲ့ခြေဆောင်နေပါတယ်။စိန်ကကတင်မှာတင်ပလွဲဝင်ထိုင်ပြီးတော့ဘသူ့ကိုလဲရင်နှင်းစီခက်ချက်ချင်းမပြေပါနှကန်းကိုစူးချွန်လိုက်ပြီးတော့ဘသူရှိမလဲမမရဲ့ပြောလေခက်လေးရဲ့ဘသူဆိုတာခက်လေးပြောမှမမစိန်တီးခွင်းရမယ်လေမဟုတ်ဘူးလားကဲပြောဘသူလဲနိုင်ဖျားကြီးစိမ့်စိမ့်ဆိုဒီတကဖျားတပြီးတော့ရှင်ဘက်ကိုလက်ဖွားနဲ့ဖိလိုက်ပါတယ်နိုင်ဟိုတကယ်မယုံချင်မစိမ့်စိမ့်ဆိုထက်စစ်မေးပြီးတော့ဟုတ်တယ်နိုင်ဟိုလေသူ့ကြောင့်ခက်အပြောဆိုခံနေရတာသူ့ကိုခက်မကျေနပ်ဘူးမစိမ့်ခက်လေးရယ်တကယ်ပြောတာနိုင်ဟိုခက်กว่าမယ်ဒီတကစိမ့်စိမ့်ဆိုဖျားတပြီးတော့အတန်လေးတောင်မှမထွက်နိုင်တော့ပါနှင်းစီခက်ကရောင်မမျက်နှာကိုပြန်မကြည့်ပါခေါင်းအုံးကိုလက်သီးဆုံးနဲ့တဝုံထူရရင်နဲ့กว่าแม่มะสิงขัดตะเกกกว่าတော့แม่อะห่ากูโก้มะมะสิงပြောလိုက်တော့ตั้วมะสิงกูโก้ตั้วပြောနှင်းစီခက်ပြောရင်းဆိုရင်းနဲ့စိမ့်စိမ့်စုကိုတွန်းလို့ပြန်နေစိမ့်စိမ့်စုခမညာဘာမှမပြောတာတော့ပါဘလို့မှမဖြစ်နိုင်တာကြီးကိုွယ်ခက်လေးအလိုကြထထွက်ခဲ့ရပါမယ်ဒီကိစ္စဘလို့မှမဖြစ်နိုင်ဘူးဆိုတာကိုသိပါတယ်ညီမလေးရဲ့ခက်လိုက်တာဆိုတာတောင်ဒီထက်ခက်မယ်မထင်ပါတကယ်ကိုခက်နေတဲ့ကိစ္စဖြစ်ပါတယ်ဘလို့ပြန်ပြောစမ်းနိုင်အောင်စင်ရဲ့မေးတံကတိတိတသားကျဲထွက်သွားသလိုမင်းဆိုးနဲ့သူကမျက်လုံးပြူးပြီးတော့မင်းကဟုတ်တယ်သူအေးအေးစိစိခေါင်းညှိလိုက်တယ်အရိခါမှာတော့ဟာအတိတ်ပဲမရှိတာကွာတငယ်ချင်းသုံးယောက်လုံးတပြိုင်နက်တည်းပြောကြတာဖြစ်ပါတယ်နိုင်တကာတပ်ပြင်းရှိချင်ရင်းနဲ့အတိတ်ပဲရှိပါတယ်လို့တကိုယ်ရဲ့ရရွတ်တယ်နိုင်ဒီတကာမင်းကိုကိုလို့နားမလည်နိုင်ဆုံးပဲနေစမ်းမအောင်ခက်ကူကမင်းကိုဘာဖိအားတွေပေးလို့လဲမင်းဆိုးအရာရာကိုတိတိကျကျသိချင်တာမို့ထုတ်မေးလိုက်ပြီးတော့ဟုတ်တယ်ဒီကိစ္စအခက်ကူကိုရောက်လာပြီးတော့မှအတန်ထွက်တာဘာလဲသူ့ကိုကကြွားပေးရမယ်လို့အတင်းတောင်းဆိုတာလားသ
သူရလည်းမကြည့်မချမ်းမေးပြန်နေနိုင်ကောင်းတွင်တွင်ခါရန်ပြီးရောအိမ်အတွင်းဘက်ကိုတချမ်းငယ်ကြည့်ရင်သူပြောလိုက်ရင်မမေ့ကြားသွားမှာဆိုလိုပါမမေ့ကိုညစာကြည့်ပြီးရောအခုလေးတင်စီတိုက်ထားတာမို့မမေ့အေးရတဲ့နားနေတော့ပြီဒါပေမဲ့သူထုတ်ပြောရင်မမေ့မကြားဘဲနေမှာမဟုတ်ပါဒါကြောင့်အိမ်ကလက်ဖေးကျန်ဝိုင်းမှာရှိနေတဲ့တငယ်ချင်းအားလုံးကိုမြန်မြန်လေးနဲ့ခေါ်ပြီးတော့ချမ်ပီယံထွက်ခဲ
ဖြစ်လာသည်များရန်ဆိုင်ဖို့သူတတိမွေးပြီးသားဖြစ်ပါတယ်ကိုကွာသူ့ကိုအားနာတယ်လို့မျက်နှာလေးပူတယ်တော်တော်လေးညီမဆန္ဒကပြင်ပြနေရမို့အားနာရနဲ့မျက်နှာပူရာကိုဘေးဖယ်ထားပြီးတော့ထုတ်ပြောရတာပါပုံပွင့်လင်းလင်းပြောရရင်ညီမလေးကတငယ်ချင်းတွေကြားထဲမှာအဆက်လွန်နေရဲ့ကျွန်တော်ကြောက်လားသူလူရင်းကိုထုံမိလိုက်တော့ကိုကွာအားနာစွာနဲ့ဒီလိုကွာညီမလေးကငယ်ရွယ်နဲ့ယောက်ျားရတော့တငယ်ချင်းတွေကြားထ
ပေါ့ကွေးတာများဖြစ်နေရမျိုးခက်ဆန်တာဘာလဲလဲကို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 ပါအကြီးရွယ်ပြောနေမယ်နိုင်တကာသိနေတယ်အခြေအနေချင်းကွာခြားတာကလည်းသူများလက်ညှိုးထိုးမှမလွဲတဲ့အနေထားဖြစ်ပါတယ်အပေါ်ရီကိုထုတ်ဖို့ပြောနေတာအကြောင်းမေးမှမဟုတ်တော့ဒါကြောင့်နိုင်သိချင်တာကခက်ဆန်တာဘာလဲဆိုတာပဲဖြစ်တယ်ဒါကြောင့်ထုတ်မိလိုက်တော့ကိုကိုသက်ပြင်းရှည်ယူချတယ်အရင်နောက်သူ့ကိုမကြည့်ဘဲနဲ့ပြောပါတယ်ခက်က
อากูรู้เปล่าอะไรกูก็จะเก็บใส่มาเก่ามาเอากว่าปะคงบอกหนุ่ยเอ๋กูก็เลือกจะแฟชั่นเอาลามาตัวอุติวันลาวารียามาลีอากูก็จะมีสูเล่ห์เดพี่เป็นเนี่ยมีส่งป้าตัวเกลียกูก็เว็บยูสูสังเสาร์เขียร์อะยามาลีใส่ยามังเงียสั้นๆลูไลค์เขมีเออลูไลค์เขียร์รามยาลาโรยามาลีใส่กับมังมาพี่เอาเช่นตีลาเร่ทำไมแม่เช่นกันนะจะคุยยาวยามาลีน่าเล่ลาเล่ไม่รู้กูก็ยูสากเกเรยามาลีเล่ยามาลีเกเรอะดูแต่พี่ยินเล่นยามาลีปัตตาสั้นๆนี่เกลีย แต่แม่เทนโดลพี่มาแล้วนี่เลยอ่ะอะไรจะกูบอกว่ามันเลยไม่ได้อยู่ยามาลีอ่ะกว่าแม่เป็นสุดยอดเลยอ่ะกูก็สกัดอะไรมีอะไรพิจารณาก็พี่อาเป็นตัวพิจารณาส่วนลูกพี่แม่ในเด็กงานอะไรได้หมดชาวบ้านกูขัดตัวบ่ะอะไรสกัดตัวอีนจีสิกาพี่เลยอะไรจีสุจันนี่เลยอ่ะยามาลีอ่ะตั้งเงินนี่เดียวด้วยไอ้น้องยี่ตัวบ่หน้ามาเลยเดียวแต่จะเอาเดี๋ยวเราทั้งสุรามีว่ะ ยามาลีสิเทมาตั้งเงินจะเนี่ยเปลี่ยวสุจาริเอ๋บ่มาแค่ไม่ยันไหนพี่เดซี่เนี่ยเป้าเว็บพี่อ๋อชาวบ้านเลยจะน้องน้าเลยบ้านเลยกูกูยามาเอากูกูเปลี่ยนเปลี่ยวเลยป่ะเป็นนี่กว่าจะน้าเลยลูกนายทาวเว็บพี่อ๋อปะคงถ้ากูกูเลิกกูเพียชาบีกามังทักเคเรย์แต่ในน้องอ่ะสิ่งที่อะไรแข็งใจกูนายเด็กกามาดูจะน้องว่าตัวเนี่ยยี่สันจะช่วยเลี้ยงเคเรย์เคย์ชุดเดซี่เนี่ยเชื่อมใส่เมย์กูไม่หัวกว่าเชื่อปีว่าเมย์เค ฉันบรรลุเปลี่ยวอะไรจ้าเลยเปลี่ยนเปลี่ยวซะมาอันล่าสุดที่ได้เปลี่ยนมีนี่เดี๋ยวแล้วแค่ก็ช่วยมิวนี่บ้างเลยกว่ามาลูกฮ่าที่เปลี่ยนไม่ใช่แค่ยังสิเดี๋ยวมวยเล่นแล้วไม่แค่ไหนสวาเปลี่ยวเลยแค่ก็แค่สิเนี่ยแค่หมดพาลูกที่เปลี่ยนไม่ใช่มาเลยแค่กว่าอะไรลูกเชนตู้จ้าเช่นนั้นลูกที่จีบป้าเปลี่ยวให้เราหมั่นเข้าปูมาเข้าเดียวแค่ยังเข้าไปเลยอะไรเต้เข้าเด็กแค่ประตูจ้ามาเปลี่ยวมาแค่ไหนอะไรจ
Nancy Kaga, design sane fashion in Uniagani, Mimuli Pivari. Pile hey, cunning I'm Namle Road, okay. Namle level later, I met her old Mammy Mari. Nebianzo, cunning I'm Guashambo, Tailobida. Ha? Alasin over set hound up Piaviani, Mingala Sambia, the labim of the day, to give a quaint up quadram lure. Nebong, she and I am quadana, to that no of your lo amala. How dally? Do me up your arm a candle, no, I'm quiet. Come, Matayaya, dama, walk. Matayaya, dame, hola. How dally? Kaga, candies in the loony, guinea tie in it, do me up your reza guy in it, a quay qualo da. Kaba gama taya yawda walk. Pure, do that no, hard time is you, animala. Caesar one wave your ekama, Nancy cat, dragon, a pitori. Any unia got yet and be up, yet only poke up, okello in it, Caesar one wave your tea. Tita sends a wow, kaye. Alas, and lay, cassin' a loya when pure. ကဲပဲစဉ်းစားကြည့်လေသူများကိုလက်ညှိုးထိုးပြီးတော့ရည်တက်တဲ့လူကအဲ့လူဘာလို့လို့ရှိမှာပဲထိုင်ရင်လည်းရှိမယ်ထိုင်ရင်လည်းရှိမယ်အဲ့ဒါကိုအမြင်ကက်ပြီးတော့ထိုင်လည်းမထိုင်ထလည်းမထပဲဂုံဂုံကဝနေပြကြည့်ပို့ပြီးတော့ရည်ကြအောင်မှာဟွမသိတော့ဘူးကွာနင်းစီကဆွဲကြိုင်ထားတဲ့အင်ကြီးလေးကိုလွတ်ချရင်နဲ့ရှေးရှောက်ထွက်သွားတယ်အလားစင်းတဲ့စီစဝါမွေးနောက်ကလာရင်နဲ့တတတပြောကြတယ်ခက်ချက်
โอ้ข้ามเส้นซ้อนเจ๋งของผู้เลยแกอะไรสู้ของผู้อะไรเปล่าตัวเอาท่านนี้เอาตัวจ้าสู้ละอู้มาใส่อายุยาวในพิเศษบุรีอืมอะไรก้าวเนี่ยแค่เสียท่านสาวเปล่าเราโมล่าเส้นในจีจวามวยอาจจะตัวเองลาตัวจ้าไหมเปล่าเลยชาวตัวที่ยามาบอกแค่ลาลีแต่เงี้ยจะเนี่ยสวยขอเรื่อยๆเน้นสิแกปาลาเกเรน้องนี่เรื่อยๆอายุกูพี่เพียวในบัวบ้าง นายโอ้เป็นตัวไรจ๊อแค่จะกลัวหนุ่ยผู้ตัวเองจ้าเป็นกลัวหนุ่ยเล่ต้องมาตัวไปอ๋อชีแล้วเนี่ยลูลูเช่นตัวมารีแค่นายอ่ะขอไปอ๋อชีดูแลรอแค่สิ่งที่เราชอบตัวเองแค่มาลงมาเล่นเนี่ยพี่ไปอยู่เวจีเนี่ยชอบพี่มีรักกันแต่เงี้ยเนี่ยยังกูบ้างล่าสุดเนี่ยซีจะว่ามวยไปเอาตัวมาไม่ตีรอบ้างแค่ดูใจน่าจะว่าลาไปอ๋อเสียชีใจเล็บปนิจาระแค่ก็ยังอยู่อย่างเอเวอร์ทรักเข้าใจพี่บ้างเลย อะไรเนี่ยเราก็ปาลีเนี่ยไปเอาตัวมาไม่ตีบ้างอะคือเราแค่ชีวีปุ๊กแค่นี้ละก็นายชีจะได้มาบุพเพปารีแค่แล้วสวยเอลีก็สู้กันทารีแค่ละพวารีก็จะอยู่ที่ยาสวยรอแค่ยอมมีได้ปั๊บชิลูเลยแค่ยังมาโอ้แค่นั้นเองมันไม่ใช่ผู้ลายกว่าแค่ใส่ชุดที่ตัวเองเก้าทารีจะเป็นนี่ก็พอใจเย็นเนี่ยชีแล้วนี่ก็พอใจพอใจแล้วเนี่ยมองมีอะไรที่ว่าโอเคยัง โอ้ข้ามติวข้ามติบาลูมาเอาเรื่องกูคุยไปยาร์เลยนายมีไรจ๊อข้ามยานาลีเชื่อไม่ตัวเองนักเขาเลยพี่แกไปอ๋อนายกูมีสาวยืนทัวร์เองไม่มีอุ้ยใจฉันเองสิเนี่ยมาละแค่จอดาทัชฉันเชื่อตัวเองเชนอ๋อมาเอาเปล่าล้วยลูกหลานแค่ยังแค่นักเขาเดินยังไงเนี่ยนายเชื่อไปกูจบจะไรจ๊ นายกูเลยเห็นจะพี่อ๋อนายกูยังจำไม่ได้พี่ตัวเองจ้าเป็นแค่กูแค่เลยมาลงมาเลี้ยพี่อ๋อชวนเราไปจงจีเนี่ยแค่กูลงเลี้ยวกูไม่เลี้ยตาพี่ตัวเองแค่สิ่งกูตัวบาลูตีนี่เลยแค่กูตัวมีโชว์ในพี่รักกูแค่มาแค่ไหนจงพี่ตัวเองแค่พอตัวเส้นอยู่ในแม่แค่ตีสีตัวเองเอาแค่สิ่งกูแค่ยังมาแค่สาจงสู้กันมาเนี่ยยังลำบากเลย เขาเดี๋ยวเขาจะไม่ตัวฟงขอไปอ๋อแต่ใจน่าเฉลี่ยเนี่ยงูชาเจนพี่ป่าเลยตัวเลยจะกูเวลาไหนบ่อุทุนสู้กูจะไม่ใช่จังชาไปอ๋อเปลี่ยนตัวแข่งเกตีมาหอบบ้านแล้วนายสวยในจีเนี่ยจะเกี่ยวแล้วรอแค่สิ่งที่อาลูชาลายอ่ะสบายอ่ะแต่ไม่รู้ไปอ๋องูชายนี่เป็นไหมนายสวยในจีไม่มีอะไรเอะค่ะแค่จะเกี่ยวเวลาไหนแค่สิ่งมาเลยเจ้าอยู่ในพี่ไปอ๋อแค่ตัวนายเสี่ยวชาไปแข่งสามมือจ้ามาสี่รีกูพี่จะเกี่ยว
lo ma song di ba. Kha le. Kho le kho da lo kha ko le go pui pui ba bai phyu la de nai ma. O phe ba. Lo. Kha ka yang ka dan ne twon pye lai ba de. Nai ga phye lo ma bi de a pyin pa pyin chin thi kya pi yo kha ye na khan a song go a cha yi shai nan ma de. Kha ga la ti song ne nai yin ba go pye tai de. Nai ta bo cha da lo yi lai pi yo. Ma ho pyan che ba la kha ye. หึมาลุเจ่มาเลยกวามเหม่ชื่อกวามเหม่เผ่ลุชื่อตะโกลงช่วยแน่เนี่ยหม่อเนี่ยเว้ยแค่อัตตชุโลไม่ว่าหรอกเผ่เนาะแค่อาจารย์แกเปียวสอยเนี่ยช่องถั่วคามาไม่ลุชื่อลุชื่อเนี่ยนายาพี่ลุไปดิเอ้แค่เมียนซองยิ่งเนี่ยโทรเปียไปหรอมะแน่เปียนตะเกกวามเหม่แค่บะลงมาช่วยเปียวชาไปหรอเลขคะแนนปีถั่วแค่เองเนี่ยหึบามาไม่ติดกวามเหม่สมมาลาส่งเนี่ยอะไรอะบะตู้จ่องเลยอลาสนเนี่ยซีซวามุ่ยเล็ดฉันนี่มาบ่ ဟုတ်တယ်လေအရင်နေ့ရောက်ဦးဆောင်ပြီးတော့ခက်ကိုခေါ်လာခဲ့တာပြီးတော့နိုင်တဲ့အခြေဆက်လုပ်ပြီးတော့ခက်နဲ့နှစ်ပါးသွားတွေ့အောင်ရှောင်ပေးကြတာလေနေနေအောင်ရှင်တို့အခုပဲမှာလဲတွေ့လို့ရောရှင်တို့နေ့ရောက်ကိုဖိုက်ချောပြစ်အောင်ကိုလိန်ပြစ်မယ်တကယ်ပြောတာနိုင်ဟေ့နိုင်ချိုခေါ်တဲ့ကြားပြီမဲ့နိုင်တကမမြင်ချင်းအောင်မကြားချင်းအောင်ဆောင်ပြီးတော့ကားပေါ်တက်မလို့ဖြစ်နေနိုင်အပြေးကလေးလိ
ချိုးရှောင်နေရလားနိုင်မဟုတ်ပါဘူးဟာနိုင်မျက်နှာလွှဲပြီးတော့ပြောလိုက်မိတယ်မဟုတ်ဘူးဆိုရင်လားဘယ်ဟုတ်လဲနိုင်နဲ့စကားပြောမလို့ပါကဲကဲကားပေါ်အရင်တက်ချိုးလဲကားလိုက်စီရင်လည်းစကားပြောမယ်
Lain dega siang lelu menyarau bang, cewa season time kamera tu niya wentai ya bi pepari, cewa kasihan ni pepio, kangen niya ma wentai ni, kasih no bi tamu kau shogane mountain kiara, naya ni ma tengye zua pepari, pasang le suru nensi kene naya caw, mensuru pau te calu cewa ti bi bi pepari, eri teren caw bi kerega cewa naya udui bu cuzari, naya udui makana caw me mahu bang, cewa tengyo senji ya tengye jengkang bi tazua, naya ukiu naya tani kira pepari. ข้าในจุยบีโอชูสุนีจีเจนนั่นเองมาจุยวันนี้ชูเย่บางทีลูกข้าก็สกับพี่เอเชียนตีเย่ตัวจะชูบ้านยาพี่อุนิลูเช่ถ้าสุนัยข้าต้องสุเรตัยจะเก็บไว้ไม่เพียงกว่าเช่นนั้นไหมเอลูล่ะนายจะก้าวไปแบบกุยชูเย่เนี่ยกางยังไงเดย์ชูว่าแต่มาชาติลูกกางยังยังบีโอจีกิสาชูตัวผมมาจุยอยู่นั่นเองจะรอที่ปูพี่อุนิลูเช่ที่ใครเลยไหมไม่มีไม่ตีสียาวเอาค่ะพยายิ จะเก็บบ้างไม่มีอุติมาเปียวเฮ้อุติมาเปียวแล้วมาตีเวนี่มาละฮะมาจากเงินตู้ลุลุตีตัวมาเลยพี่ลาเรตทายบอกช่วยเฮ้อะไรจังนายอยู่อาเมียระไม่มีเลยนายอันตัวเสียมาเข้าที่นี่เลยตัวแต่มาเชียร์อยู่ชาไลเจ้อะสารว่านายอยู่ไม่มีอาเสียส่งนี่ดีเลยนายนู้โอ้มาพี่เลยเราตีอะไรข้าจะรอไม่มีเลยนายอยู่ตั้งนานนี่เลยพี่อ๋อจะรอจะมาเองจะรออคุณจะรอช่างเปียส่งนี่เองสู้นายจะกาลิลินันเนี่ยเข้าเงียบพี่อ๋ออะไรจังเลยเสียบูระเว้ อะไรจังเลยเสียบูระเว้ยอะไรจังเลยเสียบูระเว้ยแต่จังไม่มีอะไรเปลี่ยนเปลี่ยนซีซันใครเนี่ยภาษาซีซันอะไรช่วงเงี้ยจีเนี่ยไม่มีเลยช่วงอาชวนแล้วเนี่ยไม่น่าเลยเนี่ยช่วงโอ้โหไปเยอะกว่ากันเนี่ยเปลี่ยนเปลี่ยนลาบุลีตู้เย็นเนี่ยมาไล่คะแนนวันตาตัวเลยจะเก๋จะเก๋บอกฮะนายเอาตาจ้ามาวันตาจะเนี่ยเชียร์ตัวเลยอะไรส่วนไม่มีเตะเปลี่ยววันตามาฮะตีไปเลยเราไปเนี่ยเลยเสียชาละจะเปลี่ยนทั้งโลกยาละบอกฮะ ในเด็กการที่เด็กการกางยีน่าลีน่าส่งเมย์เพื่อใจก้าวเล่นบีทูเยบีโอชูเบตเกอลงเลบีโอเขาเดชูปุ่มบนเล่นเปียวไอ้ไม่รู้สิชาเลชาทากีบูชูรูตามีนิกเกอร์ชินียังอาจจะการรอดอาเวชูรูเปียวนี่เมย์สโลเชงอาอซิตัวบุกิสาวสิจันไลจอมเอซากเรียสิจันมาลุชูเปียวตาเวไอ้รองอาไม่จะมาอย่าส่วนใหญ่เพียงเดียวอีบ้าชูรูดีละกงเปียวเปียวลามเมย์สโลนายมีนสิจันไลเนาะอันเกี่ยวฟงเซนไลยองมาเว อีบ้าพ่อแม่พี่ๆนายบอกว่าดูจะพูดรู้เลยแต่ถ้าจะการรักษาว่าชูรูจะการวางอยู่เลยนายที่จะการจะเกี่ยวตัวพี่แม่ส่วนนายเองก็อยากวันตาลูกส่งน้องมาให้ผมเขาเดชูเองก็อยากไปส่งบิ๊กเรียคนนี้เส้นนี้มาการเราไม่มีแน่มาคุยนายยังไงพี่อ๋อไม่มีจะมาให้เจ้าเนี่ยมาตัวพี่จ้าอากูว่ามาตัวลูกมาพี่จ้าโชคดีไปเลยแค่ในความเป็นนายเสียดีเงินบุรุษเลยเชื่อพี่อ๋อมีพี่อ๋อพี่อ๋อเราเลยว่าเรื่องสโลอายุพี่อ๋อบุรุษยาวบ่เขาจะมาละอะไรไปเ
ကောင်းပါရဲ့နိုင်ရဲ့နိုင်တို့ကွာရှင်တဲ့ကိစ္စကိုတန်းနိုင်တဲ့များတော်တော်မသိအောင်ဖုံးပြထားကြပါဦးနိုင်ထွက်သွားပြီးတော့မှတည်ကျင်သိပါစေအဲ့ဒါအကောင်းဆုံးပဲငါလည်းအမြန်ဆုံးထွက်နိုင်ဖို့ကြိုးစားမယ်ကွာရှင်ပြီးတရက်နေရဲ့အတွင်းမယ်ကောင်းပါရဲ့အဲ့ဒီတော့ချို့ကျေးဇူးများရတဲ့မှာရဲ့မလိုပါဘူးနိုင်ရဲ့လိုတာပေါ့ငါအော်စီရောက်လို့ရှင်ချို့အတွက်ကောင်းကြောလေးတစ်ယောက်ရှာပြီးတ
နိုင်ဆောင်ဖယ်မနေတော့ပါတဟားရီမောရဲ့နဲ့တကယ်ပြောတာချို့ရဲ့တော်ပါမတော်နိုင်ဘူးချို့ရဲ့ချို့အတွက်ငါမှတာဝန်ရှိတယ်မိမိရဲ့တော်တော်ရယ်ပြီးတော့မိမသားကြီး၃ယောက်တည်းကြံခဲ့ပါလိဟာအဲ့ဒီတော့ယောက်ျားသားတစ်ယောက်နီးကပ်ရှိဖို့လိုတယ်အဲ့ဒါကြောင့်မို့တော်ပါတော့နိုင်ရဲ့ချို့အတွက်ထက်နိုင်အတွက်ကိုပဲနိုင်စင်စားခက်နေရမှာအစားထိုးချက်ဖို့လိချစ်သူဆိုတာကုန်ပစ္စည်းလို့အစားထိုးလို့ရတာမှမဟုတ်တာချို့ရဲ့အရိစကလုံးလေးနောက်မှာနိုင်ရဲ့မျက်နှာလေးညှို့ချသွားတယ်ချစ်သူနဲ့ပတ်သက်ရင်နိုင်နှလုံးသားလေးကနှုံညံ့လွန်ပါတယ်ချိုမတိမတာတတ်မှချပြီးတော့ sorry ပါနိုင်ရဲ့နိုင်ကိုခံစားရစေချင်လို့ပြောတာမဟုတ်ပါဘူးနှင်းစီခက်ကိုနိုင်ဘလောက်ချစ်မိသွားတယ်ဆိုတာချိုသိပါတယ်ကဲပါလေစိတ်ထိခိုက်စရာတွေမပြောကြမယ်နဲ့နေအောင်ကဲနိုင်ချစ်ချောမောခီးသွားပြဖို့အတွက်စူတောင်းပြေးစီတွေသွားဖူးကြဆိုလားနိုင်စိတ်လဲကြည်လင်မယ်လေချိုကအဲ့ဒီလိုပါသူနဲ့သူ့မိမိအတွက်အဆစအရရာနားလေပေးတတ်သလိုစိတ်နှလုံးချမ်းမြေ့အောင်လည်းစီစဉ်နိုင်စွမ်းရှိတယ်။လုံးလုံးစဲချိုပြောသလိုလုပ်လိုက်တာအကောင်းဆုံးပါပဲ။ချိုအလိုကြောင့်သူခေါင်းလေးညှိပြီးတော့ခါကိုဦးတီလိုက်တယ်။ခဲ့ရီမောင်နှုတ်နှစ်ဦးဖြစ်စဉ်ကတူဆုံရှင်တွဲပြီးတော့ဖျားဖူးခွင့်မရတဲ့ကန့်ကျမာချောင်းချဇလံမျိုးလာကွင်။ခက်တောင်းလေ။ဟွန်း။ခက်လေးလေးပင်ပင်ပြောရင်းနဲ့ခေါင်းရမ်းလိုက်ပေးမယ်။သွန်ဘရန်နီတို့လက်မလျှော့ပါ။တောက်ပါခက်ရဲ့မွေးနေ့ရှင်စိတ်တည်နေအောင်ပါ။သွန်ဘရန်နီမရအရပြောပြီးတော့ဘီယာဖန်ခွက်ကမ်းပေးပြန်နေ။ Cheer ရမုံလီလီတို့ Cheer လုပ်ပြန်တော့ခက်ကောင်းမထောင်နိုင်တဲ့ခြေထဲကဖန်ခွက်မြောင်လိုက်ရတယ်။
ဒီဘက်ကတွန်ပရနီရဲ့မွေးနေ့ဖြစ်နေပေမဲ့သူမတို့အုပ်စုဈာမရှိရဲ့ပြဿနာကိုလျှော်ထားပြစ်ခဲ့တာဖြစ်ပါတယ်။တနည်းပြောရရင်တော့ငင်းချင်းဖွဲဆိုလဲမမပါ။ဒါကြောင့်ခက်မငင်းတာတော့ပါ။ဖြောပြေးကီတာတန်စင်ကလည်းတငယ်ချင်းတွေအလိုကြမျောပါတော့အောင်ဆွဲဆောင်နိုင်စွမ်းရှိတယ်။ဒီဇိုင်းတွေကတွန်ပရနီအတွက်တစ်ချက်လက်ဆောင်စုံနေပုံကခက်မြင်ခွင့်နဲ့ရိုက်တဲ့ထင်စီပြီးတော့တော်ပြီ
Kat Golio denied the mountain in a Pima Tari to the Tanzan Lago, Peshabi Shantra Kerry. Jamon Liliga, a Tanzi de Kukushi and Yasamu, Lampiadao, Kamamima, Golio Tainbio, Tilan Lambime, Holune Dai Dilunetum Miro Piabari. So sorry, wa, so sorry, no. Ailumio, no got to do you in a egg and wet drink out to nine boots Zayari. Jamon Lilia and Yasago, then hidden it above Bari. Ariaka, Tomberaniga, the Tinsoni designed it about Tobio to do Piori, designed it the Botai Tavari, the Tinsola Sago, then Yene, Shimoli can be a Pia de Fanqua, Shemusa Taupi, Pio Taupiane Tilania, Cassio Vivari, Kaga, Shiani Golin at Gap against you, Santa Wawa Dori, Pia, Gari Alon, Camilonema, Wani Day, Kaga, Begama, Kamate Gueva. Yellow Pubio, Gao Pubia Shari, Eritima, Kaila Mango, Puanian Sayubio, Gare to the Dati Lady. But Badule, Cap Balone between Mire, Midole, Timiava, Ugane, Mount Tadore, Garego, Cap Badora, Di Lady. But Badule, Tuzala, Tumperanilla. Pied them as Abbey, mate, Cassitema, then get in Minka Lady Yaya Lotemire, Catashay Lonidamo, then get in Gambi Dazoa, Lipore Lotanaz out. Jesus, wait on ye. Can a name ya, Dore? Thank you, no, thank you. Kaga, Jesus didn't only leave your way, or they met again, Kali Shadora, did they? Kago, Gabo, up we come at Dore, cat I only trivia, Dore. Dola, Shamola, Petule. Cat I young go, Susie, be your mimi, a car, pin shasha, Jim, we and eh, be a yen at your trinity, your tango, nango, shusha yare. Arika, cat ya longo, quincy boat, Josari. Ajitaka Amulum Bigrega, Kamata Pietoraba, Aku Pian Taudole, Tony Guanego, Matane Almujania, Tam and Mahotolo, Kanzayari, Piai, Kershu Shayare Kunanga, Twin and Shreni, Nayak Gudin at Mahoba, Ailo Kuizati Bio, Kayako Liga, Muya de Kubo, Ninian Dali Yashi Dore. But Badule, Kat Lamolina Fago, Muyan at Pika Ampute Kayadalo, Jobian Lem, Muyan at Gadori. Let's only in a cargo, a little pumuni de go, sun like a camaro. Kaya gownema, dimbo dinet, two tadalo, canzala yari. Payae, cut a go longo, jingone tip we be or, deny you yani at three bar. Cut lamps and be or of your lady. Kashushwe one by net, be pure lamanda, da abin, she omomu got pian shiny bari. Late ima, made illegal, cut let's only drink it semi at camaro, dying anything like daga. Designed it. Cut and let Pipia or Hedalo, call Ashi the Miat Lamonia, a region wingo, don't be like Barry. Cut! Don't be a canyaro, designed the Amalu Amaya Pialari. Cut, Kaye, Kago go yantede. Matine, hey, look, designer, Malone. Kago go let her mawa. Cuddle Menevian Guashan or Mamala. Cuddle Guashan Biane go naked letter melee, no cut. Piosu Tomo Yene, a logo bar on designed the Pumuni Barry. Pay, look. Kaye, go say de tailo miaro. Go, quello yene, quimpu baro. Piolo hand alo mia the low, a tree tirine, three sound lare a car. Catch young and lomiana and pibio, one at the low, say le tigai lare. Darby, cago, bibi, genzi bio, three sound lare, design this a gole, shun shabare. A re yun shaziga, balautigo, carti need the little mativa. Don't pay your lomia be made, design the alo die, catmala yonima. That's out, Tashani, eh? Kayet Doran Nadwin, eh? Design go, Akon, Kaiti Library. Nay then, Pa, or he lighted design the Athena Edu, design the Goji, don't link up baby, or Kayet Gobani, Quaza Dori. Tabi may cut Kaiki Tarago Melo Diva. Design the year Odan got Nazin or not Tingwin Dori. Design the Odan in Alma, Kaiki Tari, Kat Dori, Jing Shark Gomari. Erika, Kat Mutality Eka. Kaike Tami yet designed it canago see by the cook, Lutra Dodoli, Twisa Lagaro Taniwari. A good name, cut a down dozen with the cuckoo, Danda Milari. Lamanto Dari, Zelita Mari, Winnie Shiro Shiri, Shingwin the cook Tabari. Nine
ခန့်အားကိုးတစည်းအော်ခေါ်ရင်းနဲ့စံတဝဝနဲ့လွံ့မြောက်ဖို့စူးစမ်းသလိုဒီဇိုင်းသစ်ကရရှိထားတဲ့ဒဏ်ရာကိုစုကန်ရင်းနဲ့ဂမူးရှူတို့ပြေးထွက်သွားတာကစိုးရင်ထိတ်လန့်စွာပါညကတော့ရင်မှုစွာမှဝင်နေစေဖြစ်ပါရဲ့ဒီညဟာတငယ်ချင်းတွေနဲ့ငင်းချင်းရရတဲ့ငင်းချင်းညစစ်စစ်မဟုတ်ပါအကြံစီတွေနဲ့ရုံမှာပတ်ဆက်ခြင်းခံရတဲ့ခြေခွဲဖွယ်ညဖြစ်ပါရဲ့လာမောင်လေးမမစိန်လက်လက်လေးလေးခေါ်နေတာကစိတ်မကောင်းချင်းကြီးစွာနဲ့နိုင်မရှိနိုင်မပြုံးနိုင်တဲ့မျက်နှာနဲ့အေဂန်နဲ့ကိုလှမ်းဝင်လိုက်တယ်အေဂန်ထဲမှာရှိနေတဲ့လူကြီးတွေပါသူတို့မင်္ဂလာလက်မှတ်ထိုးစဉ်ကလူကြီးတွေဖြစ်ကြပေမဲ့အားလုံးမျက်နှာမကောင်းကြပါကိုကိုကအားနာစွာနဲ့ပဲသူ့ပခုံးကိုအားပေးတယ်လို့ပွေးဖက်ပြီးတော့ဆိုဖာမှာထိုင်စီပါတယ်ဒီကွာရှင်းချင်းအခမ်းအနားကခက်ရဲ့သဘောထားတစ်ခုရဲ့မှန်းနိုင်တကန်သိတယ်ဒါကြောင့်ကိုကိုနဲ့မမစိန်ကိုရောလူကြီးတွေကိုပါသူ့အားနာလာစွာနဲ့ခေါင်းငုံလျက်သားထိုင်ချလိုက်တယ်လာလေအလားစနဲ့စီစဝါမွေးမမစိန်ကအပြင်ဘက်မှာပြုတ်တက်ပြုတ်တက်ချောင်းကြည့်ပြီးတော့ဝင်ရကောင်းတော့မကောင်းတော့နဲ့ချီတုံချီချဖြစ်နေတဲ့ခက်တငယ်စင်းလေးအောင်ကိုလှမ်းခေါ်ပါလေ။မမစိန်လှမ်းခေါ်တာနဲ့စီစဝါမွေးတို့ဝင်လာကြပြီးတော့ခက်ရောမမစိန်အပေါ်ထက်မှလေးစင်းမလာသေးဘူး။ခက်လေးကိုမွေးတို့ပဲသွားခေါ်လိုက်တော့နော်။ဒီမှာဧည့်သည်တွေစုံနေပြီလို့ဟုတ်မမစိန်စီစဝါမွေးတို့နဲ့ရောက်နောက်ကျောမလုံတလို့ခန်းဆန်းရပြီးတော့အပေါ်ထက်ကိုအစီရီတက်သွားကြတယ်။နိုင်တကာကောင်းကုန်ထားတာပြန်မမော့သေးပါနိုင်ဘက်ကနိုင်မိမိမပါပေမဲ့နိုင်တငယ်စင်း၃ယောက်ပါလာတယ်။ကွာရှင်းစာချုပ်မှာအတိအသင့်အနေနဲ့လက်မှတ်ရေးထိုးကြဖို့ပါနိုင်တငယ်စင်းညာလဲစိတ်မကောင်းလို့တိတ်ဆိတ်နေပါတယ်။အဲ့ဒီအခါကိုကိုကအားလုံးကိုခြုံကြည့်ပြီးတော့အခုလိုဖြစ်ရတာကျွန်တော်လဲစိတ်မကောင်းစိတ်လဲဒီစီစဉ်ကိုမဖြစ်စေချင်ဘူး။ဒါပေမဲ့ညီမလေးကဒီလိုမှမကွာရဘူးဆိုရင်ခြေဦးတရထွက်သွားမယ်တဲ့။ကိုကိုစကားမဆုံးခင်နားဆင်နေသူတွေစိတ်မသက်မသာဖြစ်ရတယ်။ကျွန်တော်ဇွတ်မတားကျင်တာညီမလေးခြေဥတရာရှောက်ထွက်သွားမှဆိုလိုပါကိုကိုရင်ထဲရဆန္ဒကိုလူကြီးတွေနားလဲစွာနဲ့ကောင်းငင်ကြတာ။အကိုတယောက်ရဲ့ရင်တွင်သောကကိုစာနာစွာဖြစ်ပါတယ်။ကျွန်တော်နားလဲပါတယ်ကိုကိုကျွန်တော်ကြောင့်ကိုကိုသောကမရောက်စီရပါဘူး။ဒါကြောင့်ချိန်ထားတဲ့အတိုင်းကျွန်တော်လာခဲ့တာပါ။ဟုတ်ပါတယ်မောင်နှိုင်းအဲဒါကြောင့်ကိုကိုကခက်လေးကိုစားမောင်နှိုင်းအတွက်ခံစားနေရတာပါ။ရှင်းနေရကိုကိုကိုစားဝင်ပြောတာကနှစ်ဦးနှစ်ဖက်အတွက်နန်းလိမ်မှုကြီးစွာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ဘယ်အခြေအနေပဲဖြစ်ဖြစ်ညီလေးကိုကိုကိုအတိမတ်ပြုတ်တယ်ညီတယောက်လိုသဘောထားတယ်ဒီကိစ္စပြီးသွားရင်တောင်ညီလေးကိုကိုကိုပြစ်မထားပါဘူးညီအရင်လိုကြည်ပြူစောင့်ရှောက်ပါမယ်လို့ကိုကိုကတိပေးပါတယ်ကွာရပါတယ်ကိုကိုကျွန်တော်လည်းဒီကိစ္စပြီးရင်အော်စီသွားတော့မှာပါကျွန်တော်အန်ကယ်အော်စီမှာရှိနေတယ်ခေါင်းရကြပါပြီအကြောင်းကြောင့်မသွားပြစ်တာအခုတော့သွားပြစ်မယ်သွားဖို့လည်းအစီအစဉ်အသင့်မှာပဲကိုကိုနဲ့နိုင်တို့ပြောဆိုနေရတွေကိုနားထောင်နေရသူတွေကရင်ပူစွာလေပူကြီးတွေမှုတ်ထုတ်ကြတယ်။မမစိန်ကတကယ်စိတ်မကောင်းခြင်းကြီးစွာနေပါ။မောင်လေးသွားရင်သွားပေါ့။ဒါပေမဲ့မမစိန်တို့ကိုဆက်သွယ်လို့ပါနော်မောင်လေး။နိုင်တကာခေါင်းညှိယုံသားညှိလိုက်တယ်။ထို့စဉ်စီစဝါမွေးအလားစင်တို့အပေါ်တက်ကနေခက်သွက်သွက်လေးပြေးဆင်းလာကြတယ်။ခက်ကိုမတွေ့ရဘူးမမစိန်။ဟင်။အလားစင်တို့နဲ့ရောက်ပြန်သူပြောတဲ့အခါမှာအားလုံးတန်တော်ဖြစ်ကြတယ်။နိုင်ထန်နီယာကနေထားလျက်ဖြစ်ပြီးတော့စိုးရိမ်သောကားစီတီနဲ့အဖော်တက်ကိုပြေးတက်သွားတယ်။နိုင်နောက်ကကိုကိုတို့လူကြီးတွေလည်းလိုက်ပါကုန်တာကနိုင်နီတူစိုးရိမ်စွာဖြစ်ပါတယ်။ညီမလေးခက်မမစိန်ခေါ်တဲ့အတန်းမှာငိုတန်းနေဝဲသွားတယ်။ညီမလေးစိတ်လိုက်မှပါတခုခုကြံစီပြီလား။အဲ့ဒီအတွေ့နဲ့ပါခက်လေးအခန်းထဲရောက်တော့ခက်ကိုရှာမတွေ့ပါ။ဇတင်းတပေါက်တကားတွေဘာတွေဖွင့်ကြည့်တယ်။တခုခုစီရင်သွားမလားဆိုတဲ့စိတ်နဲ့ပါတိုက်ပေါ်ကခုံချပြူချတဲ့အရေးလည်းမမြင်တတိုင်လုံးနှံ့အောင်အားလုံးပတ်ရှာကြပြီမဲ့ခက်လေးရဲ့အရေးရောင်ကိုမတွေ့ရပါညီမလေးအဲ့ဒီအခါမှာတော့စိတ်ထိခိုက်တဲ့ကိုကိုရဲ့ခေါ်တန်ကြီးဟိမ့်ထွက်သွားပါတယ်ညီမလေးရဲ့ညီမလေးစန္ဒအတိုင်းကိုကိုလှုပ်ပြီးလျက်နဲ့ညီမလေးဘာတွေလုပ်နေရလဲညီမလေးဘယ်မှာလဲခက်ကိုတကြောကြောအော်ခွန်နေတဲ့ကိုကိုအတန်ကယူကျိုးမရကြီးစွာနဲ့ဖြစ်ပါတယ်ခက်လေးမမစိန်နဲ့အလားစင်တို့ခေါင်းလေးလည်းမုန်းမွန်းသွားကြတယ်ခက်လေးရဲ့အရေးကိုမတွေ့ရပါတိတ်လဲစိုးရိမ်နေပါနဲ့မောင်ကုံရဲ့အန်ကယ်တို့ခက်လေးသွားလာတတ်တဲ့နေရာတွေလိုက်ရှာပေးမယ်အခုလိုလောလောလတ်လတ်အတွင်မှာခက်လေးထွက်သွားတာတိတ်ဝေးကိုရောက်အောင်မထင်ဘူးကားဂိတ်တို့ဘူတန်ယုံတို့လင်းစိတ်တို့လိုက်ချိန်မိမှာပါအချိန်နေကိုရှေ့နေကြီးကထင်းထင်းထင်းပြောတဲ့အခါမှာတော့အားလုံးဘူတန်ယုံလင်းစိတ်နဲ့ကားဂိတ်တွေစီကိုလူဖြန့်ပြီးတော့ရှာကြတယ်နိုင်လဲခေါင်းမီတောင်မတက်လိုက်ရှာရတာအမောပါခက်ရဲ့ဘယ်မှာလဲကွာခက်လေးဘယ်မှာလဲကို့ပြောပါငိုကျွေးနေရှာတဲ့မိန်းကလေးကိုဒေါ်ထားမေစိတ်မကောင်းကြီးစွာကြည့်ရင်းနဲ့ကိုရိုင်းလည်းမျက်ရည်တွေကြောင်နေမိတယ်။ထိုင်ကုန်ဟောင်းလေးမှာထိုင်ပြီးတော့မျက်လုံးမိတ်ကပတိစိတ်နေတဲ့ဒေါ်ထားမေ"သူမပေါင်ပေါ်မျက်နှာလေးမောက်ချပြီးတော့သူမပေါင်တဲ့နှစ်ဖက်ကိုဖတ်ထားရင်းငိုနေရှာတဲ့သူမရဲ့ချွေးမလေးပါ။မယုံနိုင်စွာမျက်နှာလေးကိုဆွဲယူကြည့်မိတဲ့အခါမှာတော့လက်ထဲကစိတ်ပတိလေးပါလွတ်ချသွားတယ်။ခက်ကိုခွန်းလို့ပါနော်။ခက်အရန်ဆိုးခဲ့တယ်။ခက်ထင်ရဆိုင်ခဲ့တယ်။အဲ့ဒီအတွက်ခက်ကိုခွန်းလို့ပေးပါမမေ။
ရှင်နေကလိုက်လိုက်လေလေပြောနေတဲ့နင်းစီခက်ကနင်းစီခက်မှာဟုတ်ပါရဲ့လားလို့ဒေါ်သားမေမယုံနိုင်အောင်ဖြေရတယ်ခက်ကိုခွင်လွန်လာရင်နင်းစီခက်မျောလင့်ကြီးစွာဒါပဲထက်တလဲလဲမင်းနေရဲ့တမီးလေးရဲ့ဒေါ်သားမေရှင်နေမှာတကယ်ကိုထိခိုက်သွားတယ်မိဘမယ်လေးဖြစ်တယ်လို့အလိုလိုက်ခံထားရတယ်စေကျော်သက်မင်းကလေးရဲ့စွတ်ရုပ်ပြုတ်တက်တဲ့စရိုက်ဆိုလေးကအခုတော့ခွင်လွန်လာမေးလာတယ် ခွင်မလို့ဖူးလို့ဖေဖစံနဲ့ပြောထွက်မှာလေတင်းလေးဘလောက်ပဲဆိုဆိုဒါမျက်နှာနေတာလေပြီးတော့ဒါနဲ့တရားဝင်လက်ချက်ထားတဲ့စနီမိခင်တပွဲသဘောထားပြီးတော့လိုက်လိုက်လဲလဲမီးလာတော့ဒေါ်သားမေကောင်းကျင်းလိုက်တာကအရင်မှာသမီးကိုမေမေခွင်မလို့စရာအကြောင်းမရှိပါဘူးကွယ်ခွင်လို့တယ်လဲပြောရောသူမပေါင်ပေါ်မျက်နှာလေးမောက်ချပြီးတော့ငိုရာကအတော်မသက်ပါဒေါ်သားမေလည်းဝမ်းသာစိတ်နဲ့ခက်လေးနဲ့ရုံးငုံပြီးတ
ံထားနိုင်ဖို့အော်စီသွားပြီးတော့အလုပ်သွားလုပ်မှာတဲ့ဒေါက်တာမေပြောရင်းနဲ့တကယ်ငုံမိပါတယ်ခက်ဘာမှမလိုပါဘူးမေရဲ့ခက်ကိုမမေခွင့်လွတ်တယ်လို့နိုင်ခွင့်လွတ်ရင်ခက်ကြည့်နေပါပြီခက်ပြောပြီးခက်ကိုမောင်ခွင့်လွတ်ပါမလားရင်သူမလေးကဒါပဲပြောပြီးတော့ငိုချပြန်တော့ဒေါက်တာမေလည်းငိုပြန်နေသားအခွင့်လွတ်မလားတဲ့သမီးပြောပြတဲ့ဖြစ်ပျက်ကယောက်ျားတစ်ယောက်အတွက်တဝင်တူစရာပါမတတိစရာဖြစ်တန်ကောင်းနေသည်မဟုတ်ပါလားဟွမမေမောင်ခွင့်လွတ်ပါမလားရင်ခက်ရမ်းဆိုးခဲ့ရလေခက်ကိုနိုင်ခွင့်လွတ်မှာပါချိုတိရဲ့ဒေါက်တာမေဘာမှပြန်မပြောရသေးခင်ဘယ်ချိန်ကလေးစောင့်ကြည့်နေမှမသိတဲ့သစဉ်ချိုကဝင်ပြောတယ်အဲ့ဒီအခါခန့်တဲ့ဒေါက်တာမေချို့ကိုမော်ကြည့်ကြတယ်ချို့ကခက်ရဲ့လက်ဘဝလေးကိုစုပ်ကိုင်ပြီးတော့နိုင်ခွင့်လွတ်ပါတယ်ခက်ကိုဘယ်တော့မှနိုင်အပြစ်မမြင်ခဲ့ဘူးခက်ကိုချက်တဲ့စိတ်နဲ့အရာရာကိုလိုက်ရောခဲ့တာခက်ကကွာပဲကွာကွာကွဲပဲကွဲကွဲနိုင်ဘဝနိုင်နှလုံးသားမှာခက်ကထာဝရချက်သူတဲ့ခက်ရဲ့ခက်ကိုနိုင်ခွင့်လွတ်တယ်ဆိုတာယုံမှာနော်နိုင်စိတ်ကိုချို့အသိဆုံးမှာယုံမှာခက်ရဲ့နော်ချို့ကစစမမပြောရင်နဲ့ခက်ရဲ့မျက်ရည်တွေကိုကူတုပ်ပေးပြီးမှခက်ကတော့ငုံနေသေးပါဒေါငွေချို့ဖုန်းဆက်ပြောတဲ့အခါမှာတော့ခက်ကိုလိုက်ရှာနေတဲ့သူတွေအားလုံးကဒေါထားမေရဲ့အိမ်ကိုအရောက်လာခဲ့တာမယုံနိုင်စွာပါညီမလေးအဲ့ဒီအိမ်ကိုရောက်နေတယ်တဲ့ဟုတ်ရဲ့လားဆိုတဲ့စိတ်နဲ့တေးကြခြင်းနဲ့စိတ်နဲ့လာခဲ့တဲ့အခါမှာတော့ကိုကိုခက်နှိုင်းကိုမကွာပြရစီနဲ့နော်ပြောရင်းနဲ့ညီမလေးငုံနေတဲ့အခါမှာဂုံးကြီးရင်မှာထမတ်မထားစွာနဲ့ခြေနဲ့ပြီးတော့မျက်ရည်တွေဝဲသွားတယ်ခက်လေးရဲ့လိမ်မာလိုက်တာကိုကိုညီမလေးအရန်လိမ်မာတာပဲခက်လေးကိုကလေးတယောက်လိုပွေထားရင်းနဲ့တွတ်တွတ်ပြောမိတယ်ခက်လေးခလေးရဲ့ဆန္ဒကိုဘယ်သူမှမကန့်ကွက်ပါဘူး။မမစိန်တို့ကခလေးကိုစိုးရင်လို့သာနိုင်နဲ့ကွာမဲ့ကိစ္စကိုလက်ခံခဲ့တာ။ဟွန်းအင်းခက်မကွာဘူး။ခမောင်မကွာပါရစေနဲ့။မောင်လည်းခက်ကိုကွာမပေးပါနဲ့။မမစိန်ပြောပြပါနော်။နော်မမစိန်။ခက်ရဲ့စိမ့်စိမ့်ဆိုဒီတစ်ချိန်မှာတော့အခြေအနေဆုံးဖြစ်ရတယ်။မောင်ဟင်ခက်မရှင်းနိုင်တော့ပါ။မြင်ချင်တာတွေ့ချင်တာကိုပဲမိတယ်။အဲ့ဒီအခါနိုင်တဲ့ငယ်ချင်းတွေကတမ်းမကိုစီချပြီးတော့ရှိပါတယ်လို့ဖြေတယ်။ဘမလဲဟင်ခက်ကိုခွန်းလို့ပါလို့ခက်တောင်းမပြရစေ။နင်းစီခက်ပြောရင်နဲ့ငိုပါရယ်။ခက်ရင်ထဲမှာစိုးရင်ကြီးဆုံးကဒါပဲမဟုတ်ပါလား။ကဲပါညီမလေးစိုးရင်မနေပါနဲ့။နိုင်အောင်ဖုန်းဆက်ထားပြီးနိုင်ရောက်လာတော့မှာပါ။ခက်လေးကိုနိုင်တွေ့လို့ရှိရင်အရန်ပြော်သွားမှာနော်ညီမလေး။ဟွန်းဟွန်းခက်မသွားဘူးမမစိန်။ကိုကိုခက်ဒီအိမ်လေးမှာပဲနေခဲ့မယ်နော်။နော်ကိုကိုမမေခက်မမေအိမ်လေးမှာပဲနေပြရစီနော်။နင်းစီခက်ဒါပဲတောင်းဆိုတဲ့အခါမှာတော့အာလုံးလိုက်လိုက်လောလောကောင်းကျင်းကြပါရယ်။နေစဉ်နေခဲ့လေညီမလေးအဲ့လိုကိုကိုကခွင့်ပြုပြီးတော့ပြန်သွားတယ်မမေချွေမမမေအိမ်မှာနေနိုင်ရင်မမေခွန်အားရှိဟောပေါ့တမီးရဲ့ဒေါက်တာမေကအာရဝမ်းသာဆိုတဲ့အခါမှာတော့ဟုတ်တာပေါ့လို့ဒေါငွေချွေကလည်းလိုက်လိုက်လဲလဲထောက်ခံပါတယ်နေရမှာပေါ့ခက်ရဲ့ဒီအိမ်လေးမှာခက်ကအင်ရှင်မလေးနိုင်ရစနီးအဖြစ်နဲ့ပျော်ပျော်ကြီးနေပါကွယ်ချွေကလည်းလှက်လှက်လဲလဲဆိုတယ်အေးနင်းစီခက်တတော်အိမ်မှာနေရင်တော့ဂဲဘူးပေးရမယ်နော်နော်တတော်နိုင်တဲ့ငယ်ချင်းတွေကနိုင်ရဲ့မိမိကိုရီရီမောမောပြောပြီးတော့ပြန်သွားတယ်။အားလုံးကိုစီပြန်သွားကြတော့ဒီအိမ်လေးထဲမှာခက်နဲ့မိမိနှစ်ယောက်တည်းရှိပါတယ်။ဒေါက်တာမေကအိမ်ပါအလေးမှချွေးမလေးဖြစ်လာတဲ့ခက်လေးကိုညံ့လို့မဆုံးဖြစ်ပြီးတော့ဆန်ဝလေးတွေကိုပုတ်သက်ပေးရင်းနဲ့ချော့မြူတယ်။တမီးလေးပင်ပန်းနေပြီးခဏနားလိုက်အောင်နော်။လာ၊တားခက်အောင်မိမိလိုက်ဖို့ပြီးမယ်။ဒေါက်တာမေကချော့မော့ပြောဆိုရင်းနဲ့တားလေးအခန်းထဲကိုချွေးမလေးကိုအရောက်ပို့ပေးပြီးတော့ပြန်ထွက်ခဲ့တယ်။မောင်အခန်းထဲမှာခက်တစ်ယောက်တည်းဖြစ်နေပြီမဲ့ခက်ဘဝလေးလုံးကြုံတွေးထွေးသလိုခံစားရတယ်။မောင်ကြီးခက်ချစ်တတ်နေပြီမောင်ရဲ့ဖက်ကောင်းရှိလေးကိုခက်လက်ချောင်းလေးတွေနဲ့တင်းအောင်ဖိဆုံးရင်းနဲ့ထိထိရှိရှိငိုရှိုက်လိုက်တယ်။ခက်ကိုခွင့်မလွတ်တာလားမောင်ရဲ့ခက်နားလေအောင်ပြောစမ်းပါ
ที่ชักแขนซ้ายเอามาลูบบานให้มองเย่แค่ดาวมาเลยงูใช้แต่ใจอารมณ์ดูท่าไม่ใช่ไม่ชันตาบ้าตาเลยแบบพิลุทัดตัวอะไรไม่ตีบ้าแค่ลีมิมิสียาวนี่เลยลูบย้อนไหลกันเลยก็ตาใส่บลูปยังตัวเลยไม่ตีบ้าไม่มีน้ำมาแค่ชินีตาปูใส่ชาวาเลยเลี้ยงแล้วไม่เละเส้นเต็มเพียงนี้มิมิดิญญาณีมาเวเลี้ยงบอดได้อารมณ์ไหมแค่สีเปล่าวุ่นเฉยมีอารมณ์มิมิแค่กูน่าเลยเอามิมิเชื่อมใจเลยบ้า อันเกี่ยวเลยจู่ๆเส้นเต็มเพียงนี้ตาเปียกกว่าลมกาวมิมิตาเจ้ามาตาตัวมิมิตากะเลี้ยงบอดจะรู้เสียใจมาไอ้ดูฟงเบียวเบียวนู้นเสียตัวเลยแค่ลีฮาร์ตาลานูลานูเนี่ยเศร้าเนี่ยชาระตาเจ้ามาลาโรเจเนตมิวจะมีแขนสายไปอ๋อเศรษฐีใครเป็นงูเนี่ยชาวารีแต่เส้นโชก้าชอบมอบพยายามไปไหมงูใช้แต่เนี่ยจะมาตัวว่ากูก็เนี่ยมาเสียงยาวลาจ้าไปอ๋อชอบเลยยามาพี่ตัวเปียกขอตัวบุเลสีเจนใจ ขำอะไรบุคคลที่มาเวนี่ไหมมาเข้าตาเวนยามาลีเย่ยามาลีที่มาสู่ตรงงูเนี่ยงูไหมงูยันเนี่ยตีบยังไหมงูไหมวันเว้นเพียงสู่ชมว่ากามาปูสู่ปีอ่ะงูใช้เจนตันตียาเรามาแต่เวลเล็บเช่นนี้ร่างนายชอบตัวปีกเรก้างูใช้เนื้อมากะอาซาเต้าเลยมาสารอปูสู่บารีช่วยมาลีกูรู้แค่สารนี้ยามยันนอเลยเดี๋ยวทำให้เศรษฐีขยายเลยไอ้ยันว่าแค่ยาเสียใจแต่บ่าวกูไม่ใจไปไหมกูรู้เพียงในหลายช่วยมาอภิเษกูยันนุยาวารี ตาลีเอ็นนางเกวี้ยมาพิจารณาแล้วสุดเอตีเน่ช่วยมาเลี้ยวจีซูจียังรีอะคุโรตมีเย่ตาตมีอยู่คนมาเล่าตระหม่าเขาเปล่าตาแองเกสีเซงโกลีทาราวะเราทำให้กันหน่วยปาดูในยาวตาจะดูพิบิคูพิจารอตาพิบิเย่มีบ้ามานามาเน่มิวสุริกาตาพิบิโกตีกันเพื่อส่งเจจาราวะตาพิบิกามีบ้านเนสีเซงโกมามูบ้าทามีเน่มีเนื้อหนูปังเตนิลาเกราตาเซเน่เยี่ยมาเซียวมามาตรวจสอบเป้าเกวี้ยมุพิจารี แล้วแต่มางาอุติสงเนตเถตาพิบิเลปาตัวเรตุมาขมยาอริกเรกะเสียโอกาลุลุพิจารณาเรตีบ้าแต่เส้นช่วยไม่มีดวงวิจารุกะกายุสัยโลดาเสียใจมาลาวิเมลูวันชูจาราเรย์ชอกาลีเลตุลาเกเรย์ตากะกะลีบัวเกเรกะเลยมาลูราบ่ตาพิบิส่งปีตรินชารอมาตาพิบิยามีบ้าสวยมิวรียูโจมียาพิบิยอตาเนตทามิโกตาพิบิโกจะเปลี่ยนข้อบุจูจาจารีทามิกะปะลุมะละมะแค่ไหนมา เข็มบ่ไม่ใช่รอเบ้ไม่ตัวไหนมากูกูดังซีเซนอุสาวมาเจอวูแต่จ้ากูกูเนี่ยทารุณีเด็ดที่เอ็งลีมาเว่ทามินีนี่รับบ้าเข็มบ่ได้ยังเจ๊เข็มบ่ได้ยังเชงวิโกโคลงในจันเล็บจะไปเข็มบ่ยังหนีเพื่อตัวตาอบยูสุพิวทางไปเมียพิวราเจนจีมาอ้อจีมาพิญญาเต็มบุพิวราเลยข้าบ้ามีอาสวะตาเพื่อตัวมีกินเชงวิเนียทรมาตัวบ้าประตูท้าวเป้ามาเลยเล่มแข็งมีกินยาสนาอาจารย์ตาขอนตาอาเนยจะดีบินีลาระคู่เจนที่จะไป อากูรอลูลูนี่ลูมียาโรบะช่วยมาเลียซีเซน่าพีซีเปย์เย่เพราะว่าดูแต่พวกยีดเวต้าแองเกอร์คอทาร์เอซีเซนได้ออซีทว่าตัวรับเชื่อไปแต่มีเรื่องตัวมาสียาวลากามาได้ใส่ในบาร์เร่แคลี่เย่ตาลี่เย่บอกว่าน่าเลียบีบาร์แต่มีเรื่องจะจอยลาบ้าอ๋อที่มาแค่กูขอลูมียาโรพยายามแต่เส้นช่วยเย่ที่ที่บีบีอ๋อเดี๋ยวดอทามีจะกูลงเล่นเพื่อจังตัวสีบีอ๋อแล้วพอวารีต้าซีเทบีอ๋อต้ามาลูลูนี่เย่ดอทามีแล้วพอวารีก็สีลูนี่บาร์เล่นจังก
看，大美丽，看狗笼里啊，露露来么露吧，烤肉来么炸肉吧，露吧哦，露炸吧哦，看里有烤肉没羊肉，大爷看里有烤肉没羊肉。找他们也行为那样看看不要回到网里他在出来贴贴了了我愿意呢看姑姑切切一张张的姑姑姨看你把皮短了没丢靠路没压着我他在出表演手印我查查个手印贴两刷吧而你的人在为这个谁能也没当初是要为嘛这把人靠了给人你们的人们的房子内路声音那个技术当然不要谁能要的这嘛看爸妈你那问这个没事人玩用你玩的看了一段所以不办理想的每当初是因为我看了一来高位过一生对三年比如先把过来真的逃避了那种空档过那场的一卡嘛一批有七千对来的七千没是一龙机的龙七条比如顾客案内比小撇卡的地量年轻一千米低落找吧地的都多了阿龙转所以你要地的一出的片都买了一股要找一买一点没免疫没谁来嘛七千没那样风色比如那你嘞
กูกูเนี่ยมาเลี้ยวแต่เราเลยไม่ยึดเสบานเองกว่ามีลิสัยเนี่ยกูเนี่ยมาเลี้ยยืดเองเนี่ยเราหมากว่าเราทำไม่เลยไม่แข็งใจหน่อยเนาะบ้าเช้าสมัครเพื่อสู้ลาวารีตัวต่อเลยตัวใหญ่โจกากูตัวมาเกี่ยวมาทำไหนมาแค่ลิกูกูเลยเที่ยวฟงเสียอยู่ปีอ๋อจะรอพี่ชาวารีตาตาเปลี่ยนลาวารอตายเองตาจะไม่ช่วยมาเนี่ยไม่มีเลี้ยวส่งโชว์มาแข่งไม่ยากสิเนี่ยตายเองตายเองตัวเลี้ยวไม่มีเงินกู้ยากจะเนี่ย เราทำมีสกัดส่งไปมาเปลี่ยนไหนมาเช้านี้จะเริ่มสู้ลาบีอ๋อเปลี่ยนไปมาจากเช่นใดถ้าเราช่วยมาช่วยเหลือไปที่อยู่ที่ยาสังจีนีบารีตามมีเงินลาวารอเราทำมีดาวเวทจะเลยได้ต้องส่งเงินให้งูอยู่นี่รอไปดูมาเนี่ยยิ่งไม่ใครไหนเนาะบ้างแค่เลี้ยงตัวอารมณ์แข็งใจอย่าไปอ๋อนายลาวารอลูกเราจะก็ขอสู้จังเลยอย่าไปบารีใครเอ๋มองจากแค่เลี้ยงเราที่แข็งใจไม่รู้ไม่เท่าเดี๋ยวไปสู้เรื่องจริงดูด้วยมาแค่ขมยาเปลี่ยนคุยตัวบารี เนี่ยนาฬิกามาเก่าเชื่อองค์เลียสัตว์ช่างจ้าตัวนี้เจ้ากวยจินตามาเก่ามาเต่าเป็นนี่เองเนี่ยจังหูเร่งงูร้านเอามารออาเนี่ยช่างจ้าตัวนี้กวยงาพี่ที่นี่รอปูรูเป็นอาเนี่ยพี่รอตรีเลตัวนี้ที่พี่ยารีแค่ลีแค่จานี่ยารีอุจนาเก่าแค่ลีเอเชื่อเนี่ยเป็นมันยาบ้ามองทัดตัวร่าแค่ลีอุคุ้มมันลงในลมมาบ่ฮู้ด้าแค่กูมองเชื่อเนี่ยโน่นี่เอ็ดว่าแค่ลีพี่ตัวเนี่ยมองจีเนี่ยพี่ดาวเออะคุลูแค่ลีแค่จานี่ยารีอุจารอเป
along goes it the matabio, Kalia dress it all at Javi, a cania trotuazare. A curo, Kalia seashane, a mozani zeba. Erika, Kalina Pugo, do papalim with the low, Kaliole, shingone, we pipe tummy day. Mount Pianavi Kaye looked at the rope yoni the low, and any net nula on puny me daga, Timia notes in Lineva. Eritima Kaye let on lady, Matimata lo sharpio, do yingue or sane. When you see it, Mount Yanguema. จั่วตารุตันมาจิละเตะม้องแลยงฉันนี่เดะม้องวนบายเนี่ยเผ่าตันเนี่ยม้องปองตันโกคลีคันซาติชิยาเรอะคามาร่อคักโกเป็ดมะทาวาเนี่ยม้องเยชิงกระเรโตวินปิ๊อคลีอะตอมะตะไฉบาเรอะริอะคาไนตะกาสะกะลงนี่เนี่ยมะช่อเยตอบาฉันเนี่ยโนจินปิ๊ชวนเนี่ยคะนาโกเนี่ยจินาซวาช่อมิวปิ๊อนะอูตาชินไลคัตตันญาการ่อวงไดเจนี่บาร่อเร ပရိသတ်များရှင်အခုပရိသတ်ဒီနာဆင်ခဲ့ရတဲ့ဇာတ်လမ်းလေးကတော့မင်္ဂလေးရေးသားထားတဲ့ပြားရီဇန်ဆိုတဲ့ဝတ္ထုဇာတ်လမ်းလေးရဲ့စသိမ်းပိုင်းကိုနားဆင်ခဲ့ရတာဖြစ်ပါတယ်ရှင်စသိမ်းပိုင်းလေးကတော့ကျွန်တော်မျှော်လင့်ထားသလိုပဲမင်းသားနဲ့မင်းသမီးညာကြလေးတတိဆိုတဲ့စသိမ်းပိုင်းလေးပဲဖြစ်ပါတယ်ရှင်နောက်ရက်ဒီမှာလဲကျွန်တော်ရဲ့ channel ကို subscribe နဲ့notification ခေါင်းလောင်းလေးဖွင့်ခဲ့ပြီးဗိုတောင်းဆိုကြပါတယ်အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများကြီးကျေးမာတယ်ရှင်ဇာတ်လမ်းအသစ်မှာပရိသတ်ကြီးတွေနဲ့ပြန်လည်ပြီးတော့ဆောင်တွေ့ကြပါတယ်ရှင်